အားလုံးပဲမင်္ဂလာပါခင်ဗျာ Audio Book by Online Channel ကနေကြိုဆိုပါရစေမင်္ဂလာပါဒီနေ့မှာတော့ဆရာကြီးတော်ရေးသားတဲ့လှုပ်ချင်တာလှုပ်ခွင့်ရှိသောအတိုင်းကြီးဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါရခင်ဗျာဤစာစုများမှာပုံမြင်သာဖြစ်၍ပုံမြင်လိုသာဖတ်ပြီးနားလည်ပေးကြပါရန်အကြည့်တော်လှုပ်ချင်တာလှုပ်ခွင့်ရှိသောအတိုင်းကြီးထိုတိုင်းကြီးသည်လှုပ်ချင်တာလှုပ်ခွင့်ရှိသောအတိုင်းကြီးဖြစ်သည်ထိုတိုင်းပြည်တွင်ရှိတော်သူများသည်ကိုလှုပ်ခြင်းသည်များကိုလွတ်လပ်စွာလှုပ်ခွင့်ရှိကြသည်ဆန္ဒပြခြင်းသူကဆန္ဒပြခွင့်ရှိသည်ဖမ်းခြင်းသူကဖမ်းခြင်းသလိုဖမ်းခွင့်ရှိသည်ကျူးကျော်သူကကျူးကျော်ခြင်းသလိုကျူးကျော်ခွင့်ရှိသည်မြေသိမ်းခြင်းသူကသိမ်းခြင်းသလိုသိမ်းခွင့်ရှိသည်တစ်ပင်ဆိုင်သူကဆိုင်ခြင်းသလိုဆိုင်ခွင့်ရှိသည်တစ်ပင်ခုတ်သူကတစ်တော်ပြုံးတီးသည့်အထိခုတ်ခွင့်ရှိသည်ငတ်သိမ်းသူများနတ်တေခွင့်ရှိသလိုချမ်းသာသူများစိတ်ကြချမ်းသာခွင့်ရှိသည်တော်လန့်ခြင်းသူကလက်နှင့်တော်လန့်ခွင့်ရှိသလိုတနတ်ရှိသူများကလည်းရှိသောတနတ်နှင့်စိတ်ကြပြည့်ခွင့်ရှိသည်ကိုးကွယ်ခြင်းကကိုးကွယ်ခြင်းဟာကိုးကွယ်ခွင့်ရှိသလိုအယူတည်သူများကလည်းအစွန်းရောက်အယူတည်ခွင့်ရှိသည်လက်သမားများထမင်းတနတ်လျှော့စားခွင့်ရှိသလိုလက်ပေလက်ဤသမားများစိတ်ကြလက်ကစားခွင့်ရှိသည်ဆင်းရဲခြင်းသူများဆင်းရဲခွင့်ရှိသလိုချမ်းသာသူများပိုက်ဆံမထားနိုင်အောင်လွတ်လပ်စွာချမ်းသာခွင့်ရှိသည်အခွန်ဆောင်သူများအခွန်ဆောင်နိုင်သလိုအခွန်ရှောင်သူများရာသက်ပံခွန်ရှောင်နိုင်သည်အယက်သားများဥပဒေပေါင်းတွင်နေထိုင်ခွင့်ရှိသလိုပတ်သက်ဆက်ရှက်များလွတ်လပ်စွာရံငါခွင့်ရှိသည်အချို့သောသူများဥပဒေအောက်တွင်ရှိသလိုအချို့သူများဥပဒေအထက်တွင်နေထိုင်ခွင့်ရှိသည်အချို့သောသူများကြိုက်ရာပြည့်မှုကိုလုပ်တံငွေ50တရာနဲ့ပြီးနိုင်တယ်လို့ထောင်ချချင်းများကမဆိုစလောက်ပြမှုလို့ထောင်ငန်းနှစ်ပေါင်း50တရာအထိလဲကြားခံနိုင်ပြီအချို့တော်သူများလိုင်စင်နဲ့ရင်များစီးကြပြီးအချို့တော်သူများလိုင်စင်မဲ့ရင်ပြောင်ပြောင်တင်းတင်းစီးခွင့်ရှိကြသည်အချို့တော်သူများဥပဒေကိုပြင်ဆင်လိုကြပြီးအချို့တော်သူများကမပြင်မဲ့လဲနေလိုကြသည်နေစရာနေရာမရှိတော်သူများလမ်းမော်ဖြစ်တယ်လို့နေခွင့်ရှိပြီးရောင်းချင်သူကမြင်ချောင်တော်တော်မှစနှစ်သက်ရာကိုနှစ်သက်ရာစီနဲ့ရောင်းချင်သူလိုရောင်းချပိုင်ခွင့်ရှိသည်ပြောချင်သူကပြောချင်တာပြောခွင့်ရှိပြီးလှုပ်ချင်သူကလှုပ်ချင်သူလိုလှုပ်ပိုင်ခွင့်ရှိသည်ခီးတယ်များခီးသွားခွင့်ရှိပြီးမော်တော်ကားများလည်းမှောက်ချင်သူလိုမှောက်ခွင့်ရှိသည်တရားစွဲဆိုခံရသူများကတရားစွဲဆိုခံရပြီးတရားစွဲသူများကစိတ်ကြိုက်ပုံမှန်တက်တရားစွဲခွင့်ရှိသည်ဟုတ်တာလို့ပြီးစိတ်ငြိမ်ခွင့်ရှိသလိုမဟုတ်တာလုပ်နေသူများလည်းပျော်ရွှင်ခွင့်ရှိသည်အမှန်ကိုမှားဟုအပြောခံခွင့်ရှိပြီးမှားကိုအမှန်ဟုဇွန်ငင်ခြင်းသူလည်းငင်းပိုင်ခွင့်ရှိသည်ထိုတိုင်းပြည်သည်စိတ်ငြင်းသူများစိတ်ငြင်းခွင့်ရှိပြီးပျော်ရွှင်သူများအတိုင်းမသိပျော်ရွှင်နိုင်သောတိုင်းပြည်ဖြစ်သည်ထို့ကြောင့်ထိုတိုင်းပြည်သည်လှုပ်ခြင်းရာလှုပ်ခွင့်ရသောတိုင်းပြည်ဖြစ်သည်တင်းပျော်ရွှင်ကပျော်ရွှင်နိုင်ပြီးဝမ်းနည်းလိုပါကလည်းဝမ်းနည်းခွင့်ရှိပါသည်တိုင်လူပွဲထိုအခါကထိုတိုင်းပြည်၌အများပြည်သူများမကြင်မနက်ဖြစ်ကြသည့်အကြောင်းမှာတက်တန်ရှည်အမတ်များအကျင့်ပြည့်ခြားစားမှုတွေကြောင့်ဖြစ်ပြည်သူကလည်းနှစ်ပေါင်းမြောက်များစွာထိုတန်ကိုခံလာရ၍အမတ်များအပြောင်းလဲပြုပေးရန်တောင်းဆိုလာကြ၏အများကကြေကြေလောင်လောင်တောင်းဆိုလာသောအခါရင်းမြစ်တနင်းကြီးလည်းမနေနိုင်တော့ထို့ကြောင့်ဟဲ့ငါနာမှာညာစားနေကြတဲ့ဝန်မင်းများအပေါင်းတို့ဖျားင်းမောင်မင်းတို့လည်းတီးကြတဲ့အတိုင်းဒိုင်းပြည်သားများကမောင်မင်းတို့ကိုလုပ်ဖို့မလျော်ကန်လို့နေရာချင်းပြီးဖို့တောင်းဆိုနေကြပြီကွမှန်လားပါကျွန်တော်မျိုးတို့လည်းမကြခဏချင်းနေတာပဲဖျားသူတို့မမြင်လို့ပါဖျားဟုတ်ပါတယ်မကြချင်းလာတာနှစ်ပေါင်းမနေတော့ပါဘူးဖျားသူတို့မမြင်လို့ပါဖျားအားလုံးပွက်လို့ရိုက်ကုန်ဤဒါကိုဘင်းကြီးကလက်ကပြပြီးမင်းတို့ချိန်းနာကချိန်းနာပဲလေပွင့်လင်းမြင်သာမှုမရှိတော့ပြည်သူတွေကဘယ်သိပါမလဲနောက်ပြီးပြည်သူတွေကိုလည်းအခွင့်အရေးပေးတင်တာပေါ့ဟုတ်လားဘင်းကြီးစိတ်ကောင်းဝင်စဉ်ပြောသောစကားကြောင့်ဝန်ကြီးများပြတော့သွားကြ၏တယောက်တစ်ပေါက်နဲ့ထားတက်ပြီးကျွန်တော်မျိုးကဘင်းကြီးရဲ့ခမီးတော်လက်ထက်ကလေးကအမှုထမ်းလာတာနော်ထွက်တော့မထွက်နိုင်ဘူးကျွန်တော်မျိုးကလည်းဘင်းကြီးရဲ့ခွာဘက်တော့နော်ကျွန်တော်မျိုးထွက်ရလို့ကတော့ဘင်းကြီးအကြောင်းပြန်လှန်ပြစ်မှာကျွန်တော်မျိုးကတော့လာမထိနဲ့လှုပ်ဝက်ချက်တွေအလုံးပေါ်ပြစ်မယ်ဘာမှတ်နေလဲ
တကယ်တမ်းကြတော့လေဘသူကမှဘင်းကြီးမထိန်နိုင်အလုံးကနှစ်ပေါင်များစွာကျူးလွန်ဖက်သောပြည်မှုများရှိနေ၍တယောက်ဖော်လင်အလုံးဆုလိုက်အပြုံလိုက်ဘောကုံမာကိုထို့ကြောင့်ဘင်းကြီးကလက်ကပြပြီးကဲကဲညီညာညီညာသူတို့လည်းပါဝင်ခွင့်ရပြီးတို့လည်းနေရာချင်းပြနိုင်မယ်နီလန်စဉ်းစားကြည့်ကြမယ်ဟုတ်ပြီလားဝင်းကြီးများအလုံးညီကုံကြ၏အကြံထုတ်ကြပုံရ၏သူတို့လည်းသူတို့နေရာမတည်မြဲမှကိုကြောက်လန့်၍အပြင်းထန်စဉ်းစားနေကြပုံအတန်ကြာအထိဘာသမ်းမှမထွက်လာအကြံတုံးညံတုံးများမို့ဘာမှလည်းလုပ်တတ်ပုံမရဒါကိုဘင်းကြီးကပဲကဲဒါဖြင့်ဒီလိုလုပ်ပြည်သူတွေလည်းပါဝင်ဆင်နွှဲနိုင်အောင်ဆိုရင်ဘင်းကြီးကသူ့အကြံကိုပြောပြလိုက်သည်ထို့တော့မှဝန်ကြီးများအားလုံးဝမ်းသာအားရထားခုန်ကြ၏အေးဟုတ်တယ်အဲ့ဒီအကြံကောင်းတယ်နောက်ကြတဲ့ခြေတော့တစ္ဆာဖောက်ပဲကွာတို့ကမြန်ပြီးသားမြန်ပြီးသားနောက်တစ်နေ့တွင်နန်းတော်မှသတင်းတစ်ခုထုတ်ပြန်ကြေညာလိုက်သည်ဝန်ကြီးနေရာအတွက်ဝင်ရောက်အရွေးခံခြင်းသူမြည်သူမဆိုလက်ရှိဝန်ကြီးများနှင့်အပြန်ရွေးချယ်ခံနိုင်ရန်နန်းတော်တွင်သို့ကြွားနိုင်ကြောင်းအရွေးခံခြင်းသူကများများဆဆမရှိ၄၅၆ယောက်သာနန်းတော်တွင်ပြင်ဆင်ထားသည်ကနန်းတော်တွင်ရှိဒိုင်းများ၌ဗီဒီယိုဗန်နာယိလူမှုယိကျမ်းမာယိသတင်းထုတ်ပြန်ရေးကုကယ်ရေးကြီးကြပ်ရေးစသည်တိုင်းတိုင်းတွင်ဌာနတစ်ခုစီရေးထား၏ထိုတိုင်းတိုင်းချင်းစီ၌လည်းဝန်ကြီးတူးစီဖက်ထားကြ၏ဘင်းကြီးကဝင်ရအရွေးခံမိပြည်သူ၄၅ယောက်ကိုကဲပြည်သူပြည်သားများလဲနန်းဝင်ဝန်ကြီးများနဲ့အတူညတာစွာဝင်ရရွေးချယ်ခွင့်ရှိပါပြီဝင်ရွေးခံမိပြည်သူများကဌာနဆိုင်ရာတိုင်းများကိုဖက်ထားသောဝန်ကြီးများကိုကြောင်းလောင်းအောင်ကြည်သည်ရင်ကြီးကဆက်ပြီး"ကိုင်းခုဆိုအလုံးမြင်ကြတဲ့အတိုင်းဌာနဆိုင်ရာတိုင်းတိုင်းစီမှာဝန်ကြီးတစ်ပါးစီအတီးတီးရှိနေပါပြီ။ဒီတော့ဝန်ကြီးတွေတိုင်ချင်းရင်နောက်ဖြစ်မဲ့ဝန်ကြီးများကဌာနတိုင်းဝင်လူခွင့်ရှိပါတယ်။ကိုဝင်လူလို့ရတဲ့တိုင်းကိုဝန်ကြီးဖြစ်တာဝန်ထမ်းဆောင်ကြရမှာပါ။အမှန်တော့တိုင်းလူတန်းကစားခြင်းပဲ။ဌာနနမီများတတ်ထားသည်မှာအပခလေးများအတိုင်း။ကဲအခုဆိုရင်ကစားနီလည်းရှင်းပြပြီးမို့ပြိုင်ပွဲစပါပြီ။ဘသူကဘယ်ဝန်ကြီးဖြစ်မယ်ဆိုတာရှုစားကြပါ။ဘင်းကြီးစကားဆုံးသည့်နေ့ဂျမားရေးဝန်ကြီးနဲ့လူမှုရေးဝန်ကြီးဖက်ကနယ်မြေဆပြစ်ပြီးတိုင်ချင်းချိန်လိုက်သည်။နောက်ဝင်ရွေးခံမိပြည်သူများမမီလား။ကြည့်နေတော့မှပင်ဗန္ဓာရေးဝန်ကြီးနဲ့ဒီတဲ့ဝန်ကြီးတိုင်ချင်းပြေးချိန်သည်။ဟေးငါဝန်ကြီးသေးกว่าဝန်သားအရာထားတော်သည်။ဝင်ရွေးခံသူများမမိလိုက်ပြန်တနေရာတွင်ဝန်ကြီးနှစ်ပါးနေရာအချင်းတွင်ဝင်ရွေးချယ်ခံမိပြည်သူကခလစ်ကနေဖက်ကနေဦးဆောင်ရေးပြီးနေရာယူလိုက်သည်ဘင်းကြီးပါမျက်နှာပြက်သွား၏ဟေးဝန်ကြီးတနေရာရပြီကွာပြည်သူတွေကိုစားဝန်ကြီးဖြစ်ပြီးသူ့ဘော်တယ်မဆုံးလိုက်ဘွားတေးဘွားတေးခုနတိုင်လွတ်သွားသောဝန်ကြီးထားအောင်သည်ဒါကိုပြည်သူကိုစားပြုတိုင်ရထားသူကဟင်ဘာလဲသူ့မိကိုရခင်ဝန်ကြီးကကျုပ်နေရာချင်းမလဲခင်ဘွားတေးအင်းဩထားတယ်ဘာဝန်ကြီးကဘွားတေးဝန်ကြီးကခေါင်းညိတ်ပြီးဟုတ်တယ်ဒုဝန်ကြီးတွေမှားရင်လုပ်နေကြပဲဘွားတေးဩထားရင်ပြန်လုပ်ရမယ်နော်ဘင်းသူ့စကားကိုဘင်းကြီးကလည်းခေါင်းညိတ်ပြီးအေးလေကွယ်ဝန်ကြီးကဘွားတေးဩထားတာပဲဒီတစ်ခုစလဲကခွင့်လွှတ်ရမှာပေါ့ပြန်လုပ်လုပ်ပြီးသွားပြီကျွန်တော်မျိုးကနေရာချင်းလို့လုပ်ပြီးအရင်နေရာပဲဝန်ကြီးကသူ့တိုင်သူပြန်ဖက်ထား၍ဘာမှမတက်နိုင်ထို့စဉ်တိုင်တိုင်ချင်းပြောင်းချက်ကနေမြင်ရ၍ပြည်သူကိုယ်စားလှယ်ကြီးပြေးပြေးနေရာယူလိုက်သည်ဟေးဒီတခါကျုပ်ဦးကြီးဘာတက်နိုင်သေးလဲဘာတက်နိုင်သေးလဲသူ့စကားမဆုံးနိုင်ဟေးလူအတန်ကြာ၍ကြည်လိုက်တော့တစ်ဖက်ချမ်းမှတိုင်ဖက်ထားသူတူပြည်သူကိုယ်စားလှယ်အာအတင်းသွားပြီးဟင်ခမရဘာတူလဲတိုင်ကိုပမာဏနိုင်ဖက်တာသူကခတ်တည်တည်ပင်ကျုပ်ကဒုဝန်ကြီးဒီနေရာကျုပ်အရင်ရောက်လာခမရဖဲ့နေလိုက်ပါဟမ်ဤတို့ဖြင့်ပြည်သူကိုယ်စားလှယ်များဘယ်နေရာမှမရလိုက်နောက်တစ်နေ့ထုတ်ပြန်ချက်တွင်အများပြည်သူရှေ့တရားမျှတစွာရွေးချယ်ခဲ့ပြီးလက်ရှိအဖွဲ့သားဤသူပြည်သားထောက်ခံမဲ့တရားနာမဲ့ကံကွက်မဲ့မရှိဖြင့်အနိုင်ရပါကြောင်းတရဖူပုံမြင်ဘင်းကြီးကပြောသည်အေးကွယ်ငါတို့လည်းလွတ်လွတ်နေကြတာပဲဒါကိုပြည်သူတွေကဘာလို့ငါတို့ကိုမကြည်ညိုလဲမသိဘူးကွာဟင်း
ဝန်ကြီးတစ်ပါးကဝင်ပြောသည်ဘယ်အမြင်ကြီးပါမလဲမင်းကြီးရဲ့မင်းကြီးနဲ့ကျုပ်တို့ဝန်ကြီးအဖွဲ့လုပ်သည်များအကုန်အမှားကြီးပဲဟာနောက်ဝန်ကြီးတစ်ပါးကဟုတ်ပါကျုပ်ကလည်းဒါတွေဟာစေတနာအမှားတွေပါလို့လိမ်ပြောနေရတာလဲမောနေပါပြီဝါဒနာပါလုံးလို့သာခံတာနေတာဟီဟီမင်းကြီးကခေါင်းငိမ့်ပြီအင်းမှားတာလဲမှားတာညာတာလဲညာတာပေါ့ဒါပေမဲ့ရင်းမြစ်တင်းပြည့်စင်မြင်ဖြစ်တဲ့အတွက်ဒီလူတွေကနည်းနည်းလေးစားဖို့တော့ကောင်းတာပေါ့သူတို့ငါ့ကိုလေးစားအောင်ဘယ်လိုလုပ်ရပါဘင်းကြီးစကားကြောင့်အမတ်များအလုံးကောင်းချင်းဆိုင်ကုန်ဤပြီးနောက်တိုင်ပင်ကြဤအင်းတသက်လုံးမှားလာကြတာဆိုတော့ဒီလူတွေချက်ချင်းလေးစားအောင်လုပ်ဖို့ကတိတ်လွယ်မှာတော့မဟုတ်ဘူးဟုတ်ပါအဲ့ဒီအမှားတွေပြင်ဖို့ဆိုရင်ငါတို့တွေအစားကပြန်မွေးမှရမှာဒါတော့ဒါပေါ့လေဒါပေမဲ့တက်တန်တခြားတခါတော့လေးလေးစားစားရှိအောင်လုပ်ကြည့်ဖို့တော့လိုလိမ့်မယ်အတန်ကြာသည်အထိအပြည့်မထွက်အတန်ကြာမှဝင်းကြီးတစ်ပါးကဒီလိုလို့လူတွေမင်းကြီးကိုချက်ချင်းလေးစားတဲ့အကြည့်နဲ့အကြည့်ခံရဖို့ဆိုရင်လွယ်ပါတယ်ဘလို့လဲအားလုံးစိတ်ဝင်စားကုန်ဤမင်းကြီးကောင်းပေါ့အခုဖော့ကောင်းပေါင်းစားရွှေကောင်းပေါင်းကြီးတင်ပေးလိုက်ရင်ဘာပဲပြောပြောလူတွေကတော့ရွှေကောင်းပေါင်းကိုလေးလေးစားစားကြည့်မှာပဲအေးအရီချမ်းစိုးတိုင်မင်ကြကဘင်းကြီးထံရောက်တင်ကြသည်မှန်လားပါလူတကာလေးလေးစားစားနဲ့ချက်ချင်းကြည်ညိုဖို့အကြည့်လိုချင်ရင်တော့အခုကောင်းပေါင်းစားမင်းကြီးကောင်းမှရွှေကောင်းပေါင်းဆောင်ပြလိုက်ရင်ဖြင့်ရွှေကောင်းပေါင်းနဲ့မင်းကြီးအားလူတကာလေးစားပြီးကြည်ကြမှာပါဗျာကြည်ကြမှာပါဝင်းကြီးများဤရောက်တင်စကားကိုဘင်းကြီးကလည်းသဘောကျသွားပြီအဲ့ဒါဆိုတကယ်လေးလေးစားစားကြည်ကြမှာလားမလွယ်ဤကံပါဗျာမင်းကြီးလဲဝမ်းသာပြီအေးဒါဖြင့်ငါတို့ရွှေကောင်းပေါင်းလုပ်ကြတာပေါ့ဘရင်စကားကိုဝမင်းတစ်ပါးကမလိုပါနဲ့ဗျာရွှေကောင်းပေါင်းဆိုတော့ညာရွှေချင်းနေပါကလူအထင်ကြီးမှုနေပါမှာဆိုရင်ရပါတယ်ဗျာဒါဆိုအနေလေးရွှေပိတ်တာချင်းသုံးမိတာလောက်ခေါင်းပေါင်းကြီးပြုလုပ်ပြီးဆောင်ပြမှသာလင်းလူပိုလေးစားမှဖြစ်ကြောင်းပါဗျာဘင်းကြီးသဘောကျသွား၏ကဲဒါဖြင့်ဂရိုင်းမီလုံးရှိတဲ့ရွှေကိုစုပြီးတရဖူပြုစေအ ਨੇ ဆုံးရွှေပိတ်တာချင်းသုံးပိတ်တာရှိရမှာဖြစ်ပြီးရွှေချင်းပိုနိုင်သမျှပိုစေအမိန့်တော်ဤသို့ဖြင့်ဘင်ကြီးနှင့်ပေါင်းပါအမတ်များလူများအံ့အားတင်တော်စီရန်ရွှေကောင်းမောင်သူမဟုတ်ရွှေတရဖူကြီးကိုအစွမ်းကုန်ပြုလုပ်ကြလေသည်ဝေကုန်ကြကြလဲလွန်စွာများဤပင်လဲပင်မှန်ကြဤသို့တော့သူတို့စိတ်၌လူထင်ကြီးခံရနည်းလားဆိုသောစိတ်ဖြင့်ကျူစာပန်းစာပြုလုပ်ကြသည်ဤသို့ဖြင့်ဘင်းကြီးဂုံတက်စီရန်ရွှေချင်းသုံးမိတာကျော်ရွှေတရဘူးကြီးပြီးလှလည်းလှသည်ရွှေတရဘူးကြီးပြီးသည်နှင့်မင်းကြီးနှင့်ဝန်မင်းများတိုင်းပြည်သို့ကြေညာ၏တိုင်းသူပြည်သားများခင်ဗျာဘုံတော်ကြောင့်ဘုံတော်တရားရှာသောရေမြစ်တနင်သည်ဤနေ့ဤချိန်၌ရွှေတရဘူးဆောင်း၍လူကြည့်ခံကြောက်ရောက်မည်ဖြစ်ပါ၍မိသည်မဆိုရောက်ရာအရက်ကမော်ဖူးစေအလုံးမစိတ်ဝင်စားစောင့်ကြည့်ကြသည်မကြပါဘင်းကြီးမှာသုံးပိတာကျော်ရွှေတရဘူးကြီးအနန္နိုင်ရွက်ရင်လူကြည့်ခံထွက်လာသည်မှန်မည်သည်ရွှေတရဘူးကကြီးလဲကြီးဤလှလဲလှဤအကွက်အထွန်းလဲကောင်းဤသို့သောဘင်းကြီးနှင့်တရဘူးကိုကြည့်နေရင်တယောက်ကထားမည်သည်ဘသူအတွက်အကျိုးရှိတယ်လဲထို့သူအမေကိုနောက်တယောက်ကထားပြီးဘသူအတွက်မှအကျိုးမရှိဘူးထို့စကားကြားသည်နှင့်လူများကလည်းဘသူအတွက်မှအကျိုးမရှိတာဒါကြီးပါလို့ထိုင်ကြည့်နေရမှလဲဆိုကအရှူရှူထားပြန်ကြကုန်၏မှန်မည်သည်တရဘူးကလှလဲလှ၏ကြီးလဲကြီးမှပါပဲသည်သို့တော့မိသူအတွက်မှအကျိုးမပြုမိသူကမှကိုစားမပြုသောကိစ္စနှင့်တော့ထိုထက်ကြီးသောတရဘူးကိုထုတ်ပြစေဦးနော်ထိုပြုမှုအတွက်မိသူကြီးညိုမှုမှမရနိုင်ဓမ္မနှင့်အဓမ္မဘင်းကြီးကပြောသည်အေးတိုင်းပြည်သားများကတဲ့ခက်ငါ့နဲ့ရွှေတရဘူးကြီးဆောင်ပြတာတော့ကောင်းမထင်ကြဘူးဘယ်နာတွေပါလိမ့်ဘင်းကြီးကသူ့ရဲ့ရွှေစင်သုံးမိသားကျော်ရွှေတရဘူးကြီးကိုတတိယစွာပြောသည်ဒါကိုကဖာရပ်ပါဝန်ကြီးများကလည်းဟုတ်ပါရွှေချင်းသုံးမိသားကျော်တရဘူးကြီးဘသူဆောင်မှုလို့လဲတို့ရဲ့ရွှေနန်းရှင်ကြီးဒါကြီးဆောင်ပြတာကိုအလဟတပိုက်ဆံဖြုံးနေလေးပါလိမ့်နဲ့အမနာရှာမကျူပြောကြတယ်ကြည့်လို့မရအောင်အဲ့ဒီပြည်သူမသားတွေ
ထိုစကားကိုနောက်ဝင်းကြီးတစ်ပါးကကြည့်မြရင်ရောဘာတုံးနဲ့ဆော်ပေးမယ်လေသူတို့ကောင်းဖို့ရောက်မှတန်တုပ်ဖြစ်လဲမတတ်နိုင်ဘူးဟိဟိဘင်းကြီးကကောင်းခါပြီးစိတ်ပြက်စွာဖြင့်မင်းတို့မလဲလှုပ်လိုက်ရင်တောက်တလွဲကြီးပဲမင်းတို့အဲ့ဒီလိုအလုတ်ကောင်းလို့ဤသူတွေကငါတို့ကိုဓမ္မနဲ့အဓမ္မမကွယ်ဘူးလို့ပြောကြတာပေါ့ဘင်းကြီးစကားကြောင့်အလုံးကြောင်ကုန်ဤပြီးတော့ရေရွကြသည်ဓမ္မနဲ့အဓမ္မဘာလဲအဲ့ဒါဤလီဘာစကားလဲဟာငါတို့တော့မကြဘူးပါဘူးဓမ္မနဲ့အဓမ္မဆိုသောစကားကိုမိသည့်ဝန်ကြီးမှမသိကြပေသူတို့လောက်ဆောင်နေသည်မဓမ္မနဲ့အဓမ္မကိုနှိုင်းရှင်ခဲ့ခြင်းမရှိကြ၍ဖြစ်သည်အရှင်မင်းကြီးခင်ဗျာအရှင်မင်းကြီးပြောသောစကားများလွန်စွာမြင့်မာလှပါသည်ထို့ကြောင့်ဓမ္မနှင့်အဓမ္မဘာလဲဆိုတာသိရအောင်ကျွန်တော်တို့လက်ဘိန်းတို့ဝင်ကြီးများကိုရှင်းပြပါဗျာဝင်ကြီးမေးကိုဘယင်ကစိတ်ပြက်လက်ပြက်နဲ့ခေါင်းခါသည်ပြီးနောက်ငါလည်းမသိလို့မေးတာပေါ့ဟာဒီလူတွေကငါတို့အုပ်ချုပ်နေသူတွေကိုဓမ္မမရှိဘူးအဓမ္မကြီးပဲပြောနေကြတယ်ဓမ္မနှင့်အဓမ္မဘလို့ခွဲရလေဝင်းကြီးများကောင်းချင်းဆိုင်ကုန်ဤသူတို့လည်းလှုပ်တာလှုပ်နေရတာဘယ်ဟာတော့ဖြင့်ဓမ္မဘယ်ဟာတော့ဖြင့်အာဓမ္မဘယ်သူမှမသိအတန်ကြာမှဝင်းကြီးတစ်ပါးကအတွေးပေါက်ပြီးကျွန်တော်မျိုးသိပါပြီဖျားဓမ္မနဲ့အာဓမ္မဆိုတာကျွန်တော်မျိုးခွဲခြားသိပါပြီဒီလူမိသားများပြောသလိုကျွန်တော်မျိုးတို့အဖွဲ့ဟာဓမ္မနဲ့နေဘိုးအကျိုးရှိမှသိချပါတယ်ဖျားအားလုံးလှုပ်ရှားရှားဖြစ်ကုန်ဤဟင်ငါတို့ကအာဓမ္မတွေဖြစ်နေလို့လားဓမ္မနဲ့အာဓမ္မဆိုတာငါတို့သိအောင်ရှင်းပြအောင်ဟာဆိုတော့ခုနဆိုတင်နေသည့်ဝန်ကြီးကဓမ္မနဲ့အာဓမ္မကိုကျွန်တော်မျိုးအသေးချာခွဲခြားပြပါမယ်ရှင်းလင်းစွာခွဲခြားပြမှာမို့ခဏဆောင်ဆိုကနန်းတွင်မှလှစ်ခနဲရေးထွက်သွားသည်တိတ်မကြပါအထုံနှထုတ်ဆွဲပြီးပြန်ရောက်လာသည်ထိုထုံနှထုတ်ကိုဝန်ကြီးများနဲ့ဘယင်ရှိပြချလိုက်သည်ကလောဒီချာလိုက်ဒီကိုတန်တော်ကြည်ပြီးဟင်ဓမ္မဤတွေပါလားဟာဒီဓမ္မဆုပ်ကတော့အသွားတွေလိမ့်လို့မှတ်မိသည်ထိုဝန်ကြီးပြချလိုက်ဒီကတခုမှအသွားထက်နေတော့ထင်းခွဲဓမ္မဤဖြစ်ပြီးတခုမှအသွားလိမ့်နေပြီးတန်ကြီးအထထနဲ့ဓမ္မအတုံးတခုပင်ဤဒီကိုကြည့်၍ဘင်းကြီးကဟင်ဓာိုက်တွေကယင်ကြီးမေကိုဝန်ကြီးကပြုံးပြီးအဲ့ဒါဒီလူတွေပြောနေတဲ့ဓမ္မနဲ့အဓမ္မပါဗျာဘလို့ဒီလိုပါဗျာဒီဘက်ကထက်မြအောင်ဝေထားတာကဓမ္မဖြစ်ပြီးဟိုဘက်ကအသွားလိပ်ပြီးသုံးမရတော့တာကတော့အာနေတဲ့ဓမ္မရှင်နေလို့အဓမ္မပါဗျာအားလုံးစိတ်ဝင်စားနားထောင်ကြသည်ဒါကိုဝင်းကြီးကအသွားထက်နေသောဓမ္မကိုဘင်းကြီးကဆက်ပြီးဒါကြောင့်ဒီလူတွေလိုအပ်တဲ့အတိုင်းဘင်းကြီးနဲ့ကျွန်တော်မျိုးတို့ဝင်းကြီးများအပေါင်းမှာဟိုဒီလိုဓမ္မမျိုးနဲ့သာပခုံးပေါ်ထမ်းရွက်ထားတင်ပါလေဗျာ။ဝင်းကြီးလျှောက်တင်စကားကြောင့်ဘင်းကြီးမှာနှလုံးပီတိဂွန်းစီကြည့်တကယ်တော့ပြုံရွှင်သွားပြီးအေးဒါဆိုလဲငါဘင်းကြီးမှာဒီလူတွေတောင်းတသောဓမ္မဖြစ်တာနေထိုင်တော့မိဖြစ်ကြောင်းကြီးညာချက်ထုတ်ပြန်စေမမိတော့သိမြတ်လာကြောင်းပါဗျာ။သိမကြခင်နန်းတော်တွင်မှကြီးညာချက်တစ်စောင်ထွက်ပေါ်လာသည်။ရင်းမြစ်တနေပြည့်ရှင်မင်းမှာခေါင်းပေါ်တွင်ရွှေချင်းသုံးမိသားကြောင်းတရဖူကြီးကိုဆောင်ပြီးတကလာထူချတော့အတွေ့ရပြီးပြည်သူပြည်သားများအတွက်ဓမ္မဖြစ်သာအုတ်ချုပ်နေထိုင်တော်မူဖြစ်ကြောင်းစသဖြင့်ဉာဏ်ချက်နှင့်အတူရွှေချင်းသုံးမိသားကြောင်းတရဖူကြီးကိုဆောင်ဓမ္မတူဤဌာနသောဘင်းကြီးပြုံးဖြဲဖြဲရုပ်ပုံကြီးထွက်လာပါလေတော့တည်းနို့စီခွဲ့ပုံမြင်ထိုတိုင်းပြည်သည်ဆိုင်ရင်စပါဟောများကျွယ်ဝတယံဇာတများလည်းထွက်ရှိပါ၏လူကျုံလူကောင်းများလည်းနေထိုင်ပါသည်သို့သောထိုတိုင်းပြည်သည်ဘယ်သောအခါမှတိုးတက်မှုမရှိခဲ့နှင့်ပေါင်းမြောက်များစွာတလဲလဲနှင့်တိုးတက်ဖွဲ့ရာဘာမှမရှိဖြစ်နေလေတော့သည်ပညာရှင်များကတီထွင်မှုမပြုရမဟုတ်တီထွင်ကြ၏ထိုတီထွင်သမျှကိုလည်းရေမြစ်တနေနှင့်အဖွဲ့ဝင်များကကြီးသူပန္နာအဖြစ်တင်ပိုက်၏ပြည့်ရှင်နှင့်အပေါင်းပါဝန်မင်းများမှပြည်သူကြားမှပြည်သူများသာဖြစ်ကြ၏ထို့ကြောင့်ပြည်သူဗန္နာမှာပြည်သူဖြစ်သောမင်းနှင့်တပည့်တော်များပန်ကြ၏ကြီးရှိသည်များတယံဇာတများတိန်သောအခါမင်းနှင့်အပေါင်းပါများမှာအနာရှင်များဖြစ်ပြီးသူတို့ပင်ပန်ကြသည်သို့သောရေမြစ်တနေနှင့်မှုမှတ်များသည်
တိုင်းပြည်တစ်ပြည်လုံးပိုင်နေုံနဲ့အားမရနောက်ထပ်ဘာထပ်ပိုင်ရမလဲဟု၍အမြဲစနေနာနေလေးရှိသည်တခုခုထူးဆန်းသည့်ပေါ်လာတိုင်းထိုနေရာသို့အရောက်သွားပြီးပြည်သူဗန္နာအဖြစ်အပိုင်သိမ့်လေးရှိကြသည်ယခုလည်းတိုင်းပြည်၌ထူးဆန်းသောပစ္စည်းတစ်မျိုးခေတ်စားနေလေသည်ထိုပစ္စည်းမှာတိုင်းပြည်သားလူကြီးများသုံးသောပစ္စည်းမဟုတ်တော့ညာကလေးသူငယ်များကြားအလွန်တရာရေပန်းစားနေလေသည်ထိုထူးဆန်းသောပစ္စည်းမှာတစ်ဖက်နဲ့တစ်ဖက်လူမမြင်ရပဲဆက်တော်ရရသောစကားပြောခွက်တစ်မျိုးပင်အေးကွာလူမမြင်ရပဲစကားပြောလို့ရတယ်ဆိုတော့အထူးဆန်းပဲပြည့်ရှင်မင်းစကားကိုဝန်ကြီးများကဟုတ်ပါမင်းကြီးဟာထူးဆန်းလွန်းလို့ကျွန်တော်မျိုးတော်ပြည်ကြည့်ချင်နေပါပြီအလွန်ထူးဆန်းကြောင်းတည်င်းထုတ်ပြန်ပေးပါမယ်မင်းကြီးဒီပစ္စည်းသာရှိရင်ငကိုကြားမြက်ွက်တွေမှာအရှင်မင်းကြီးအနေနဲ့ကျွန်တော်မျိုးတို့ကိုအလိုရှိရင်အလိုရှိကြခေါ်ဖို့လွယ်ကူတာပေါ့မင်းကြီးပင်ကြီးကပို၍စိတ်ဝင်စားသွားသည်အေးဟုတ်တယ်ကွာကလေးပစ္စည်းဖြစ်ဖြစ်ဘာပစ္စည်းဖြစ်ဖြစ်ဒီဒီမှာရှိရင်ငါတို့မှလည်းရှိတင်တာပဲမဟုတ်လားဟုတ်ကြောင်းမှန်ကြောင်းတင့်လျော်ကြောင်းပါမင်းကြီးကဲဒါဖြင့်အချိန်မနှောင်းခင်ထုံးစံတိုင်းလူစုပြီးဒိုးလိုက်ရအောင်ဤတို့ဖြင့်ရေမြစ်သနင်းနဲ့ဝန်ကြီးပေါင်းထူးဆန်းသောစကားပြောခွက်ခေတ်စာရမြို့လယ်သို့လူစု၍ချီကျက်လိုက်ကြသည်ယူလေရင်ကဟာကလင်းငင်များတယောက်နဲ့တယောက်ဂိုင်တွယ်ရင်လူစီခွက်တွင်အချီကျိုးနှင့်တွယ်ပြီးတစ်ဖက်နှင့်တစ်ဖက်စကားပြောနေကြသည်ကိုတွေ့ရ၏ဘယင်းနှင့်ဝန်ကြီးများထိုလူစီခွက်ကိုကလင်းများစီမှယင်ကြီးကြီးလူယူပြီးဟင်ဒါလားလူမမြင်ရပဲပြောလို့ရတဲ့စကားပြောခွက်ဆိုတာအေးလေဒါဘလို့စကားပြောခွက်မျိုးလဲအားလုံးကဇဝေဇဝါဖြစ်ကုန်၏ဟုတ်ကောဟုတ်ရဲ့လားလူစီခွက်ကိုပေါက်ဖောက်ပြီးထက်ထသောအချီကျိုးကိုကင်ကြည့်သည်အထဲမှာဒုတ်ကလေးနဲ့ဂလန့်ထား၍ကြိုပြုတ်မကြလူစီခွက်ကိုအသေးချာကြည့်ပြီးကဲစမ်းကြည့်ရဘူသေးချာမယ်ဖိကောင်အမြဲပြန်ကြားရှင်နေတဲ့ကောင်မင်းဟိုဘက်ခွက်ကင်စမ်းဟုတ်ကဲ့ပါမင်းကြီးမင်းကြီးကတခြားဘက်ပြေးသွားပြီးလူစီခွက်ကိုကင်သည်ဟယ်လိုဟယ်လိုကြားလားဟာကြားတယ်ကြားတယ်အရှင်မင်းကြီးအတန်ကိုရှင်းနေတာလူစီခွက်အတန်ကအချီကျိုးပေါ်တုန်ခါပြီးသွားကြနေရခြင်းဖြင့်ဟင်မင်းတန်ကလည်းငါကြားနေရတယ်ဟုတ်လားဒါဆိုဒါကြီးကသိပ်ပံပစ္စည်းကြီးပေါ်မှန်ငါလည်းစမ်းမဲ့ဆိုတာဝင်းကြီးများအားလုံးတယောက်တည်းလက်စမ်းကြည့်ကြသည်အာမဟုတ်ပါကြားရတယ်ကြားရတယ်ဟုတ်တယ်ဒီပစ္စည်းအထင်သေးလို့မရဘူးအားလုံးထိုလူစီခွက်ကိုသဘောချကုန်၏နောက်မှဘင်းကြီးကအေးကွာဒါအတုံးတော့ကြာတယ်ဒါပေမဲ့လူစီနှခွဲမှတယောက်ပြောလို့ရမှာဆိုတော့အဆင်ပြေမှာမဟုတ်ဘူးအားလုံးတွေ့ဝေးသွားကုန်၏နောက်မှညံကောင်းသောဝင်းကြီးတစ်ပါးကဒါဘာခဲ့လို့လဲဗျာဝင်းကြီးတစ်ပါးကိုလူစီခွက်တလုံးစီချိန်လိုက်ပေါ့ဝင်းကြီးကဘာတရားကျော်ဆိုတော့ဘင်းကြီးလည်းလူစီခွက်တရားလောက်လေးခါချေရမှာဘင်းကြီးဝမ်းသာသွားသည်အေးဟုတ်တယ်ကွာလူစီခွက်တရားလောက်ခါချိလိုက်ရင်ကိုခန့်သွားမယ်ဒါပေမဲ့လိုင်းမမိရင်တော့ဒါလဲကလေးတွေကပြောတယ်ခေါင်းပေါ်မှာရက်တောင်ချီလိုက်ရင်လိုင်းပို့ကောင်းနေတယ်ဖေဟာဟုတ်လားဒါဆိုလာချီစမ်းဟယ်လိုဟယ်လိုဟာဟုတ်ပါအတန်ကြည်ကြောက်နေတာဤသို့ဖြင့်မိတ်ဆွေများအလဲတစ်ခေါက်ထိုတိုင်းပြည်ရောက်ခဲ့လေတော့ခေါင်းပေါ်ရက်တောင်ဆိုက်၍ခါတွင်လူစီခွက်ရာကျော်ဆွဲထားသည်တွေ့တော့အယူဟုမထင်ပါနဲ့သူထာနေသူရှိကြသူများသာလက်ဖြူပုံမြင်တခါကထိုတိုင်းပြည်တွင်တဘာဘေးအနေများကြုံရလေသည်ရေကြီးရေရှန့်ခြင်းများမုန်တိုင်းထန့်ခြင်းများလည်းဖြစ်ပေါ်နေလေသည်ငကိုကလေးကကြိုတင်ပြင်ဆင်မှုရှိခဲ့၍လေယာစပါများကအစမိုးဖြက်၍တည်ရလေပြီဘာဖြစ်လဲဘာလို့ရမည်ကိုမသိသောရေမြစ်တည်းပြည့်ရှင်နေနေဝမင်းများအပေါင်းမှသူတို့ဘာသာသူတို့နန်းတော်တွင်၌သားရနေကြသည်ပြည်သူပြည်သားများကတော့ရည်ကြီးရည်ရှင်မှုများကြောင့်ဘာလုပ်ငန်းများမလုပ်နိုင်ဘဲမှမတော်နိုင်တဲ့ဒုက္ခတွေရောက်နေကြတော့သည်ကြလာတော့ပြည်သူများစွာလှုပ်ရှားကင်စားမရတော့ကုန်အခွန်ကြီးလှင့်ကောက်ပြီးဘာမှပြန်မလုပ်ပေတော့နန်းတော်အတွင်းလက်ညှိုးထိုးကြတော့၏ဤဒီကိုတည်သောဘယင်းနဲ့ပေါင်းပါများလွတ်တော်ခေါ်ယူရန်ဆုံးဖြတ်ကြလေသည်အေးကွာဒိုင်းကြီးရည်နေနေတာငါတို့ကြောင့်ဆိုပြီးပြည်သူတွေကပြောနေပြီ
ဘယ်နဲ့လောက်ကြမလို့သူ့မိကိုဝန်ကြီးတစ်ပါးကမှန်ပါဒါကျွန်တော်မျိုးတို့နဲ့မဆိုင်ပါဘူးတရားမင်းကိစ္စပါဗျာဘရင်ကြီးမျက်မှောင်ကျုံသွား၏ဘာလို့လဲကွဝန်ကြီးကတော်လက်စွာရှေ့တူလာပြီးမှန်လားပါတရားမင်းမိုးအများကြီးရွာလို့ကျွန်တော်တို့တိုင်းပြည်ရေကြီးရတာပါသူသာမိုးလျှော့ရွာရင်ကျွန်တော်တို့တိုင်းပြည်ရေကြီးမှာမဟုတ်ပါဘူးခင်ဗျဒါကြောင့်တိုင်းပြည်ရေကြီးကကျွန်တော်တို့နဲ့မဆိုင်မဲတရားမင်းနဲ့သာဆိုင်ကြောင်းပါဗျာဝန်ကြီးလျှောက်တင်စကားကြတော့ဘင်းကြီးဘဝင်ကြသွားသည်အေးဝန်ကြီးရှင်းတော့လဲရှင်းသွားတာပါပဲဘယ်နဲ့ဟုတ်ပါဒီမိုးကိုငါတို့ရွာခိုင်းတာမှမဟုတ်တာတရားမင်းသူ့ဘာသာသူရွာပြီးရွာတဲ့ဟာပဲလူတွေကတရားမင်းအပြစ်တင်ရမယ့်ဟာကိုငါတို့ကိုပြစ်လာတင်နေတယ်ဒါနဲ့ငုံတိုင်းတိုက်လို့အိမ်တွေပြိုလူတွေသေပြီးနဲ့ကျုံရတယ်ဆိုတာကတော့အာအဲ့ဒါလေတရားမင်းကိစ္စပါဗျာဟေးဒါလည်းငါတို့နဲ့မဆိုင်ဘူးလားမဆိုင်ပါဘူးဗျာအမှန်ဆိုဒီမုန်တိုင်းကိုကျွန်တော်တို့တိုက်ခိုင်းတာမဟုတ်ပါဘူးဗျာတရားမင်းတိုက်လို့သာဒီမုန်တိုင်းကျွန်တော်မျိုးတို့စီရောက်ပြီးအတိုက်ခံရတာပါဗျာဒါကြောင့်ကျွန်တော်မျိုးတို့ကအနေသာကြီးပါအပြစ်တင်ခြင်းတရားမင်းကိုသာအပြစ်တင်တင်ပါတယ်ဗျာဘင်းကြီးပြုံးသွားသည်အေးမင်းရှင်းပြတော့လဲဟုတ်တာဒီမုန်တိုင်းငါတို့ကတိုက်ခိုင်းနိုင်မှာမဟုတ်လားတရားမင်းတိုက်ခိုင်းလို့တိုက်တာပြည်သူတွေအပြစ်တင်ချင်းတရားမင်းကိုပဲတင်ရမှာဟုတ်တာကွာဒါနဲ့လမ်းမဆက်တော်ကြီးလည်းပြက်ဆိုဒါလည်းတရားမင်းကြောင့်ပါဗျာဟေးစိုးစမ်းမအောင်မှန်ပါဒီလောကတရားမင်းကလနဲ့ဒိုင်းပြီးနီးအောင်လုပ်ခဲ့တဲ့အတွက်လဆွမ်းငင်အားပိုကြီးပြီးမြင့်ရေးပင်လယ်ရေရှမ်းပြီးလမ်းတွေပေါ်ရေတွေကျော်ပြီးလမ်းပေါ်လူတွေသွားမရလာမရနဲ့ဖြစ်နေရတာပါဗျာ။တရားမင်းကြောင့်ပါဗျာ။ဘင်းကြီးခေါင်းတကြီးကြီးနဲ့သဘောကျနေသည်။ပြီးမှအေးဒီတရားမင်းနည်းနည်းတော့လွဲနေပြီ။ပြည်သူတွေနဲ့ငါတို့အုပ်ချုပ်သူတွေကြားသဘောထားကွဲလွဲအောင်လုပ်တာများပြီ။ဒါကြောင့်ထိုးစင်ပါပင်ဒိန်းကျေလောင်တော့တိုင်ကြာရ၍ဘင်းကြီးလန့်ပြီးခြာကုန်သည်။ဟဲ့ဘာတိုင်တို့ဝင်းဒီယောက်ကစက်ကိုပူရင်မူဂျိုပြစ်တာပါဖေဟာအရင်မျက်လုံးပြူးပြီးဘသူပြစ်တာတော့တကြမင်းပြစ်တာပါဖေဟာဒိန်းဟဲ့တောက်ပလုတ်တို့ပြောမဆုံးခင်မူဂျိုထပ်ပြစ်ချ၍အလုံးရောက်ရဲ့ခတ်ကုန်ဤဒီတော့မှနောက်ဆက်တာများဒိန်းဒိန်းဒိန်းမူဂျိုပြစ်တဲ့အဆက်မပြတ်ကြာရ၍ဟာဟာမရတော့ဘူးပြီးဟာပြီးပြီးဒိန်းဒိန်းဒိန်းအားလုံးသောမင်းနှင့်အပေါင်းပါများမူဂျူပြစ်တံများကြာဖျုပ်ဖျဲထွက်ပြေးကြလေတော်သည်နောက်နေ့နန်းတော်တွင်၌သတင်းထုတ်ပြန်မှုစာကြုံစောင်းထွက်ပေါ်လာသည်အဆွေတော်တရားမင်းတည်တာစီရန်အဆွေတော်နှင့်ကျွန်တို့တိုင်းပြည်သည်နိုင်တိန်ဆွေမျိုးရင်းချသပွဲနေထိုင်လာခဲ့သည်မှာနှင့်ပေါင်းယောက်များစွာကြာမြင့်ခဲ့ပြီးဖြစ်ပါကြောင်းမိမိတို့အနေနဲ့အဆွေတော်တရားမင်းတို့အားစိတ်ရင်စေနာမှန်စွာပေါင်းတင်ခဲ့တော်ညာအဆွေတော်တရားမင်းကခင်မင်မှုအားခူလုံလုံ၍မိမိတို့တိုင်းပြည်ကိုရည်ကြီးရည်ရှမ်းမှုများအများကြီးသူအသက်အိုးအိမ်စီစဉ်ပြည့်စုံနိုင်သောမုန်တိုင်းတစ်သွဲရေပြင်းတစ်ဖုံနှင့်ချင်းချောက်ယုံများမကယခုဆိုရင်လူများအသက်ဆုံးရှုံးနိုင်သောမိုးကြိုးလက်နက်ကိုပင်အကြောင်းမဲ့ပြစ်ခတ်နေပြီဖြစ်ပါကြောင်းဤကဲ့သို့အပြစ်မဲ့သောမိမိတို့တိုင်းပြည်အားတစ်ဖက်သက်ထိပါမှုကိုဆက်လက်တီးခံတော့မည်မဟုတ်ပါကြောင်းထို့ကြောင့်ယခုကဲ့သို့မိုးကြိုးများဆက်လက်ပြစ်ခတ်နေပါကမိမိတို့အနေဖြင့်တီးမခံတော့ပဲမိမိတို့လက်နက်ဖြစ်သောလက်ညှိုးများဖြင့်အကြီးအကျယ်ပြန်ထိုးရတော့မည်ဖြစ်ကြောင်းအတင်တကြမင်းအချက်ရားမှမိမိတို့ကိုအပြစ်မတင်သင့်ကြောင်းကိုကြိုတင်အသိပေးဆင့်ဆိုပါကြောင်းယခုပင်လည်းမိမိတို့၏လက်နက်လက်ညှိုးများကိုဒရွေးဆွ၍အသင့်ပြင်ဆင်ထားပြီးဖြစ်ကြောင်းကိုဒီစီအတီးစသဖြင့်လက်ညှိုးပုံတစ်စိပ်ပါတစ်စိပ်တုံတစ်ခုထူး၍တရားမင်းတစ်ဖက်လက်နှင့်ရေပန်တံဖန်တည်စီရန်ဤသူတို့ဖြန့်ဝေလိုက်လေသည်ခမင်းထုတ်ပုံမြင်တခါကတိုင်းပြည်ရေကြီးမိတဲ့ရင်ကိုတိုးတိုးတန်းတန်းကြားကြရသည်ထိုတွင်ညာဘင်းကြီးနှင့်ဝမင်းများအပေါင်းခေါင်းချင်းဆိုင်ကုန်၏ကဲဘယ်လိုလုပ်မလဲတိုင်းပြည်ရေကြီးတော့မဲတဲ့ငါတို့လည်းဘာမှမလုပ်တတ်ဘူးရေတကယ်ကြီးရင်တော့တိုင်ပြည်ရေမြုပ်တော့မယ်။ဒ
ဒုက္ခပဲအကြံပေးပါဦးအားလုံးအကြံထုတ်ကြသည်အတန်ကြာမှဘုန်းကြီးတစ်ပါးကဒီချိန်မှာမြို့ယူကိုတမန်တုတ်ပြီးကရင်တော့မိပါသေးတယ်သူ့စကားကိုနောက်ဘုန်းကြီးတစ်ပါးကခေါင်းခါပြီးအိုးတမန်တုတ်ဝင်ပြီလေဆိုပေမဲ့ဒီတမန်ကတခါတုတ်ပြီးနောက်ထပ်ရေထက်ကြီးမှမှမဟုတ်တာဘယ်လိုသုံးဝင်မလဲဟုတ်တာဗိုက်ဆန်လည်းကိုဒီသူကလည်းကျုပ်တို့လို့ရက်ကိုအတိမတ်ပြမှာမဟုတ်ဘူးစေတနာငဲသူများမို့ကုနီချင်းစိတ်လည်းနေ၏ဒါကိုတယောက်ကညီးတယ်လို့ဖြင့်ရေသာတကယ်ကြီးရင်ပြည်သူအလုံးဒုက္ခတွေတွေဖြစ်ကုန်တော့မှာပဲဟာထိုဝန်ကြီးစကားကြားသည်နှင့်နောက်ဝန်ကြီးတစ်ပါးမျက်လုံးရောင်တောက်သွားပြီးမျက်လုံးရောင်တောက်ပြောင်သွား၏ပြီးသည်နှင့်ကျွန်တော်မျိုးစဉ်းစားရပါပြီခမစဉ်းစားရပါပြီသူစကားကိုအလုံးစိတ်ဝင်စားသွား၏ဘလို့စဉ်းစားမိတော့ဝန်ကြီးရဲ့လုတ်ပါအောင်ဟုတ်ကဟုတ်ကအကြံလေးအာလုံးမျိုးကိုဝင်းကြီးကအာရဝန်တာဖြင့်ဒီလိုပါဗျာတိုင်းပြည်ရေမြုပ်ရင်ပြည်သူတွေဒုက္ခတွေမလွယ်ဧကန်ဖြစ်ရမှာပါခင်ဗျသူစကားကြောင့်အာလုံးမျိုးလုံးပြုကုန်ပြီဟဲ့ရေကြီးမှတော့ပြည်သူတွေဒုက္ခတွေဖြစ်ပြီပေါ့မင်းရလဲဟုတ်ပါအစကတည်းကဒုက္ခတွေတိုင်းပြည်ဆိုနေမှာဝင်းကြီးကစကားဆက်ဤဒါဟာကျွန်တော်မျိုးတို့ရဲ့မဟာအခွင့်အရေးပါဘလို့မှန်လားပါတိုင်းပြည်ရေကြီးရင်ပြည်သူများဒုက္ခအေကံရောက်ပြီလေကြီးထို့ကနိုင်ငံတကာမှလည်းလှုပ်ခန့်တာမျက်နှာပန်းလှအောင်တပည့်တော်တို့ဝင်းကြီးဖွဲ့ကဒုက္ခသည်များကိုသမင်းတို့ဝေနိုင်အောင်သမင်းချက်ပြီးစောင့်နေอยู่မှာဗျာသမင်းချက်စောင့်နေอยู่မှာဟေးဟိုလိုရေကြီးတာကာဝယ်ဖို့တမန်တုတ်တလောက်လဲငွေရင်းမကြည့်ဘူးသမင်းထုတ်လေထုတ်ပြီးအေးစေးထိုင်စောင့်နေอยู่မယ်ထိုဝင်းကြီးစကားကြောင့်အာလုံးမျက်လုံးပြူသွားကြ၏ပြီးမှတယောက်တစ်ပေါင်းနဲ့အေးဟုတ်တယ်ကွာရည်ကြီးပြည်သူတွေဒုက္ခရောက်မယ်ပြည်သူတွေဒုက္ခရောက်ရင်ငါတို့မျက်နှာကောင်းရအောင်သမင်းထုတ်လိုက်ဝေရမယ်ဟုတ်တယ်ဒါမှတခြားနိုင်ငံကအကြည့်နဲ့ငါတို့အုပ်ချုပ်သူများဒုက္ခရောက်ပြည်သူတွေကိုကူညီရဆိုပြီးအတိမတ်ပြကြမှာဒါရင်ပဲကမလဲဒုက္ခတဲ့ပြည်သူများကလည်းကျုပ်တို့ဝေးတဲ့သမင်းထုတ်စားပြီးအမှန်ကိုပြောပါကြမှာဒါဖြင့်နိုင်ငံတကာကထောက်ပံ့တဲ့ဒုက္ခသည်တွေအတွက်ငွေကြေးတွေလည်းကျုပ်တို့ရမှာပေါ့ပြောစရာကြီးဟေးအရှုပ်သူဖွဲ့အားလုံးပျော်ရွှင်သွားကြသည်ဒါကိုရင်းကြီးကကဲဒါဆိုတို့လည်းကုညီရငွေချေးလို့ရမယ်ဒိုင်းပြည်တွေလည်းထင်သာမြင်သာရှိသည့်အထိဒုက္ခသည်လည်းများလာအောင်ဘယ်လိုလုပ်ရမှာလဲသူ့မျိုးကိုဝင်းကြီးတစ်ပါးကဟိုလွယ်ပါလေမင်းကြီးကလည်းရင်းကြီးနဲ့ဆိုတဲ့တဲ့င်းဟာကောလာဟာလာပါဆိုပြီးကျညာလိုက်ရုံပေါ့အေးကောင်းတယ်လောကဒါမှလူတွေဘယ်မှမရွေးတော့ပဲရည်ကြီးတယ်ပဲကောင်းကောင်းခံကြရမှာချချအားပေးတယ်ချနောက်တနေ့ရွှေနန်းတော်မှာကျညာချက်တစ်စောင်ထွက်ပေါ်လာလေသည်ဒီခုဖြစ်ပေါ်နေသောဒိုင်းပြည်ရည်ကြီးရေရှမ်းပြည်ဆိုသည့်တည်နှမမတမာသူတွေကနိုင်ငံရေးအမျက်ထုတ်ရန်ထုတ်လွှင့်နေကြခြင်းသာဖြစ်ကြောင်းအမှန်တကယ်မှာဒိုင်းပြည်ကြီးရေမုံတမုံမင်းစင်မီမဟုတ်ရေမိမိနေနိုင်တာအေးချမ်းတရားစွာနေထိုင်ကြစေကြောင်းအမိန့်တော်ထို့နောက်တွင်တော့ဒိုင်းမီကြီးရေကြီးရေရှမ်းဖြစ်လင်ပို၍ဒုက္ခရမိကိုသိတော်လဲရေကြီးရေရှမ်းမှုကိုကာဝယ်ရန်မကြိုးစားပဲဒုက္ခတဲ့ဖြစ်မှသမင်းထုတ်ဝေရန်ရင်ကြီးနဲ့ပေါင်းပါများသမင်းခိုးချက်နေကြလေတော်သည်ခွေးပုံမြင်ခွေးနှကောင်စကားများနေကြသည်အေးအခုတလောငါတို့အစာကိုဝအောင်စားပြီးနုန်နီထွေ့နဲ့ရှင်အောင်နဲ့ဆောင်နဲ့ညီနေရပါလားခါတိုင်းသမီးသားမကြွေးပဲရိုက်မှပုံမှန်လုပ်နေတဲ့သခင်အခုတလောစိတ်ကောင်းလို့ဝင်လို့ပါလားဘာလို့ပါလဲပထမခွေအမေကိုဒုတိယခွေကဟိုမင်းရလဲဒါတော့မသိဘူးလားဒိုင်းပြည်ကြီးရေကြီးရေရှမ်းဖြစ်လို့ကွာဟေးဒိုင်းပြည်ရေကြီးရေရှမ်းဖြစ်တော့ငါတို့ကဘာလို့သမီးဝါနေရတာလဲငါအာမင်းအဲ့ဒါကြောင့်ခွေဖြစ်နေတာဟာခွေရံဒိုင်းပြည်ရေကြီးရေရှမ်းဖြစ်တော့လူတွေဒုက္ခရောက်ကြတယ်မဟုတ်လားအေးလေအဲ့တော့ငါလည်းတိတယ်လူတွေသနာပါတယ်ကူပါကဲပါနဲ့အော်ဟိတ်ငိုယူနေကြတယ်အေးဒါနဲ့ငါတို့ကဘာလို့သမင်းဝတာလဲမင်းကလေလူတွေဒုက္ခရောက်တော့ဘင်းကြီးနဲ့လူသခင်တွေကကြိုပြီးသမင်းတို့ထုတ်ကြတယ်လေအင်းအဲ့ဒါငါမြင်တာအဲ့ဒီရောတကယ်လဲရည်ကြီးရောသမင်းတို့ဝေဖို့ကြတော့တကယ်ဒုက္ခတွေရစီဘယ်သူမှမတော်ရဲ့မခံစားရဘူးလေဒီတော့ဒုသခင်တို့ချင်းချင်းပဲဒုက္ခတွေပါဆိုပြီးရုပ်ဖြက်ပြီး
ထမင်းတို့ဝေယူကြရတော့တာပေါ့ဟဲ့အကြံပိုင်မဒါဆိုတို့တွေစားနေရတာကအဲ့ဒါကသူတို့ချင်းချင်းဝေလို့မကုန်တာတွေတို့ချချွေးနေတာပေါ့ဒါဆိုတကယ်ရေရှမ်းလို့ဒုက္ခရောက်နေတဲ့ဒုက္ခတွေတွေကိုမကြွေးဘူးလားကြွေးစရာလားသူတို့ကိုယ်တိုင်ကရုပ်ဖြက်ပြီးဒုက္ခတွေဟန်ဆောင်လုပ်ထားတာပါဆိုနေမှသူတို့ပဲစားတာပေါ့ဟောဒီလိုလားဒါဆိုတို့ချုံနေတဲ့ဆောင်းမင်းကတော့ဒါကသူများထောက်ပံ့တာတွေတို့ရတာပေါ့ဟင်ဟိုဒုက္ခတွေဆိုတဲ့လူတွေကိုသွားမပေးဘူးလားပေးမလားကွာမင်းပါမှမသိတိတိနေထမ်းဟောင်းနဲ့ဒီလိုလူတွေဒုက္ခရောက်လို့တို့တွေစိတ်နဲ့နေရတာမင်းနေစမှာကွာခွေးနှစ်ကောင်လို့အတံထွက်တော့ဆောင်းနေများနဲ့ငွေထွေနေအတံကြမှာပထမခွေးကအေးဒီလူတွေဒုက္ခတွေဖြစ်ထိုက်ပါတယ်ကြည့်လေလူကြီးအိမ်ကခွေးလောင်းမှကံမကောင်းကြတာသူကမိကလေးကိုစီနှံ့၍အပြင်မှာဒုက္ခရောက်နေသောသူများကိုသနာသောမျက်လုံးမျိုးနဲ့ငေးကြည့်နေကြလေသည်အတွေ့တစ်ခုပုံမြင်တခါကပညာရှင်တူသည်လူများအတွက်အကျိုးရှိနိုင်သောပစ္စည်းတစ်မျိုးကိုတီထွင်လေသည်ထိုပစ္စည်းကလူများ၏ခေါင်းထဲမှအတွေ့များကိုခိုးယူနိုင်သောဆက်တစ်မျိုးဖြင့်ထိုဆက်ကိုဖွင့်ပြီးကိုသိချင်သောအတွေ့ပိုင်ရှင်၏နာမည်ရိုက်ထည့်လိုက်ရုံနဲ့ထိုသူတွင်နေသောအတွေ့များတန်းစီပေါ်လာပြီးကိုလိုအပ်သမျှအတွေ့များကိုအလွယ်တကူကြည့်ရှုနိုင်သည်လိုအပ်လျင်ထိုသူ၏အတွေ့များကိုအလွယ်တကူခိုးယူနိုင်လေသည်ပညာရှင်ဤထိုပစ္စည်းကိုတီထွင်ပြီးဘုရင်နှင့်အပေါင်းပါများကိုမပြသာတော့ယခင်ကဘုရင်အားအတိပေးပြသခဲ့သောပညာရှင်များမှာအသက်ခံရခြင်းကိုလူယုံထွက်ပြရခြင်းများရှိခဲ့လေရာပညာရှင်ကရှေးတီထွင်သူတို့လိုရှင်မြေထံပြသ၍အလဟဒဖြစ်မိအစားအတိုက်ခံများကိုခေါ်ပြလိုက်လေသည်ဟာဟုတ်တယ်ကျုပ်အတွေ့တွေဆက်မှပေါ်လာပြီကြည်စမ်းစက်ထဲကျုပ်နမီရထလိုက်အောင်နဲ့တိုက်မယ်ခိုက်မယ်ပုံကမ်းမယ်ဆန့်ကျင်မယ်ဆိုတာပေါ်လာတယ်ဟုတ်ပါကျုပ်လည်းအဲ့ဒါပဲတွေးနေတာဗျဟုတ်ပါကျုပ်နဲ့မီရိုက်ထက်လိုက်တော့လဲမကျေနပ်ဘူးမကျေနပ်ဘူးကြီးထွက်လာတယ်ဟုတ်တယ်အခုကျုပ်စိတ်ထဲမှာလည်းတကယ်ကိုမကျေနပ်နေတာလူတိုင်းကြီးကောင်းထဲမှာတွေးများဆက်တွင်ပေါ်နေ၍အာလုံးအာတင်းနေကြသည်ကဲဆက်ကတော့ဟုတ်နေပြီဘလို့တုံးချမလဲတခုခုအကျိုးရှိအောင်လုပ်မှပဲလူများအတွေ့ခွင့်နိုင်သောစက်ကြီးကိုကြည့်ပြီးအာရနေကြသည်ဒါကိုတယောက်ကဒီလိုလုပ်ဗျာကျုပ်တို့ကိုတသက်လုံးနှိမ့်ဆက်လာတဲ့နန်းတော်တွင်ကဝန်မင်းများအပေါင်းရဲ့အတွေ့ကိုခိုးမယ်ဗျာပြီးရင်မြေသူလူလူကိုသိအောင်ဖွင့်ချပြမယ်ဒါဆိုဒင်းတို့အရှက်ရရမှမသေးချပဲဟုတ်တယ်မျိုးသူတို့အတွေ့တွေသိရင်သူတို့ကိုပုံကန်ရတာလွယ်ပြီသူတို့တွေ့တွေကိုနင်းပြီးကျုပ်တို့လက်စားချေမယ်။ကဲဒါဖြင့်ဘယ်ဝန်ကြီးရဲ့အတွေ့အရင်ခိုးကြမလဲ။အလုံးတက်ကြွနေကြသည်။ဒီလိုလို့ဗျာဟုတ်ဆက်ဆံရေးဆိုလားလူမှုရေးဆိုလားအဲ့ဒီဝန်ကြီးတွေအရင်ခိုးမယ်။ဟုတ်တယ်ဒါမှဒီလူဘသူတွေနဲ့ဆက်ဆံနေလဲသိရမယ်။ပြောနေကြတယ်သူ့နာမည်ရိုက်ထလိုက်။တတိကြီးနဲ့ထုံကြီးနာမည်ရိုက်ထလိုက်သည်။မကြပါထုံကြီးအတွေ့ကစိတ်စခရင်မပေါ်လာသည်ထိုစားနှမပါချက်ရိုက်လိုက်မယ်ဟင်ဟာဘိုင်းလေဆက်တွင်ပေါ်လာသောစားနှမကြောင့်အလုံးအာတင်းတော်ကြသည်ဒီကြီးကငါတို့ကိုပါချက်ရိုက်လိုက်မယ်လေလားဘာလဲဟာလူတိုင်းနားမလည်နိုင်ကဲဒါဖြင့်ဟိုသတင်းတွေထုတ်ထုတ်နေတဲ့လူကြီးနံမီရိုက်ကွာအေးဟုတ်တယ်အဲ့ဒီလူကြီးဘာလို့မလဲသိရအောင်ထိုလူကြီးနံမီရိုက်ထက်လိုက်သည်သိမကြထွက်လာသည့်စာရန်ကဘာဖာရမလဲပြောစေတနာအမှားတွေပါအလုံးအာတင့်ကုန်ပြန်သည်ဟာဒါကြတမျိုးကြီးအေးလေဖာနေကြဆိုတော့ခေါင်းထဲမှာအဲ့ဒါပဲပေါ်တယ်ထင်နေဒါလည်းမဟုတ်သေးဘူးကွာနောက်ကြောက်လို့ဒါဖြင့်ဟိုတရားစီနေတဲ့လူကြီးကိုနှိတ်ကွာနောက်နေမည်တမျိုးရိုက်ထက်လိုက်သည်ကျွန်တော်ဘာမှမသိဘူးကျွန်တော်ဘာမှမသိဘူးစာရန်မြင်တော့အာတင်ညာပြန်သည်ဟာသူကြဘာမှမသိဘူးလေကွာအေးလေသူဘာမှမသိပဲငါတို့လူဘလို့ဆယ်နှစ်ကြာသွားလေမဟုတ်သေးပါဘူးကွာအားလုံးစက်ကြီးကိုကြည့်ပြီးတွေ့ဝေတွေ့တော်နေကြသည်ဒီမှတယောက်ကအေးဒီလူတွေကောင်းထဲမှာဘာမှမမေ့ရမရှိပဲဘလို့အုပ်ချုပ်နေလည်းမသိဘူးအတန်ကြာမှတယောက်ကဒီလိုလို့ကွာလူကိုတကယ်အုပ်ချုပ်နေတာ
ဘင်ကြီးပဲဘင်ကြီးနာမည်လက်ထလသူဘာစဉ်းစားနေလဲတရားရင်ပြီးပြီလေအေးအဲ့ဒါဟုတ်တယ်ဘင်ကြီးခေါင်းထဲကအတွေ့ကိုတရားရင်ပြီးပြီဟုတ်တယ်မျိုးဘင်ကြီးနာမည်ရိုက်ထက်ပါမျိုးအားလုံးတောင်းဆိုကုန်ကြ၏လူတိုင်းကလည်းဘင်ကြီးအတွေ့ကိုသိချင်နေကြသည်ကဲရိုက်ပြီဗျာတယောက်ကဘင်ကြီးနာမည်ရိုက်ထက်လိုက်သည်သိမကြပါတတိတိနှင့်စာလံပေါ်လာသည်တောက်ပညာရှင်သည်တောက်တစ်ချက်ခောက်၍သူဆက်ကြီးကိုဝုံးမနေထာကန်ပြစ်လိုက်သည်လူများအလုံးအံ့အားတင်ကုန်ကြသည်ဘာပေါ်လို့လဲဘာပေါ်လို့လဲပညာရှင်မျက်နှာတစ်ချက်မဲ့ပြီးပိုက်ဆံလှမ်းချနေလို့ကွာတောက်နိုင်ပုံမြင်တခါတော့ပညာရှိသူကလူများနဲ့အကျိုးရှိနိုင်မည်နိုင်တလုံးတီထွင်ပြန်သည်ထိုနိုင်ကနိုင်လက်တံကိုနောက်ပြန်လှဲ့ပါကအချိန်များကနောက်ပြန်၍အတိတ်စီပြန်ရောက်သွားမည်ဖြစ်သည်နိုင်လက်တံကိုရှေ့သို့ရွှေ့ပါကအနာဂတ်ကာလစီရှေ့ဆက်သွားမည်ဖြစ်ပါသည်လူများနိုင်လက်တံကိုနောက်ပြန်ရွှေ့ပြီးအတိတ်ကာလမှမှန်ယူမှုကိုပြုပြင်နိုင်သလိုနိုင်လက်တံရှေ့ရွှေ့ပြီးအနာဂတ်တွင်ကိုဘာဖြစ်လာနိုင်သည်ကိုသိရှိပြီးပြုပြင်နိုင်ပြီလိမ့်မည်သို့သောလူတူချင်းထို့သို့ပြုပြင်နိုင်တော်လဲဒါနိမီလုံ၏ကံကြမ္မာကတိုင်းပြည်အုပ်စုနေသောရေးမြစ်တနေပြည့်ရှင်မင်းကိုယ်တိုင်ချွေမှဖြစ်မိအရေးကြောင့်အလုံးကတိုင်းပြည်ကောင်းစား၏အတွက်ဘုန်းကံကြီး၍ဘရင်ဖြစ်နေရှာသောရှင်မြင်းအားဦးတိုက်ကြသည်အေးဒါတော့မဆိုးလားပဲမကောင်းလို့ဘင်းစကားကိုဟေလာဝါလာဝန်ကြီးများကလည်းဘာဖြစ်ဖြစ်စံကြည့်လိုက်ကိုတော့ဟုတ်သည်ရှိမဟုတ်သည်ရှိမဟုတ်တော့လဲလိန်ရတာပေါ့ဟီဟီကျွန်တော်တရင်ထုတ်ပြန်ပါမယ်လို့အကြံပေးပါတယ်ဤသို့ဖြင့်ရှင်မြင်းနှင့်ပေါင်းပါများနိုင်ငါရောက်လာကြသည်နိုင်ကတော့ဘာမှထူးခြားကြမဟုတ်ဟောင်းနွမ်းဆွေမြေနေသောနိုင်ဦးကြီးသာချင်းကြီးကသာတကြောက်ကြောက်နှင့်ရန်ခါနေသည်ရှင်မြင်းနှင့်ဖွဲ့သားများနိုင်ကိုကြည့်ကြသည်ဒီနိုင်လာအတိတ်နဲ့အနာဂတ်ကိုသွားလို့ရတာရှင်မြင်းစကားကိုပညာရှိကဟုတ်ပါတယ်မင်းဒီနိုင်ရဲ့လက်တံကိုအနောက်ဘက်လှည့်လိုက်ပါကအလိုအလျောက်အတိတ်ကိုပြန်ရောက်ပြီးအတိတ်မှာမှားရင်ခဲ့သမျှကိုပြုပြင်နိုင်မှာဖြစ်ပြီးအရှိဘက်ကိုလှည့်လိုက်ပါကအနာဂတ်စီရောက်သွားမှာပါအနာဂတ်မှာကိုဘာဖြစ်နိုင်လဲဆိုတာသင်ခန်းစာယူလို့ရပါတယ်မင်းကြီးပညာရှင်စကားကြတော့ဘင်းကနိုင်စီလက်လှမ်းလိုက်သည်ပြီးနောက်အတိတ်ကိုသွားလို့အနာဂတ်ကိုသွားလို့နဲ့လက်ကနိုင်ပေါ်နေနေတန်ကြာသည့်အထိလက်သာလှုပ်ပြီးနိုင်ကိုရွှေ့ရဲဖို့မပေါ်သူခင်ဗျာတိတ်ကိုပဲတွားရနိုးအနာဂတ်ကိုပဲလှမ်းကြည့်ရနိုးနဲ့ဇဝေဇဝါဖြစ်နေပုံရ၏နောက်ဘဲမှမလှဲ့ပဲသူ၏အပေါင်းပါဝန်ကြီးများထံပြန်လျှောက်လာသည်ပြီးနောက်ဒီလိုဒီလိုနဲ့တိုင်ပင်ကြသည်ကဲလင်ညာလှဲ့စားဝန်ကြီးများတို့ဒီညာ၏ကိုငါအတိတ်ပဲပြန်လှဲ့ရမလားဒါမှမဟုတ်အနာဂတ်ဘက်ကိုပဲလှဲ့လိုက်ရမလားသူစကားကိုဝန်ကြီးတစ်ပါးကအတိတ်ကတော့ပြန်လှဲ့တင်နော်အတိတ်မှာကျုပ်တို့ကောင်းတာဘာမှလုပ်ခဲ့တာမဟုတ်ဘူးဒီသူတွေကိုတခါပြန်လည်နေရမယ်ဟုတ်ပါဒီချီနေရအောင်တော့မနေညာချယူလာလားအတိတ်ပြန်သွားလိုက်ရင်ကိုလိန်ခဲ့သမျှအကုန်ပုံမယ်ကျွန်တော်တရင်ထုတ်ပြန်ပေးပါမယ်လို့အကြံပေးပါတယ်မင်းကြီးအားလုံးကညာစားထားသူကြီးမို့အတိတ်ကိုပြန်မတော်ချင်းထို့ကြောင့်ဒါဆိုအနာဂတ်ကိုသွားရင်ရောမင်းကြီးစကားကိုဝန်ကြီးများကောင်းတစ်ခါခါဖြစ်သွားပြီအဲ့ဒါကဘိုးဆိုးလိမ့်မယ်အနာဂတ်မှာကျုပ်တို့အလုပ်ပြုတ်နေရင်ဘယ်နဲ့လုပ်မှာလဲဟုတ်ပါအနာဂတ်မှာကျုပ်တို့အလုပ်ပြုတ်နေရင်ဒီလူတွေဝိုင်းသမားလို့အစရှာမရတော့ဖြစ်နေမယ်မဖြစ်ဘူးမဖြစ်ဘူးကျွန်တော်တရင်ထုတ်ပြန်ပေးပါမယ်လို့အကြံပေးပါတယ်မင်းကြီးအားလုံးဆုံးဖြတ်ချက်ကိုသိရတော့ခါဘင်းကြီးကနိုင်စီပြန်သွားသည်ဒီသူများကလည်းဘင်းကြီးတိုင်းကြီးကိုအတိတ်စီပြန်ခေါ်သွားပြီးမှားတွေကိုပြန်ပြုပြင်ပေးမလားသူမဟုတ်ဒီသူအလုံးကိုအနာဂတ်စီခေါ်ဆောင်သွားပြီးပုံမကောင်းမွန်သောဘဝတွေပဲဖန်တီးပေးမလားဟုသောစိတ်ဖြင့်တထိတ်ထိတ်စောင့်ကြည့်နေကြသည်ဘင်းကြီးနိုင်ရှိရက်လိုက်သည်သူ၏လက်ညိုလေးမြောက်တက်လာသည်သူ၏လက်ညိုမှာရည်သူပြည်သားများ၏ခံကြမ္မာမှုအလုံးကစောင့်ကြည့်နေကြသည်တောက်ဘင်းကြီးလက်ညိုကလှုပ်ရမ်းနေသောနိုင်ချင်းကြီးပေါ်ကြာရောက်သွားခြင်းပင်ဘင်းကြီးကောင်းမှုနဲ့ချင်းကြီး
ရက်သွားပြီချိန်ကြီးရက်သွား၍တိတ်နှင့်နာခတ်ကိုလိုသလိုသွားနိုင်သောနိုင်ကြီးလည်းရက်သွားလိမ့်မည်ဟေးဝန်းကြီးများဝန်သားအားရထာကုံများကာကုံကြသည်မှတ်မိသည်အတိတ်မှလည်းကောင်းမှုမလုပ်ခဲ့အနာဂတ်မှပြင်ဆင်ရလည်းမဖြစ်နိုင်အတိတ်မကောင်းခဲ့၍အနာဂတ်လည်းမသေးချထို့ကြောင့်သူတို့ဘဝများသည်ဘယ်သူမှပြောပြောပြစ်စုံပန်၌စိန်ကြကြနေထိုင်ခြင်းသာအကောင်းဆုံးထို့ကြောင့်ဒိုင်းကြီးကြီးလည်းကလန့်တိုက်၍ရက်နေပြီနိုင်ပုံမြင်နှင့်ပထမတစ်ချိန်အချိန်ရွေ့လျား၍ရသောရန်ရာနိုင်ကြီးနှင့်တိတ်ကိုလည်းမတော်ရဲအနာဂတ်သူတို့အခြေအနေကိုလည်းမကြည့်ရသောရေမြစ်တနင်းပြည့်ရှင်မင်းနှင့်တပည့်တပန်ပေါင်းဝန်ကြီးဟောင်းများတိုင်ပင်ကြပြန်သည်အေးကွယ်ဒီနိုင်ကြီးနှင့်ကတော့ခက်ပါလေနိုင်ကအနောက်ပြန်လှည့်လိုက်ရင်အတိတ်ကိုပြန်ရောက်မယ်ဒါပေမဲ့ငါတို့ကအတိတ်မှာဆိုးခက်ပေးခက်လင်ခဲ့တာများလုံးတော့အတိတ်ပြန်မသွားရဲ့နိုင်လက်တန်းရှိဘက်လှည့်ရင်အနာဂတ်ကိုရောက်မယ်ဆိုပြန်တော့အတိတ်ရောပြစ်စုံပံမှာမကောင်းခဲ့သမျှအနာဂတ်ဆိုလဲကံကြမ္မာကိုလဲမမြင်ရဲ့ကဲဒီတိုင်းနိုင်ယထာပြန်တော့လဲဒိုင်းကြီးကဒီပြင်အုပ်ချုပ်နေသေး၍ဘဲမှမရောက်တော့ဘူးဆိုပြီးဒီသူကစုဘူးတိုင်းနှပါနိုင်ငံများကကဲ့ရဲ့ရှုပ်ချနေငါမှလည်းသူများဒရွေးခွန်းနဲ့ရှုပ်ပွားပေးရင်နေရပါပြီကွယ်ညစာစားနေသောဝန်ကြီးများကဘင်းကြီးစကားကိုဒါထုံးစံပဲလေဘင်းကြီးရဲ့သူများကိုလက်ညှိုးတစ်ချောင်းထိုးရင်ကိုကိုလေးချောင်းပြန်ထိုးတယ်လို့ကလေးတွေလိုပဲသဘောထားလိုက်အေးရောမိမိကြီးရောဗီဒီယိုကအဲ့ဒါသိလို့လက်တောင်မကွေးတော့ပဲဆက်တစ်ချောင်းနဲ့ကိုစုံထိုးနေတာတစ်ချောင်းပဲကပူလာပါလေကျွန်တော်တရင်ထုတ်ပြန်ပေးမယ်လို့အကြံပေးပါတယ်မင်းကြီးအဲ့ဒီတောက်ခေါင်းကလည်းငါထုမိရောမယ်နေရာတကာတရင်ထုတ်ပြန်မှုကြီးပဲကို့မိမတော်ကိုမနိုင်မင်းနဲ့အင်တာနက်ပေါ်ဟိုပုံဒီပုံရှောက်တယ်အဲ့ဒီကိစ္စလည်းကျွန်တော်တရင်ထုတ်ပြန်ပြီးပါပြီမင်းကြီးတိတ်ဆန်ဘင်းကြီးတော်သားထွက်လာမြင်တော့ဝန်းကြီးများကုတ်ကုံညာသည်ကဲပြောကြစမ်းအခုအချိန်ရွေးလျားလို့ရတယ်နိုင်ကြီးနဲ့ငါတို့ကိုပြည်သူတွေအဖြစ်ပြောနေပြီဘာလို့ချမင်းပြောစမ်းဒီကြီးမေးဖို့ကြောင်ကတ်နေတော့ဝင်းကြီးတပါကထားပြီးအရင်ထိုင်ကုန်တွေလိုပဲဒီနိုင်ကြီးကိုထုခွဲလိုက်ရင်ရောမင်းကြီးသူ့စကားကိုနောက်ဝင်းကြီးတပါကဟဲဒါကဟိုထိုင်ကုန်တွေလိုမဟုတ်ဘူးပြည်သူတွေအားလုံးကစောင့်ကြည့်နေကြလားနောက်ထပ်ဝင်းကြီးတပါကအာရပါရထားပြီးဒါဆိုလဲအရင်လိုနီးတိုင်းအဲ့ဒီနိုင်ကြီးဖြုတ်သိမ်းပြီးပညာရှင်ကိုလျှော်လိုက်ရင်မကောင်းလားမင်းကြီးတလောကမှာပညာရှင်တယောက်ရှင်းပြီးအခုနောက်တယောက်ထပ်ရှင်းမယ်ဆိုဒီဒီမပြောနဲ့ဒိုင်းနမနိုင်ငံတွေတောင်ခံမှာမဟုတ်ဘူးတော်ကြစီပွားရေးပိတ်ဆို့လို့မင်းတို့အားလုံးဘာမှထုတ်ရအောင်စမရဖြစ်ကုန်မယ်အဲ့ဒီတဲ့င်းကိုကျွန်တော်ထုတ်ပြန်မယ်လို့အကြံပေးပါတယ်မင်းကြီးဝန်ကြီးတွေအားလုံးကောင်းချင်းဆိုင်ကုန်ကြသည်အားလုံးကလည်းဘရင်သူကောင်းပြုလို့သာဝန်ကြီးဖြစ်ရရှာတာဒုံဒုံအားကြီးပဲမှုဘာကြမ်းမှမထွက်နောက်ဆုံးတော့ကဲဒါဖြင့်ဒီလိုလို့နိုင်ကြီးပြန်သွားမယ်ပြီးရင်အတိတ်ဘက်ကိုလှည့်လိုက်မယ်လှည့်လိုက်ရင်အတိတ်ကကြောက်စရာမရှိဘူးလေအတိတ်မှာကကိုယ်တွေပဲအုပ်ဆိုးခဲ့တာဆိုတော့ဘယ်သူတောက်ကူးဆိုက်ရမှာလဲအေးဒါလည်းဟုတ်တာပဲအတိတ်ပြန်ရောက်သွားလဲတို့တွေပြည်သူတွေကိုအစကပြန်လည်ကြတာပေါ့အတိတ်ကိုရွှေ့ပြီးဘာမှတိတ်မပြောင်းလဲရင်အနာဂတ်ကိုလည်းနည်းနည်းရွှေ့ကြည့်အနာဂတ်ကြတော့ရောဘာလို့နည်းနည်းပဲရွှေ့ကြည့်ရတာလဲအများကြီးရွှေ့ရင်ငါတို့ကြည့်သွားမှာပေါ့မตาရဲ့အေးဟေးဟေးအဒီကြံစိုးလုပ်ကြည့်အောင်ဤသို့ဖြင့်ဘရင်နဲ့မင်းကြီးများလူများအပြောအဆိုခဏတာလွတ်စေရန်အချိန်ရွှေ့လျာရန်ရနိုင်ကြီးကိုအတိတ်နဲ့နာဂတ်ကိုရွှေ့ဖို့ချီတက်သွားကြပြန်လေတော့သည်ပြည်သူများလည်းစုံတော်မှဒီမြေတနေပြည့်ရှင်မင်းကပြည်သူမိဘတို့မိဘများခင်ဗျာကျွန်တော်ဟာမိဘပြည်သူများကောင်းစားရေးကိုရှေ့ရှုပြီးအခုဆိုရင်ဒီချိန်ရွေ့လျာရန်ရနိုင်ကြီးကိုလှည့်ဖို့ရဲဝံ့စွာရောက်လာပါပြီ။ပြည်သူပြည်သားများလှည့်လို့ချာချာဖြစ်သွားကြသည်။ပထမဆုံးအနေနဲ့အတိတ်ကိုပြန်သွားပါမယ်။အတိတ်မှာပြင်သင်တာကိုပြုပြင်ပြီးခြေခိုင်းမှကောင်းမွန်သောအနာဂတ်ကိုပြန်သွားကြမယ်။လူတွေကတော့ဘယ်မှာမှမပြောတာဒီတိုင်းစောင့်ကြည့်နေရသည်။ဘင်းကြီးကနိုင်လက်တန်းကိုကိုင်ပြီးအတိတ်ကိုလှည့်ချလိုက်သည်။တဝဝညီတန်ကြီးနဲ့ဒိုင်းပြည်ကြီးတုံဟင်းသွားသည်တော်လဲတဲ့မူဂျိုပြစ်တံများနဲ့ဒိုင်းပြည်ကြီးတွတ်တွတ်ခါသွားသည်တိတ်မကြလိုက်ပါဒိုင်းပြည်ကြီးပြန်လဲငြိမ်သက်သွားသည်အလုံးတိုင်းပြည်ကို
ပြန်ကြည့်ကြသည်ဘာမှမပြောင်းဘူးဟင်ဘာမှလည်းမပြောင်းဘူးကျွန်တော်တရင်ထုတ်ပြန်ပေးမယ်လို့အကြံပေးပါတယ်မင်းကြီးမှန်ပြီသည်အတိတ်ကိုပြန်လှည့်လိုက်တော့ဒိုင်းကြီးကဘာမှမပြောင်းလဲနိုင်ညာပြက်နေတယ်လားလူတွေကတန်တရာဝင်ကုန်ကြီးကဲအတိတ်မှာဘာမှမပြောင်းမိမယ်အနာဂတ်မှာပြောင်းချင်းပြောင်းမယ်အနာဂတ်ကိုလှည့်ပါမျိုးဟုတ်တယ်အနာဂတ်ကိုကြည့်ပြစီမျိုးပြည်သူများထောက်ကြတော့ဘင်းကြီးဇွေဇွာဖြစ်သွားသည်အနာဂတ်ကိုလှည့်ရလို့ကြည့်ရလို့နဲ့ဖြစ်နေသည်နောက်မှအတိတ်မှာတော့ဘာမှမဖြစ်ရင်အနာဂတ်ကိုလည်းပူစရာမလိုဘူးစိတ်ပိုင်းဖြတ်ကနိုင်လက်တံကိုအနာဂတ်အစီတို့လှည့်ချလိုက်သည်ဝေါကနဲ့မြေပြိုတံတို့ဒေါ်လဲတံတို့မြည်ကြီးပြီးတိုင်းပြည်ကြီးတုန်ခါသွားပြန်သည်တိုင်းပြည်တစ်ခုလုံးရေမှုန့်လို့လို့ဖုံမှုန့်လို့လို့များရုပ်ချီပြည့်နေသွားသည်သိမကြပါတိုင်းပြည်ကြီးပြန်လည်ငြိမ်သက်သွားသည်လူများကြောက်လန့်နဲ့ဒိုင်းပြည်ကြီးကိုပြန်ကြည့်ကြသည်ဟင်ဘာမှမပြောင်းဘူးဟုတ်ပါဘာမှလည်းမပြောင်းဟင်အနာကလည်းဒီတိုင်းပါလားရန်ညားနိုင်ကြီးလှဲ့ပြီးဒိုင်းပြည်ဘာမှမပြောင်းလဲ၍လူများအံ့အားတင့်ကုန်ကြ၏ဘင်းကြီးနှင့်အဖွဲ့မှစိုးပွဲရမရှိတော့ဟေးဘာမှမပြောင်းဘူးဟေးဟေးအတိတ်ရောအနာကရောမပြောင်းလဲပဂတိမြင်သက်နေတာဒုတိုင်ပြည်ပဲရှိတယ်ဟေးဟေးတီတီငင်ငင်ရှိတဲ့အတိုင်းပြီလို့သတင်းထုတ်ပြန်ပေးမယ်လို့အကြံပေးတယ်ဟေးဘာဆိုဘာမှမပြောင်းလဲ၍ဘင်းကြီးနဲ့ဝန်ကြီးများအဖွဲ့နန်းတော်စီပြန်ကြသည်ရန်ွင့်မှုအေးကွာငါအတိတ်နဲ့အနာဂတ်မှာတခုခုပြောင်းမယ်မှတ်ပြီးတထိတ်ထိတ်ဖြစ်နေတာဟုတ်ပါကျုပ်လည်းအတိတ်မှာမပြောင်းရင်တော့အနာဂတ်မှာတခုခုပြောင်းမယ်မှတ်နေတာဟုတ်ပါအတိတ်ရောအနာဂတ်ပါဘာမှမပြောင်းလို့တော်သေးစကားပြောရင်ပြောရင်လည်းတရားကိုတရားပြန်ကြည့်မိကအေးတိုင်းပြည်သားဘာမှမပြောင်းတာကျုပ်တို့ဝတ်စုံတွေပြောင်းသွားသလိုပဲနော်ဟုတ်ပါခင်ဗျာပြောမှသတိထားမိတယ်အတိတ်တုန်းကကျုပ်တို့ဝတ်စုံတစုံအနာဂတ်ကျတော့ဝတ်စုံတစုံဟိဟိဟုတ်တာတိုင်းပြည်သားမပြောင်းတာကျုပ်တို့အိမ်တွေပြောင်းသွားတာတော့ထူးဆန်းနေဒါဆိုနိုင်ကြီးတခုခုစွန့်နလာပဲအตาနေစမ်းမှာကွာဝတ်စုံဘလောက်ပြောင်းပြောင်းလူမပြောင်းရင်ပြီးတာပဲအပ်နေရမူနန်းတော်တွင်မှသတင်းတစ်ခုထုတ်ပြန်လာသည်ယခုအခါသမယအေးချမ်းသောရာသီဖြစ်ပါကြောင်းမိဘပြည်သူများရှိမှရင်းမြစ်တည်းပြည့်ရှင်မင်းကိုယ်တိုင်ရန်ညာနိုင်တော်ကြီးကိုလှည့်၍အတိတ်နှင့်အနာဂတ်ကိုသွားခဲ့သည်ကိုမိဘပြည်သူများပွင့်လင်းမြင်သာစွာတွေ့မြင်ခဲ့ရပြီးဖြစ်ပါကြောင်းအဆိုပါနိုင်ကြီးကိုလှည့်လိုက်ရန်ဒိုင်းပြည်မှာဘာမှမပြောင်းလဲတော့ညာဘုံတော်ကြောင့်ဘယင်းနဲ့ဦးကြီးမှတ်ရများအဝတ်အစားမှာထူးဆန်းစွာပြောင်းလဲသွားပါကြောင်းစသဖြင့်ကြင်ညာပြီးရှေးတချင်းဖြစ်သောထုထွေတိအံ့ရသောတချင်းကိုထုတ်လွှင့်လိုက်လေတော့တည်းဤတွင်နိုင်ပုံမြင်ဤခုံသုံးလုံးပုံမြင်တက်တခါတော့ပညာရှင်တူကလူများအတွက်အသုံးဝင်ကြိုးရှိနိုင်သောထိုင်ခုံသုံးလုံးကိုတီထွင်မှုပြုခဲ့လေသည်နံပါတ်၁ကျမ်းမာရေးခုံနံပါတ်၂ခွန်အပလခုံနံပါတ်၃ဉာဏ်ပညာခုံထိုထိုင်ခုံသုံးလုံးမှာသူများရင်းသူအသုံးဝင်ပြီလိမ့်မည်နံပါတ်၁ခုံကကျမ်းမာရေးမကောင်းသူများတိုးတက်ကောင်းမွန်စေရန်ရည်ရွယ်သည်နံပါတ်၂ထိုင်ခုံကခွန်အားနည်းသူများကိုပြည့်စုံလုံလောက်သောခွန်အားများဖြစ်တင်ပေးနိုင်ပါသည်နံပါတ်၃ထိုင်ခုံကလူတို့၏ဉာဏ်ပညာကိုပို၍တိုးတက်ကောင်းမွန်ရန်ဖြစ်ပါသည်နေ့ရှိလများထိုင်ခုံသုံးလုံးကိုပြုလုပ်၍ပြည်စည်းခြင်းကိုရလေသည်ထုံးစံအတိုင်းထိုင်ုံဖွင့်မွေကိုကြီးကျယ်ခမ်းနားစွာဖွင့်လျင်ရန်တွင်ရေမြစ်တနင်းပြည့်ရှင်မင်းကိုယ်တိုင်ကြွားရောက်လာလေသည်ဖဲကျုပ်ကိုဆက်လုပ်ဖိချင်ရောင်ဆောင်၍လက်ဖြင့်ဆွဲဖြတ်သည်တွေ့ပါပြီထိုင်ုံသုံးလုံးထိုင်ုံများကဘာမှထူးခြားမှုမရှိဒါမှတစ်သားခုံများသာပြည့်ရှင်မင်းကထိုင်ုံသုံးလုံးအားမျက်မှောင်ကျုပ်ကြည့်ပြီးထိုင်ုံကဘာမှလည်းမထူးခြားပါလားပြည့်ရှင်၏အမေကိုပညာရှင်ကမှန်ပါထိုင်ကုန်များမှာကြည်ရသည်သာမထူးခြားတော့လဲအစွမ်းကားအေယာမှကြီးမားပါသည်ဖျားစမ်းကြည့်တော်မူပါပြည့်ရှင်မင်းကမတင်ကားတော့လဲခေါင်းတညိညိလှုပ်ရင်ဟုတ်ရင်ဟုတ်ပေါ့ကွာဆိုကခက်တီတီနဲ့ထိုင်ကုန်သုံးလုံးစီရှောက်သွားသည်ကြောက်လာကြတော့မင်းပရိသတ်အပေါင်းကလည်းတန့်တော်ငေမောနေကြသည်ထိုင်မယ်နော်ဘင်းကြီးကပညာရှင်ထံခွင့်တောင်းသည်ပညာရှင်ကမြို့ကျိုးစွာခေါင်းညိပ်ပြီးဟုတ်ကဲ့ထိုင်ပါခင်ဗျထိုင်ကြည့်ပါဘင်းကြီးက
ထိုင်ကုန်သုံးလုံးကိုလက်ကြည့်ရင်ဘယ်ထိုင်ကုန်ကစားထိုင်ရမှုဖြစ်နေရပထမဆုံးကျမ်းမာရေးထိုင်ကုန်တို့ထိုင်ချလိုက်သည်ဟာဘင်းကြီးမျက်နှာမှာကျေနပ်မှုဖြင့်ဝင်းလက်လာသည်နောက်ထိုင်ကုန်မှထလာပြီးကြည်စံမနေ့ကငါချစ်တော့ကျင်နေတာအခုမကျင်တော့ဘူးနောက်ပြီးငါနှလုံးခုန်တယ်လဲပုံမှန်ပြန်ဖြစ်ပြီးငါမျက်လုံးလဲမမှုန်တော့ဘူးဟေးငါကျမ်းမာရေးကောင်းပြီကွာနွားနို့တောက်စရာမလိုတော့ဘူးဟေးနွားနို့တောက်စရာမလိုတော့ဘူးနွားနို့တောက်စရာမလိုတော့ဘူးဘင်းကြီးစကားကိုပြည်သူများအားပေးကြသည်ကျမ်းမာရေးကောင်းသောတပည့်ကပညာရှိပခုံးကိုသွားပုတ်ပြီးတော်တယ်မောင်မင်းကိုဆုတော်လက်တော်ချီးမြှင့်ရမယ်နောက်ထိုင်ကုန်တွေကဒီလိုစွန့်ရင်လာမောင်မင်းပညာရှင်ကရှင်မြင့်ကြီးကိုတိုင်ပဲစံကြည့်ပါခင်ဗျဘင်းကြီးကခေါင်းကြီးညိတ်လှုပ်ရင်ထိုင်ကုန်များစီပြန်သွားသည်ပြီးနောက်ခုံခုံကိုဟိုခုံဝင်ထိုင်ရနို့ဒီခုံဝင်ထိုင်ရနို့ခြေထုံချတုံဖြစ်နေသည်ပြီးမှမျက်စိမှိတ်၍ခုံတလုံးပေါ်ထိုင်ချလိုက်သည်ဟာဘင်းကြီးအာမေရိကန်ပြင်းအောင်မျက်နှာကြီးဝင်းပပြီးငါခွန်အားတွေဒိုးလာပြီးခွန်အားတွေဒိုးလာပြီးကြည်စံငါလက်မောင်ကငါ၁၈နှစ်သားတော်ကလိုပဲကြည်စံကြည်စံဘင်းကြီးကသူ့လက်မောင်ကိုပင်ပြသည်ဟေးထမင်းတနတ်လျှော့စားနိုင်ပြီထမင်းတနတ်လျှော့စားနိုင်ပြီဒီလူများကအားပေးကြပြန်သည်ဘင်းကြီးကပေါ်ပါလန်းဆန်းသွားပညာရှင်သားသွားပြီးမောင်မင်းတော်လွန်သွားပြီးဆုတော်လက်တော်ချီးမြှင့်ရမယ်ကဲနောက်ဆုံးထိုင်တလုံးကဘာလဲဉာဏ်ပညာခုံပါဗျာဘင်းကြီးခေါင်းညိတ်ပြီးဉာဏ်ပညာခုံဟုတ်လားကဲထန်ကြည့်တာပေါ့ဆိုကနောက်ဆုံးခုံပေါ်ဝင်ထိုင်လိုက်သည်ဟာဘင်းကြီးအာမေရိကန်ပြည်သူများကသူ့အားဘာမွက်ကြလိမ့်မလဲဟုနာဆွေနေသည်ဘင်းကြီးနှုတ်ကထွက်လာသည်ကဘာမှမထူးဘူးထို့စကားကြတော့ပညာရှင်ပြတော့သွားသည်ခုံစီသွားပြီးချိုယင်ချက်များရှာကြည့်သည်ချိုယင်မှုဘာဘူးမှမတွေ့ရဒေချာအောင်ထထစစ်ဆေးသည်လုံးဝပြေစုံမှတစ်ခါလောက်ပြန်ထိုင်ကြည့်ပါအရှင်မင်းကြီးဘင်းကြီးကပြန်ဝင်ထိုင်သည်အဲဘင်းကြီးမျက်လုံးပြူသွားသည်နောက်ကြောင်နောင်နဲ့ပညာရှင်ကိုပြန်ကြည့်ပြီးဘာမှပြောင်းမသွားဘူးပညာရှင်ပြေပြတလဲဖြစ်သွား၏သူခုံ၏မှိုင်းမှုများရှာသည်ပြင်းသည်ပြန်ပြီးဒေချာမှပြန်ထိုင်ကြည့်ပါအရှင်ဘင်းကြီးပြန်ထိုင်ကြည့်သည်ခေါင်းကိုခါရန်ကထူပါဦးဟာပညာရှင်ခုံကိုအထက်ထပ်ပြန်စစ်သည်ချုပ်ရင်ချက်မတွေ့ရနောက်မှဖြေရှာတွေ့ပြီးဘင်းကြီးခေါင်းကိုဆွဲယူကြည့်လိုက်သည်ဘင်းကြီးဦးခေါင်းကိုအသေးချာကြည့်ပြီးမှတက်ပြင်းချကဤသို့လျှောက်၏လေးမြတ်သောရေမြင့်သခင်ဘင်းကြီးခမဤခုံများမှာမစွမ်းမဟုတ်စွမ်းမှသည်ကျမ်းမာရေးမကောင်းသူကိုကောင်းစေ၏မတန်သူကိုလည်းဤခုံကစွမ်းနေပါ၏ဒါဖြင့်ဟိုခုံကကိုစွမ်းလို့လားဘာမှမစွမ်းမဲဘင်းကြီးဖြတ်ပြောသောစကားကိုပညာရှင်ကအရှင်မင်းကြီးအမှန်ဆိုရသောထိုခုံကလည်းစွမ်းမှသည်သို့သောခုံများ၏ထုံးစံအရဉာဏ်ပညာအနည်းငယ်ရှိသူကသာဉာဏ်ပညာဟိုတိုးဝအောင်ပြုလုပ်ရပါသည်အရှင်မင်းကြီးကဲ့သို့ဉာဏ်ပညာလုံးဝမရှိသူကိုဉာဏ်ပညာတိုးဝပေးရန်မြည်သည့်မြည်သို့သောထိုင်ကုန်ရှိမှာဖြင့်ပေးဆွန်၍မရနိုင်ခြင်းဖြင့်ဖြစ်ပေလေတော်၏မိရှို့ပြလပညာရှင်ဤစကားမှန်မိလိမ့်မည်ဒီလူတွေအတွက်အသုံးဝင်နိုင်သောထိုင်ကုန်သုံးလုံးမှာဉာဏ်ပညာရှိသောဘရင်ကြောင့်မိလောင်တိုက်အသွင်ခံရတော်မူအခြေအနေဆက်ရလေတော်သည်ခုံသုံးလုံးပုံပြင်နှင့်ထိုင်ကုန်တွင်ထိုင်၍ဉာဏ်ပညာမတိုးပွားလာသောရေမြင့်တနင်းကို၎င်း၏ဝန်ကြီးများကဤသို့လျှောက်၏အရှင်မင်းကြီးအရှင်မင်းကြီးဩဇာအာဏာကြီးမားတော်လဲကျမ်းမာရေးထိုင်ကုန်ကြောင့်ပို၍ကျမ်းမာဤခွန်အပလထိုင်ကုန်အကျိုးကြောင့်ပို၍ခွန်အားကြီးမားပါဤသို့သောဉာဏ်ပညာထိုင်ကုန်ထိုင်ပြီးဗာဉာဏ်ပညာမှမတိုးလာခြင်းကိုအတိုင်းတိုင်းပြည်ပြည်ကတည်၍မသိတော့မှန်ဤမင်းကြီးအတိုင်းတိုင်းပြည်ပြည်ကကျွန်တော်မျိုးတို့ဌာနေအားလက်ညုံငေါ့ထိုးချင်နေသည့်ကြာသည်အရှင်မင်းကြီးတော်မှပညာမရှိဆိုလျင်ကျွန်တော်တို့ဝန်ကြီးတွေမှပြောစရာမရှိတော့ဆဲစီရတော့ကြံတာဝန်ကြီးများဤလျှောက်တင်စကားကိုရင်းမြစ်ရှင်ကကဲဒါဖြင့်ငါကဘာလို့ရမှာတော့ပြည့်ရှင်မင်းကြီးထိုထိုင်ကုန်များထံပြန်သွား၍ဟုတ်သည်ရှိမဟုတ်သည်ရှိကျမ်းမာရေးထိုင်ကုန်ထိုင်၍ငါဟိုကျမ်းမာလာပြီခွန်အခွန်ထိုင်ကြီးငါခွန်အားတိုးလာပြီဉာဏ်ပညာကုန်ထိုင်၍ငါဉာဏ်ရည်တိုးတက်လာပြီ
နဲ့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 ပေါင်ရင်လေရမှန်းအောင်ငါသိပြီဟုခတ်တည်တည်ပြောပါလေပြောရင်ဒါမှအရှင်မကြီးဉာဏ်ပညာရှိသူဟုပြည်သူများဒိုင်းနဘာသားများကထင်အောင်ထင်မှဖြစ်ကြပြီလေမိကြီးဘင်းကြီးကောင်းကုတ်သည်ပြီးမှအေးမဆိုဘူးကွာလေကြီးတော်များများမင်းတို့ဝင်းကြီးတွေတတ်တာပဲနော်ဝင်းကြီးပါဆိုမှဟိဟိကဲဒါပြင်လဲပညာရှင်ရဲ့ထိုင်ုံတွေစီကိုပြန်သွားပြီးပြင်ခိုင်းမယ်ပြီးမှပြန်ထိုင်ပြပြီးရင်ဉာဏ်ပညာတိုးတက်လာတယ်လို့အလီပေါင်းတွေတောင်ရပြီလို့ညာဖြီးကြတာပေါ့ဘင်းကြီးနေဝင်ကြီးများပညာရှင်တန်းရှိတဲ့အကြပြန်သည်ဒီလူများကလည်းစိတ်ဝင်စားဖြင့်လိုက်ပါကြ၏ဗမာလည်းဟိပညာရှင်ဟုတ်ကုန်တွင်ပြန်ထုတ်စမ်းမိရှုလူစဲစဲထိုင်ကုန်သုံးလုံးကိုပြန်ထုတ်လာသည်ဘင်းကြီးကခက်တိတိနဲ့ထိုင်ကုန်တစ်လုံးပေါ်တက်ထိုင်လိုက်ပြီးဟေးငါကျမ်းပါကြီးဘူကောင်းလာပြီကွာဟောလူများကြီးအာမေဒိတ်ကန်ဘင်းကြီးကနောက်ကုန်တစ်လုံးပေါ်ထက်ထိုင်လိုက်ပြီးဝမ်းသာအရာဖြင့်ဟေးငါခွန်အားတွေဘူရှိလာပြီဟေးကြည့်ကြစမ်းသူ့လက်မောင်သူညှင့်ပြသည်ဝန်ကြီးများကပြုံးပြော်ပေးကြ၏ဟောပြည်သူများထောက်အောင်ပြန်သည်ဘင်းကြီးကနောက်ဆုံးခုံပေါ်ဝင်ထိုင်ပြီးဟေးငါညံပိုကောင်းလာပြီကွာနဲ့နဲ့နဲ့ပေါင်းရင်လေးရမယ်ငါတည်ပြီငါညံပိုကောင်းလာပြီရွှေဖြောင်းဖြောင်းဖြောင်းဝန်ကြီးများဝမ်းသာအားရလက်ခောက်မှုန့်ကြသည်လက်ခုပ်လက်ဝါတီးကြသည်တချို့ကကိုင်းနေအောင်ကကြသည်သူတို့ကိုစောင့်ကြည့်နေတော့ပြည်သူများကကျမ်းမာရေးထိုင်ုံထိုင်ပြီးညံပိုကောင်းသွားတာဒီပြင်တယောက်ပဲတွေ့ဘူးသေးတယ်အေးလေဟုတ်ပါဘော်တော်နဲ့ခုံမှားထိုင်ပြီးညံပိုကောင်းတယ်တဲ့ဟေးထိုင်ကုန်တီထွင်တော့ပညာရှင်လည်းမျက်နှာမကောင်းရှင်မြင်းနဲ့ဝန်ကြီးများကတော့သူတို့ညံပူကောင်းပြီးအမှန်နဲ့ကိုင်းနေအောင်ကာလို့ထိုင်ကုန်သုံးလုံးပုံမြင်သုံးထိုင်ကုန်သုံးလုံးနဲ့ပြဿနာတက်နေတော့ရေမြစ်တင်းပြည့်ရှင်မင်းကသူ၏အတိုင်းမင်ခံဝန်မင်းများကိုခေါ်၍ဆွေးနွေးပြန်သည်အေးကွာငါမထိုင်နေအကောင်းကြီးတခုလေထားလို့ရတဲ့ပြဿနာကတက်ပြီဝန်ကြီးများကလည်းတင်ပြသည်ဟုတ်ပါတယ်မင်းကြီးမင်းကြီးဟာဘုန်းကံကြီးသူဖြစ်ပါတယ်ကျမ်းမာရေးထိုင်ကုန်ထိုင်လို့ပိုကျမ်းမာလာပါတယ်ခွန်အားထိုင်ကုန်ထိုင်လို့လည်းခွန်အားပိုတိုးလာပါတယ်ဒါပေမဲ့ဉာဏ်ပညာထိုင်ကုန်ကဘာလို့ဉာဏ်ပညာမတိုးလာလဲဆိုတာစဉ်းစားလို့တော့မရပါဘူးခင်ဗျာစဉ်းစားလို့ဘယ်ရမလဲမင်းလည်းငါလိုပဲအုံနောက်မှမရှိတော့အဟိအရှင်းတပည့်ဆိုတော့စဉ်းစားတာကြည့်ပေါ့ခင်ဗျာအရှင်းမှာတော့မပါလားတပည့်ဆိုဂိုင်းအဲ့ဒါတာထားပြည်သူတွေကိုညာစားဖို့နောက်တစ်ချိန်ထိုင်ပြန်တော့လေငါမင်းမြတ်သည်ဂျမ်းမာရေးထိုင်ကုန်ထိုင်ပြီးအေးငါညံပိုကောင်းလာပြီးနဲ့နဲ့နဲ့ပေါင်းလေးရပြီးအော်မီဒီအတွက်ပြည်သူပြည်သားများသတိထားမိပြီးဂျမ်းမာရေးထိုင်ကုန်ထိုင်ပြီးညံကောင်းလာဒီပြည်မှာရှိသေးတယ်ပေါ်တော်တော်နဲ့ပါဆိုပြီးအပြောခံရပြန်ရောအမှန်စဉ်းစားကြည့်ရင်လေပေါ်တော်တော်ကြီးပါဗျာမောင်မင်းတို့ကလည်းအသေးချမကြည့်ထားကြဘူးလားတပည့်တို့မှလည်းပြောချင်းဟန်ဆောင်ပြီးလှပကပြဘူးလောက်အာယုရောက်နေတာမို့တတိမထာမိပါဘူးဖေဟာဘင်းကြီးကတက်ပြင်းချသည်ကဲအခုဘယ်လိုလုပ်ကြမလဲဘီဒီဘီသားများကလည်းငါ့ကိုပေါ်တော်တော်နဲ့တဲ့ဒိုင်းနဘာကလည်းငါတို့လုပ်ရက်ကိုရည်နေကြပြီအခုခုပြန်လုံးမှဖြစ်တော့မှာပေါ့ဝူမင်းတို့အလုံးငင်ကုန်ဤအဖြေရှာနေကြဖို့ပေါ်ဤအလုံးကလည်းခတ်တလုံးကြီးမို့အဖြေကရုတ်တရက်မထွက်လာအတန်ကြာမှဝင်းကြီးတစ်ပါးကကျွန်တော်မျိုးသိပါ ਈ ဖျားအားလုံးကထုံဝင်မင်းကိုအာယုံစိုက်ကုန် ਈ နောက်တစ်ချိန်သွားပြီးထိုင်ကုန်ကိုမှန်အောင်ထိုင်ပြီးဟေးငါညံကောင်းလာပြီးနဲ့နဲ့နဲ့ပေါင်းတော့ငါလာလေးလာရမယ်ငါသိပြီဆိုရင်ရောအားလုံးညီကုန် ਈ အားလုံးကခက်ကြံကြောင်တွေမှုရုတ်တရက်စဉ်းစားမပေါ်အတန်ကြာမှဘင်းကြီးကခေါင်းခါပြီးနှခါကသုံးခါဆိုမကောင်းထင်တယ်ငါကိုတော့မရှက်တတ်ပေမဲ့ရှက်ချင်ရောင်ဆောင်မှတန်ငါကြတော့မယ်ဘင်းကြီးအမြော်မြင်ကြီးပုံကိုခေါင်းညိတ်ကြသည်အတန်ကြာမှဝင်းကြီးတစ်ပါးကခုံထပြီးကျွန်တော်မျိုးသိပါ ਈ ဖျားအာလုံးထုံမင်းကိုကြည်ကြသည်ဝင်းမင်းကဝင်းလက်တော်မျက်နှာဖြင့်အမှန်တော့ဒီကိစ္စများရဲ့အခြေခံဟာအဲ့ဒီထိုင်ကုန်သုံးလုံးကြောင့်ဖြစ်တဲ့ပြဿနာပါဖျားအာလုံးလှလုရရဖြစ်ကုန်ကြသည်တချို့ကလည်းခေါင်းညိတ်ထောက်ခံကြသည်တချို့ကလက်မထောင်ကြသည်ထုံကြီးဆက်၍အဲ့ဒီတော့အဲ့ဒီထိုင်ကုန်တွေကိုဖျောက်ဖျက်ပြစ်ပြီးထိုင်ကုန်သုံးလုံးဆိုတာတကယ်မရှိခဲ့ဘူးဘင်းကြီးခုံသုံးလုံးကိုထိုင်နေဆိုတာလည်းပဲကောလာဟလာပါဆိုပြီးခါတိုင်းလိုပဲပြောင်းလဲကြတာပေါ့ဟုတ်လားသူ့စကားကိုဝန်ကြီးများကအားရပြီး
ဟုတ်တယ်ဒီကြံကောင်းတယ်ခါတိုင်းလို့ပေါ့ပြောင်းလင်းပြောင်းစား Mice Mice ကြိုက်စားအားလုံးပျော်ရှင်ကုန်ပြီဘင်ကြီးကစဉ်းစားနေသည်အတန်ကြာမှအေးအဒီကြံကတော့မဆိုးဘူးဒါမဲ့ထိုင်ကုန်တွေဖြစ်ပြရမှာတော့နှမျောစရာကွာဒီပြန်စားတာလေးလဲလိုချင်သေးရွာထနေတဲ့ဝန်ကြီးများပြန်ရင်ကုန်ဤသူတို့လည်းထိုထိုင်ကုန်ကိုထိုင်ချင်ကြသေးတာကိုနောက်မှဝန်ကြီးတစ်ပါးကဒါဆိုလိုပါရဲ့မိဖုရားအားလုံးကထိုဝန်ကြီးကိုဝေးကြည့်ကြသည်ဝန်ကြီးကတို့တော့ဂုတ်ကိုမြင်ပြီးဒါကလွယ်ပါရဲ့မင်းကြီးမင်းကြီးလိုချင်တဲ့ခုံလေးရဒါဟာကောလာဟလဖြစ်ကြောင်းကြော်ညာနိုင်အောင်ထိုင်ကုန်တီထွင်နဲ့ပညာရှင်ကိုအပြတ်ရှင်းလိုက်ရင်ရတာပဲဖုရားအလုံးအာတင်သွားကြသည်နောက်ထားကုန်ကြသည်ဟုတ်တယ်ပညာရှင်ကိုအပြောက်ရှင်းပြီးပညာရှင်ဆိုတာဘယ်တော့ငါမှမရှိခဲ့ဘူးဒါကြောင့်ပညာရှင်တီထွင်နဲ့ထိုင်ကုန်လည်းမရှိဘူးဒါကြောင့်ဘင်းကြီးလည်းထိုင်ကုန်မှာမထိုင်ဘူးလို့ကြေညာလိုက်ရင်ပြီးပြီပဲဟုတ်တယ်ဒီကြံကောင်းတယ်အကြံအတိုင်းဆက်လုပ်မယ်ထိုကြံကိုဘင်းကြီးလည်းဖြင့်ထောင်အားရသွားသည်ဂိုင်းအမြန်ကောင်းတဲ့ပေါ်စို့ငါကောင်းလို့အလုံးကပညာရှင်ကိုဖမ်း၍ကုမြတ်လိုက်မှန်ပြီ။ဉာဏ်မရှိသောဘုရင်အုပ်ချုပ်သောတိုင်းပြည်နာသူတို့အတွက်လိုအပ်သောထိုင်ကုန်းသာရှိသည်။ပညာရှင်ကမရှိ။ရှိရင်လည်းဇတ်သိမ်းလှမည်မဟုတ်။ဤတွင်ကျွန်တော်ပြောသောခုံသုံးလုံးပုံမြင်ပြီ။တစ်ပင်ပုံမြင်တခါကထိုတိုင်းပြည်တွင်ထူဆန်းသောတစ်ပင်တပင်ပေါရောက်လာသည်။ထိုတစ်ပင်သည်ဘိန်းနေပင်မျိုးဖြစ်တော်လဲတည့်တည်ကဲ့သို့အတိများတိထနေလေသည်။သူဒီရနမှာလွန်စွာမွေးကြိုင်ပြီးတိုင်းပြည်တစ်ခုလုံးပြန့်နှံ့နေသည်ထို့ကြောင့်တိုင်းပြည်ရှိပြည်သူအလုံးကသူဒီရာသာကိုမြည်ဆန်းကြည့်ချင်နေကြသည်သို့သောထုံစံအတန်းဤလေးကြပေါရောက်နေသောတစ်ပင်သည်အများပိုင်းဖြစ်တော်လဲပြည်သူပိုင်းအသိခံရလေသည်ပြည်သူပိုင်းသိတော့ဘေးနှင့်ပေါင်းပများပိုင်းဖြစ်သွားသည်ပေါ့ထူဆန်းသည်ဟုဆိုရမည်ထိုတိုင်းပြည်တွင်ပြည်သူပိုင်းဟုအမိတက်ထားတာမှန်သည်မပြည်သူကဘယ်တော့မှမပိုင်တော့အုပ်ချုပ်သူဘီရင်နဲ့အပေါင်းပါများသာပိုင်ကြတော့ဒီမှာထုံစံမင်းထို့ကြောင့်ပြည်သူပိုင်အုံပြုရန်ကောင်းစဉ်ဖြင့်ညအချိန်မတော်တစ်ပင်ကိုအမြင့်မှတူး၍နန်းတော်ဝင်ထဲဒဲယူသွားကြသည်နန်းတော်ဝင်ထဲရောက်တော့ခါမှပြဒနာဒဲကြတော့သည်ပုံတရံမမှန်ပဲပေါက်ရောက်နေတော့ပင်မှာပုံတရံမမှန်ပဲပေါက်ရောက်နေတော့အတီးကိုပြည်သူကမှမမီဆန်ရဲကြတချို့ကလည်းအနံ့ကမွေးကြိုင်လုံးနေ၍မြည်ဆန်းချင်ကြတော့လဲသိစေနိုင်သောအစိတ်တည်းလည်းဖြစ်နေနိုင်သည်မြည်သူကမြည်ဆန်းရကြပါမည်နီအနံ့မွေးလုံးလို့မြည်ဆန်းမှဂန်းငင်ဖြစ်ကုန်မှဆိုရချေသည်ထို့ကြောင့်အေးအနံ့ကတော့စားချင်စရာမွေးတေးမွေးတေးနဲ့ဒါပေမဲ့ရာသာကဘလို့နေလဲမသိဘူးမြည်ကြီးများအထာနဲ့နေသောဝန်ကြီးများကသူ့ထက်ကပြပြသလဲရှောက်တင်ကြသည်ဘုံတော်ကြောင့်မြည်ကြီးသာအရင်မြည်ကြည့်တင်ပါလေဗျာဝင်းကြီးများကညောက်ပီးသည်ဘင်းကခုဤခွေးကောင်လူဒါမျိုးကြတော့တတ်တယ်ဘုံတော့ကြောင့်ဘုံတော့ကြောင့်ဟုတ်လားလခွန်းမင်းတို့မြည်ကြည့်ကြပါလားဝင်းကြီးများကလည်းနှက်သည်အဟိဘုံတော့ကြီးတော့ဘင်းကြီးကိုယ်တိုင်မမီသေးပဲကျွန်တော်မျိုးတို့မမီဝတ်ပါဗျာတော့ကြဘုံတော့ကြောင့်မူဂျူပြစ်နေမှာဖြင့်ဟိဒါဆိုဘု து မြည်ခမ်းရမှာလေဘင်းအမေကိုဝင်းကြီးတပါးကသူတို့ပေါ်မှာကြပြီးရသဘောဖြင့်သတင်းထုတ်ပြန်ရေးကိုပေးမိတင်ပါလေဗျာသူကသတင်းထုတ်ပြန်နေကြဆိုတော့သတင်းဦးလေးရသွားတာပေါ့ဗျာသူ့ပေါ်ကြလာတော့ဟိုကလည်းခေသူမှမဟုတ်တာခေါင်းကိုဆက်စလူရန်ခတ်တွတ်ရန်ကကျွန်တော်မျိုးကတပါးသူလုပ်ပြီးမှပြစ်သဘောဆောင်သောသတင်းကိုထုတ်ပြန်ရင်ကတောင်းရှိပါလေဗျာသတင်းထုတ်ပြန်ရေးကဘာကိုမှအတိအကျတိစရာမလိုပါဘူးခရဒါကြောင့်မတင်တော့ကြောင်းပါဗျာတကယ်တမ်းစံတက်ရမည်ဆိုတော့ဘသူကမှတောင်းမယူကြအလုံးကောင်းခါခေါင်းဆောင်ပြီးမတိချင်အောင်ဆောင်နေကြသည်ကဲဒါဖြင့်ဘယ်လိုလုပ်ကြမလဲအလုံးကောင်းချင်းဆိုင်ကုန်ဤအတန်ကြာမှဒါဖြင့်ဒီလိုလုပ်ဒီလူတွေတဲကတယောက်ကိုအရင်စံတက်ခိုင်းလိုက်မယ်မကောင်းလားသူ့စကားကိုတခြားဝန်ကြီးများကအရသာတအားကောင်းနေရင်ဒီသီးကိုပြည်သူတွေအရင်စားဘူးလေဆိုပြီးဒုဝန်ကြီးတွေသိခါကြာမှာပေါ့ဝန်မင်းကလည်းဒီသီးစားပြီးသေတော့ရောဒါကတော့ဒီတုထိုက်ဒီတုကံနဲ့ဒေတာဒေပါစီပေါ့ဝုံမင်းကလည်းအရာမပြီးအရေးမပါ။ဩမတော်တဆအဒီကောင်ဖြစ်ခဲ့ရင်လည်းသူတို့ကအရင်စားချင်းဒေမယ်ဆိုတော့ပြည်သူကိုဒေစီချင်း
ဘယ်လိုဝေခွဲရမှန်းမသိဘူး။အတန်ကြာမှဘေးကအတွေးပေါက်ပြီးဒီလိုလို့ခုနပြောတဲ့အတိုင်းပြည်သူကိုအရင်ညှိထိုင်းမယ်။ကောင်းနေရင်ခါတိုင်းလိုပဲဒီကောင်းကိုရှော့လိုက်ပြီးဘယ်သူမှမစားဘူးသေးတဲ့အောင်လုပ်ရုံပေါ့။တင်းရောတင်းတော့စေတနာနဲ့လက်ဆောင်ပြန်ပေးတာပေါ့ကွာ။ဟုတ်ဘူးလား။ဟေးဝန်ကြီးများဝမ်းသာသွားကြသည်။ကိုတောင်မကြိုက်ပြီးရောလေ။ဟုတ်တယ်ပြည်သူပိုင်းဆိုတာကောင်းနေရင်ဘေးဘန္နာဆိုးနေအများပိုင်းသုံးစားမရရင်တော့ပြည်သူတွေကတကယ်ပိုင်ရမှာပေါ့ဟုတ်ဘူးလားဟေးပြောတယ်ဟေးဤသို့ဖြင့်ပြည်သူပိုင်းတည်တည်ကိုပထမဆုံးစားသုံးရန်ပြည်သူတို့ကိုခေါ်လာကြလေသည်ကံဆိုးသူမောင်ရှင်ကရောက်ပြီးကိုင်းမောင်မင်းဒီတီကိုအရင်ဆုံးကြီးစံကြီးစံကျွန်တော်တည်သွားရင်ကံပေါ့မောင်မင်းရောချင်းမရဘူးလားထုံးစံကိုမရှိကြမောင်မင်းစုတောင်းလိုက်ရောတက်လိုက်သေးတာအယောမရဘူးကွဘလို့ဖြစ်ဖြစ်နေပံမဲ့ဖို့ကိုရက်တူနဲ့ရောက်မိအရေးကြောင့်ဇာမီသူမတုံလုံနေရလေသည်ကဲသုံးဆောင်လို့ရပြီမောင်မင်းဤသူမတုံလုံနေရလေသည်ဘလို့ဖြစ်ဖြစ်အခြေအနေလုံးဝမကောင်းမှန်းသူသိသည်သို့သောမတက်တာသောအခြေအနေမှုအတိတ်တလုံးကိုဖြုတ်စားလိုက်သည်ဟာဂရွေနိုင်ချိုဤပြီးအရသာရှိလာသည်မို့ဤသူအရသာမှာအံ့အားတင်သွားသည်ဆက်စားခြင်းစိတ်ဖြစ်တော့လဲမျက်နာကိုချက်ချင်းပြင်ချလိုက်ပြီးဟာခါလိုက်တာထွီးထွီးဆိုပြီးစားခြင်းစိတ်ကိုမြို့သိက်ကထွေးထုတ်လိုက်သည်ဘေးနားကကြည့်နေသောဝန်အဖွဲ့ကဟဲ့မောင်မင်းအရသာဘယ်နဲ့လို့ထွီးခါလိုက်တာစားကြည့်စမ်းအောင်မလေးကျွန်တော်တည်တော့မလားမသိဘူးအောင်မလေးထိုစကားကြတော့ဝန်ကြီးများကဟေ့ဟေ့စိတ်ပင်ဟေ့အနာမကတ်ကြနဲ့တည်တတ်တယ်တည်တတ်တယ်ဟေ့အဲ့ဒီပင်ကိုအမြန်ခုတ်စမ်းအမြန်နှုတ်လဲလိုက်ကြစမ်းသိမကြပါဘာကိုမှကိုယ်တိုင်မစူးစမ်းမဲ့သူများခါတဲ့ဆိုတိုင်းလိုက်ခါတော့အပေါင်းပါများလွန်စွာရတာရှိတော့တစ်ပင်ကိုခုတ်လဲလိုက်ကြသည်ထို့ပြင်နောက်တစ်နေ့သတင်းထုတ်ပြန်ရရင်ဤပင်မှာအစိပင်ဖြစ်၍ပြည်သူပေါင်းဘေးမခရလေအောင်အသေးချာစမ်းတတ်ပြီးခုတ်ထွင်လိုက်ပြီဖြစ်ကြောင်းဤဒီကဘယင်နဲ့ဝန်ကြီးများ၏စေတနာပင်ဖြစ်ကြောင်းဘာကိုမှတကယ်ကိုယ်တိုင်ကိုကြစူးစမ်းလေ့လာခြင်းမရှိသောတိုင်းပြည်တွင်ချိုဤမှွေးမြသောအပင်လည်းအစိပ်ပင်ဖြစ်နိုင်၏တစ်ပင်ပုံမြင်နှင့်ဘာလို့လို့အရရာနှင့်အကြောင်းကြောင်းဖြစ်နေသောဘင်ကြီးနှင့်ပေါင်းပါများယခုလည်းပုံစံမမှန်မဲပေါ်လာသောအပင်မှအတိမလွန်စွာချိုမြနေသည်ကိုမဆန်းရဲပဲအခြားပြည်သူရတတူကိုပေးမိဆန်းရာထို့သူမှခါလိုက်တာဟုသောစကားတခုကိုယုံမိ၍တစ်ပင်ခုတ်လဲအတိများကိုလွှင့်ပြေးဤဒီမှာအလွန်ခါကြောင်းတည်ရင်ထုတ်ပြန်ပြီးကမှပြည်သူများကပြစ်ထားသောလေလွင့်ဒီများစာကြီးကလွန်စွာချုံမှန်းတည်၍အစီကိုအပင်ပြိုးကြရာဒရန်ဒီပြည်လုံးထိုတည်တည်နှံဖြင့်မှွေးပြန့်နေလေတော်သည်ဤဒီကိုပြည်သူပြည်သားများကောင်းစားနေသည်ကိုလွန်စွာမနာလိုမရှုစိတ်နိုင်သောရေမြစ်တနေနှင့်ငွေကြီးများမှခေါင်းချင်းရိုက်ကုန်ကြ၏အေးကွာငါတို့လည်းတစ်ခုလုံးတစ်ခုမှားတော့တာပဲအခုလည်းအင်မတန်ချိုတဲ့အတီးကိုမစားရဲပဲသူများကိုငါစားခိုင်းပြီးသူပြောသည်များယုံအခုတော့အဲ့ဒီဒီအရန်ချိုကြောင်စံသက်စားသုံးသိရှိကြပြီးပြည်သူတွေစိုက်ပျိုးထားကြတာအခုဆိုဒတိုင်းပြည်လုံးမှွေးလို့ပြန့်လို့ချိုလို့ကြီးလို့ဆိုပါလားကွယ်စိတ်မချမ်းမြေ့ပါပြီတော့ဟင်းသူများချိုတော့ဘယင်စိတ်ဆင်းရဲရည်ဒါကိုဝမင်းများကအစကတည်းကကိုယ်တိုင်စံသက်လိုက်ရင်အကောင်းပြနော်မင်းကစံရဲခဲ့လို့လားတကယ်အဲ့ဒီတော့ကစံခိုင်းတာကြတော့ဒီစီကျွေးတာကြာနေတာပဲ။ဟိုဒါတော့ဘင်းတော်မဆန်းရဲတာ။ကျုပ်တို့မဆန်းရဲတာဖြစ်လာဗျာ။ဒီကြောင်ကျွန်တော်တရင်ထုတ်ပြန်ပေးပါမယ်။တိတ်ဆန်းဘင်းကြီးကထာဝန်ကြီးတောက်တုံကြတဲ့ကောင်တွေကိုလုံးရမယ်လို့ကြားရှေ့ထွက်မလုပ်ရဲကြဘူး။ဒီကြားမှာကိုကပဲခိုင်းရတယ်လို့ဘာလို့လို့နဲ့နှက်စားနေကြတာကြာပြီ။ဒီလူတွေပိုက်ဆံတဲ့ကိုထုကိုထခင်းထားတဲ့လမ်းကိုလမ်းပြီးမှအတာဝင်ပြီးဖဲရိုးဖြတ်ရကအကျင့်ပါသွားတာပါမင်းကြီး။တော်ကြဆန်းအခုကိစ္စဘယ်လိုလုပ်ကြမလဲပြောစမ်းအာလုံကောင်းချင်းရိုက်ကုန်၏နောက်မှဝင်းကြီးတပါးကဒရိုင်းပြီလုံးတစ်ပင်တွေလိုက်ခုတ်လိုက်ရင်မကောင်းလားဥယျာဉ်မြို့တော်မှသည်စမှုမြို့တော်စီတို့ဆိုပြီးတော့လေနေစမ်းမှာအခုတော့ဒရိုင်းပြီလုံးတစ်ပင်ခမရတို့ခုတ်လို့တစ်ပင်ကကုန်နေပြီဒါဆိုလဲထုံးစံအတိုင်းတစ်တီပထမဆုံးစစားသူကိုသူစားတော့ကတကယ်ခါပြီးအခုမှဘုံတော်ကြောင့်ချိုသွားတာလို့ပြောခိုင်းရင်ရောနေမေမေခင်မအဲ့ဒီကောင်ကပြေးပြီးဘယ်ကိုပြေးတာတော့ထုံးစံတိုင်းလိုက်ဖမ်းတာခြောက်လို့တလို့ဖြစ်ပြီးမမိပဲပြီးပြီပေါ့တခြားတိုင်းမိကိုကဲဒါဆိုဘယ်လိုလုပ်ကြမလဲဘယ်လိုလုပ်ကြမလဲတိုင်ပင်ချောင်းကျွန်တော်
သတင်းထုတ်ပြန်ပေးပါမယ်။အားလုံးအကြံတို့ဉာဏ်လုံးကြီးများမို့မစင်စားတတ်ကြ။နောက်ဆုံးမှဒါဖြင့်ဒီလိုလို့ဒီတကားကျုပ်တို့လည်းအများကြီးသူအရီတည်မျိုးကိုယူပြီးနန်းတော်ထဲစိုက်ကြမယ်ဗျာ။တည်တည်ပြီးတာနဲ့အမြင်ကြီးစားရတာပေါ့ဟုတ်လား။ထိုကြံကိုအားလုံးကအေးဟုတ်တယ်အရီကြံကောင်းတယ်။အကောင်းဆုံးဥယျာဉ်မှုကိုခေါ်ပြီးတစ်ပင်စိုက်ကြမယ်။အမြင်ဆုံးပြီးအောင်လုပ်ပြီးမိမိကြီးစားကြတာပေါ့အဲ့ဒီတရင်ကိုကျွန်တော်ထုတ်ပြန်ပေးမယ်မင်းကြီးဤသို့ဖြင့်ဘယင်းနဲ့ဦးကြီးများမှာတိုင်းပြည်မှာအတော်ဆုံးဥယျာဉ်မှုကိုခေါ်၍တစ်ပင်ဆိုင်ခြင်းအခမ်းအနားပြုကြလေသည်ဘယင်းမှာဆက်၍ညီကြီးကိုတကောကောဦးကြီးများကလည်းမြင်ကြီးတကောစီခေါ်ပြီးထိုတစ်တီပင်ကိုစိုက်ကြသည်သိမကြပါကျွမ်းကျင်သောဥယျာဉ်မှုဤပြုစုမှုနှင့်နန်းတော်မြေထဲတစ်တီပင်ကြီးဝေါငွားဆွဆွင့်ပေါရောက်ပြီးတစ်တီများတီထလာလေသည်အချင်းကြတော့ဘယင်းနဲ့ဝန်ကြီးများရောက်လာ၏သုံးဆောင်လို့ရပြီလားဥယျာဉ်ကြီးဆွဲလို့ရပါပြီမင်းကြီးကျွန်တော်မျိုးစွမ်းကိုစူးစမ်းထားပါတယ်ဥယျာဉ်ကြီးကအတီးကိုဆုတ်ကဆက်၏ဘယင်းကြီးကပြုံးပြီးကဲဒါဖြင့်လဲငါကပဲစပြီးညီဆန်းကြည့်ရမှာပေါ့ရေမြင့်တနေဟဲ့ဟဲ့လာလေတိတိတလုံးကိုအာရပါရတိုက်ချလိုက်ရထွီးခါလိုက်တာထွီးဘယင်းကြီးကိုကြည့်၍အာလုံးအံ့အားတင်းသွားသည်ချိုဒီဒီကိုရှုံမဲ့စွာခါဒီဆိုတာကိုနောက်မှဝင်းကြီးများသဘောပေါက်ပြီးမိကြီးကလည်းနောက်နေပြန်ပါပြီခိုးရွာသားလို့ခါတယ်လို့လိန်စားပြီးတယောက်တည်းအပိုင်စည်းဖို့ထင်တယ်မာယာလျှော့မိကြီးဟိဟိဟုတ်ပါမိကြီးကလည်းအချင်းချင်းတွေဒီကွက်မျိုးယိုးနေပြီဟိဟိဒင်းကြီးလည်းတင်းပြီးနဲ့မိမိမလိုခွေးတယ်မှာပဲတကယ်ခါလို့ခါတယ်ပြောတာကွာမင်းတို့ကိုယ်တိုင်စားကြည့်ပါလားထွေးဘင်းစကားကိုဝန်ကြီးများကဟုတ်ရဲ့လားမှန်ငါလည်းတလုံးဆိုကတယောက်တလုံးဆွစားလိုက်မှထွီးဟုတ်ပါခါလိုက်တာထွီးဟုတ်ပါခါလိုက်တာထွီးအဟုတ်ခါရာထွီးဒီဒီတကယ်ခါကြောင်ကျုပ်တည်းထုတ်ပြမယ်ဗျာထွီးဟုတ်ဟုတ်ဘာလို့ခါတာလဲတခြားသူတွေချိုပြီးငါတို့ကဘာလို့ခါတာလဲဟုတ်တယ်သူများချိုရင်ငါတို့လည်းချိုရမှာပေါ့ဟေ့ဒါဆိုဥယျာဉ်မှုကြောင့်ပဲဖြစ်မယ်ဟုတ်တယ်ဥယျာဉ်မှုကြောင့်ပဲဖြစ်မယ်ဥယျာဉ်မှုကိုဖန်ရိုက်စစ်စမ်းအလုံးကြီးအပြစ်မှာဥယျာဉ်မှုစီကြာ၏ဥယျာဉ်မှုကိုဖန်စီစစ်စေတော့နေကြပါဦးနေကြပါဦးကျွန်တော်စမ်းသပ်ပြရစေဦးဥယျာဉ်မှုကအပင်ကိုအသေးချာစစ်သည်အတိကိုစားသည်ခါ၏အပေကြောင့်မှန်သူမသိဇဝေဇဝါဖြစ်နေ၏ဒရိုင်းဒီဘီလုံးချိုသည့်အတိကဤနန်းတွင်ထဲမှာဘာလို့ခါနေရသနည်းနောက်မှသူတရိယာပြီးညီကြီးကိုစမ်းကြည့်သည်တွေ့ပြီအဖေကိုဥယျာဉ်မှုတွေ့သွားပြီထို့ကြောင့်တပြင်းချပြီးဘုံတော်ကြောင့်ဘယင်းဖြစ်နေသောရေမြင့်တဲ့နင်းဝန်ကြီးမြများပေါင်းတို့ဘယင်းနဲ့ဝန်ကြီးများနာဆွေများသည်ဒရန်တပြီလုံးချုပ်ပြီးဤနေရာ၌အတိခါနေသည်မှာအချာမဟုတ်ဗာလဲကွာမြန်ပြောဘယင်းကခန့်ခန့်ဟန်သည်ဥယျာဉ်မှုကဘယင်းကြီးခင်ဗျာဤဒီခါရချင်းမှာအခြားမဟုတ်ရေကံမြေကံမကောင်းသည့်နေရာ၌ညီမချိုသည့်အဒီကိုဆက်ဆိုင်ခါမီမှာမှန်မယ်ဒီခုလဲဘယင်ကြီးနဲ့ဝန်ကြီးများစုဝေးရနန်းတော်ဝင်းသည့်ရေကံမြေကံမကောင်းမဲရှိနေပါ၍ဤမြချုံမြင်သောအဒီခါရချင်းပင်ဖြစ်သောရှောက်တင်အပါသည်အဒီခွေးတောင်လာကောင်းကိုဖန်ချုပ်လိုက်ဘယင်ကြီးအော်တန်မှန်မည်သည်ရေကံမြေကံအခြေခံမကောင်းသောအရ၌မည်သည့်အဓိကမှမချိုနိုင်ပေ။ပင်ကိုစိတ်ရင်ခံစေတနာခံမရှိပဲဘာလို့လို့အကောင်းမဖြစ်နိုင်။ထိုရာကတဘာဝပဲ။သို့သောနောက်တရနာတည်င်းထုတ်ပြန်ဒီမှာနန်းတော်ဝင်၌စိုက်တော်တည်ဒီမှာဘုံတော်ကြောင့်လွန်စွာခြုံမြပြီးအရာသာရှိလှသောကြောင့်နိုင်ငံသားတို့ပင်တင်ဖို့ရောင်းချရန်စီစဉ်လျက်ရှိကြောင်းဝလုံးပုံမည်။ထိုတိုင်းပြည်သာလှပသောနနက်ခင်းလေးတစ်ခုဖြစ်ပါသည်။မိုးရသည်နနက်ခင်းဖြစ်တော်ညာမိုးကမရွာအယယာစိမ့်စုနေသည်အယယာကြည်လက်လက်မှုနေထိုင်၍ကောင်းသောရာသီဥတုအဖြစ်တည်ရှိနေသည်တုံးပြီးသားမိုးရများကလမ်းမဂျိုင်းခွက်များအပေါ်အနေငယ်များရှိနေတော်ညာဈေးသွားစည်းလာလူကြီးများအတွက်လည်းအနောက်ရှက်မဖြစ်ကလေးများကလည်းထိုရေအိုင်ငယ်ကိုခုံကူးပစားရင်တဘာဝကပေးသောလက်ဆောင်ကိုရနေကြ၏ထိုချိန်ဝဲစီကားစပြုနေသောနန်းတွင်ဇေလိရှိမြေငွေလေးတစ်ခုဒိုးဝင်လာသည်ဆနစ်ရွယ်တားငယ်နှင့်40ဝန်းကျင်မိခင်တို့မှအတန်ငယ်ရှိလျားသော
အဝတ်လံဝါလုံးလက်မခံဝလုံးအဖျောင်းနှလုံးကိုရှင်းနောက်ကိုစီထမ်း၍လမ်းလျှောက်လာသောညီငွေမင်းဝလုံးထက်လာသောမိခင်အနာတွင်ဆန္ဒနှင့်အရွယ်အပြိုးပေါ်ဝင်စားတမိငယ်တူကမိခင်နှင့်စကားပြောရင်းလမ်းလျှောက်လာကြသည်ရံပယံခါ၌ဘန်ခုသည်ဆန္ဒနှင့်အရွယ်ဝလုံးထမ်းသောသားငယ်မှတဘာဝကပေးသောလက်ဆောင်ရေအငင်များကိုခုံကျော်လွှားရင်းမိခင်ကလည်းသားငယ်အနောက်အမိလိုက်ရင်ဟန်ချက်ညီနေကြ၏အမှန်တော့ဒိုလက်မအရွယ်ဝလုံးငယ်နှလုံးကိုဆန်းနေအရွယ်သားငယ်တော်၎င်း40အရွယ်မိခင်တော်၎င်းတယောက်တည်းနဲ့နိုင်အောင်တည်နိုင်သည်ဓမ္မမဟုတ်သူတို့နှစ်ယောက်မတည်ချင်ရင်ဘေးနားက12နှစ်အရွယ်သမီးငယ်ကဝင်တည်ပူပြီးရ၏သို့သောဝလုံးနှလုံးကိုလူ3ယောက်နဲ့တယောက်တည်းအပင်မှန်းခံထံပိုးခြင်းမဟုတ်ပဲလူ2ယောက်ကိုတိနှစ်ကိုညီမျှတောင်းယူထမ်းခြင်းကပို၍တတောင့်တတာရှိသည်မြင်ကွင်းကိုလှစေပါ၏ညောင်းလာလျင်အနာ၌7နှစ်အရွယ်တမိငယ်ပါလာသေး၍အလွယ်တကူခုံပြောင်းတောင်းပေးအပ်လိုက်၍ရပေသည်ကောင်းပြီစွာထိုမြင်ကွင်းကိုကြည်နေရစင်မှာပင်စိတ်ထဲ၌ဩဖတပါဒမိသားစုလှပေတကားဟုစိတ်ထဲတွေးလိုက်မိသည်သို့သောအတွေ့မဆုံး၌ဟိတ်အငယ်မမြင်ဘလို့လောက်တာလဲဟူသောအော်တန်နှင့်အတူလူများဤမြင်ွေတဲ့မိမဘဝကြီးတူပြေးဝင်လာ၏ရုပ်ချင်းချင်းကြည်ရသည်မှာဝလုံးထန်းလာသောသားတဲ့မိခင်မကလေးများဤကြီးတော်ပင်ဖြစ်လာ၏ထိုမိမကြီးမပင်နင်းကလည်းဟဲ့ကုတ်ကလေးကိုညမတာခိုင်းရက်တဲ့ကြည်စံဝလုံးနှလုံးကိုကလေးထမ်းရတာပင်ပန်းနေပြီအမှန်တော့ကလေးမှာပင်ပန်းရမှန်းကိုပင်မသိသူဘာသာသူပျော်ရွှင်နေသည်ကိုကောင်မကလည်းကို့မိကို့မောင်ကိုကူညီရမှန်းတော့မသိဘူးအတော်တောင်ကင်းတဲ့ကောင်မ12နှစ်အရွယ်ကလေးကလည်းကြောင်နေသည်မှန်တော့သူလည်းတာဝန်မယူချင်၍မဟုတ်တာဝန်မပေးသေး၍တာဝန်ယူရန်ချိန်မကျသေး၍အစဉ်နှင့်စောင့်နေခြင်းပင်ဒါကိုထိုမိမဘဝကြီးကနင်တို့တွေငါမပြောရင်ဒီတိုင်းကြီးပဲမညီမများနဲ့ပေးစမ်းဝလုံးတလုံးကိုကောင်မအရှိရထံငါအနောက်ကထံပဲမိတ်ဆွေအင်မတန်မကိုမထုံမနှမ်းနိုင်လှသည့်ညီငွင်းကိုညီတွေ့ရပေလိမ့်မည်လက်မလောက်ဝလုံးကနှလုံးထန်းသူက၄ယောက်အမှန်တော့ဝလုံးလေးနှလုံးများဘယ်သူမှဆိုတယောက်တည်းချောင်ချောင်လေးထန်းပိုးသွား၍ရပါသည်ဒုတိယမဟုတ်ခုနလိုမိခင်နှင့်သားအညီမျှထန်းပိုးသွားကလည်းဖြစ်ပါသည်အပြိုဘဝင်စားသမီးငယ်ကမိခင်စကားနားထောင်ရင်းလမ်းမေးကအလေးချပန်းလဲလှမ်းချိုးရင်းလှလှပပသွားလာပျော်ရွှင်နိုင်ပြီသည်တသက်ရာရှိနိုင်ပြီသည်ယခုမြင်ကွင်းကဤသို့မဟုတ်တော့ဝလုံးကနှလုံးထန်းသူက၄ယောက်ဘေးအမြင်၌လဲဝလုံးတည်တည်လေးတစ်လုံးစီကိုလူနှစ်ယောက်စီထမ်းထားရတာမြင်ရ၍မျက်စိပသာရဘလို့မှမဖြစ်ထို့ပြင်စိတ်ထဲ၌လဲတောက်အတော်တောက်တုံမကြတဲ့အမျိုးဝလုံးတည်တည်လေးနှလုံးကိုလူနှစ်ယောက်တန်းစီထမ်းရတယ်လို့တယောက်လဲတောင်းယူထမ်းလိုက်ရင်ဘာဖြစ်မှာလဲကျန်တဲ့သူတွေကအာထားရမှာဆိုလိုတာဥတော်စိတ်ဖြစ်မိပြီ။လူလေးရောက်တန်းစီပြီးဘလုံးထန်းသွား၍လမ်းမပေါ်သူတို့ကြောင့်ရှောင်ရကွင်းရလမ်းမယားနဲ့လွန်စွာကိုယုကာယနိုင်ယုံလှပါသည်။ထို့ထက်ဘိုးဆိုးသည်ကခုနလှပစုံမြင်ကွင်းကိုမြင်တွေ့ရသည့်ထင်နေမိစဲမှာပင်လွန်စွာဉာဏ်ရည်နေသောမိသားစုအဖြစ်ပတ်ဝန်းကျင်မှလူတိုင်းဤအမြင်ပြောင်းလဲသွားသည်။ကြည့်မကောင်းသောမြင်ကွင်းကိုလူတိုင်းစိတ်မကောင်းစွာမြင်နေရခြင်းပင်အဘေကြောင့်ဤတာဝန်တည်တည်လေးတစ်ခုကိုမလိုအပ်ပဲလူများမျှထမ်းနေခြင်းကြောင့်ပဲရာဓုပုံဖြင့်တခဏ၌ထိုတိုင်းမိမှဘယင်အားကဘာလုံးဆိုင်ရာဘယင်များအစည်းအဝေးသို့ဖိတ်ကြားခြင်းခံရလေသည်ဘယင်တွေကြီးသာဖိတ်ကြားသောညီလာခံမှုဘယင်ကြီးကလည်းထိုအစည်းအဝေးနေရာသို့သွားလို၏သို့သောခတိကအင်းဒီဘွယ်ကမင်းပေါင်းတရတပါးစုံကြမှာမို့ငါလည်းသွားခြင်းလေကွာဒါပေမဲ့ခက်တာငါလည်းသူတို့ဘာသာစကားကိုတလုံးမှနားမလဲပြောလည်းမပြောတတ်ကဲဘလို့သွားပြီးဘာသွားလို့ရပါခက်ပါကွာသူစကားကိုအနာခစားဝန်ကြီးများကသွားတော့သွားတင်ပါလေဖေဟာဒီလိုပြင်းတွေအများကြီးဆုံတဲ့အခါဗိုက်ဆံကတ်ချေလို့ရတာပေါ့ဖေဟာဟိဟိနောက်ဝင်ဒီပါကလည်းအဲ့ဒါအမှန်ပါပဲမင်းကြီးမိမိကမျက်နှာအိုချလိုက်ရင်လှူမဲ့သူဒုနဲ့တည်းဖြစ်နေမှာပဲဖေဟာဒါကြောင့်သွားသာသွားလိုက်ပါဖေဟာဒါလည်းစီးပွားရေးပါဗျာ။နောက်ဦးကြီးတပါးကအကြံပြုပြန်သည်။ဟုတ်ပါမင်းကြီးရ။မင်းကြီးမျက်နှာထဲမှာမရရင်ကျွန်တော်မျိုးတို့အဖွဲ့ကတွဲပြီးဒိုင်းလူပြည်သားအလုံး
ဘသူ့ကိုလက်ညှိုးထိုးထိုးဒုက္ခသည်ကြီးမှုလို့ချေရငားရလွယ်ပါမယ်ခင်ဗျာပြီးတော့ပြည်သူဒုက္ခသည်ပြပြီးရတဲ့ပိုက်ဆံကျုပ်တို့တွေခွဲယူကြတာပေါ့ဟီဟီခင်ဗျာအလုံးစုံဝန်ကြီးများကလူ့ခွဲ့ရမည်မို့ဘင်ကြီးကိုမြှောက်ပေးကြသည်ဒါကိုဘင်ကြီးကတက်ပြင်းချတက်ပြီးအေးလီကွာတွိုင်းတော့ပိုက်ဆံချေလို့ရမှာမှန်ပါရဲ့ဒါမဲ့သူတို့စကားတလုံးမှနားမလဲပဲဘလို့တွားမှာလဲအဲ့ဒါခက်တာဘင်းစကားကိုဝန်ကြီးတစ်ပါးကဒါကလွယ်ပါတယ်မင်းကြီးနားလဲရောင်ဆောင်ချင်းတော့၎င်းဓမ္မမဟုတ်စကားပြန်နဲ့တော့၎င်းတွိုင်းလဲရပါတယ်မင်းကြီးဟေးအဲ့လိုရလားဘင်းကြီးဝမ်းသာသွားသည်ဒါကိုဝန်ကြီးတစ်ပါးကရလုံလို့ကျွန်တော်မျိုးစုနိုင်ငံသားသွားပြီးသူတို့ပြောသမျှနားမလဲပါပဲနားလဲချင်းရောင်ဆောင်ခေါင်းညိတ်ခဲတာတိုင်းပြည်တစ်ဝက်လို့လို့ရောင်းပြီးသားဖြစ်သွားတာတာရကဘာပဲဖေဟာဟီဟီဘာပဲပြောပိုက်ဆံရတာပေါ့ဟီဟီဘင်းကြီးကခေါင်းညိတ်သည်နောက်ရစုံတစ်ခုကိုတတိယသွားဟန်ဖြင့်တက်ပြင်းချပြီးအေးဒါတော့လေဒါပေါ့လေဒါမဲ့သူများတိုင်းပြည်သွားပြီးသူများဘရင်တွေနဲ့တွေ့ရမှာကုမငယ်ချင်းမူသူစကားဝန်ကြီးတစ်ပါးကထားပြီးလွယ်ပါတယ်မင်းကြီးသူများထက်ကုမငယ်ဖို့ဆိုရင်သူများဘရင်တွေထက်ကြီးတဲ့ယာလူတွေအပွင့်တွေထပ်သွားလိုက်ရင်ပြီးတာပဲမင်းကြီးဟာဟုတ်ဘူးလားဘရင်ကြီးဖင်မကြွသွားသည်ဟေးဟုတ်လားသူများတွေထက်ပိုများတဲ့အပွင့်တွေအခက်တွေတက်သွားရင်ဘရင်တွေထက်မှငါယာလူကြီးဆုံးဖြစ်သွားမှာပေါ့ဟုတ်လားဘင်းကြီးစကားကိုဝန်ကြီးတစ်ပါးကထားပြီးဒါပဲပေါ့မင်းကြီးဟာကဘာလုံးမှမရှိတဲ့အပွင့်တွေအခက်တွေယာလူတွေတင်သွားရင်လူတိုင်းကဘင်းကြီးကိုကဘာလုံးမှယာလူကြီးဆုံးဘရင်ဆိုပြီးတခန့်တနားနဲ့ကြိုးဆိုပြီးထိုင်ကြတော့အကြမှာတော့မြင်အောင်သေးဘင်းကြီးအတက်သွား၏ထို့ကြောင့်ဒါဖြစ်လဲကဘာလုံးမှမရှိတဲ့အပွင့်တွေအခက်တွေယာလူတွေမြန်လောက်ကြဒါမှနိုင်ငံရက်ချကိုယာလူကြီးကြီးနဲ့တွားပြီးပိုက်ဆံချေလို့ကောင်းမှာဟာအမြန်လောက်ကြဟာဟေးဟေးဟေးရွှေဖြောင်းဖြောင်းဝန်ကြီးများရဲ့ဝန်တာအရာအတန်များဤသို့ဖြင့်နိုင်ငံတကာမင်းများတွေ့ဆုံပွဲတွင်ဖြစ်သည်ဘရင်များကယူကုတ်သောအစဉ်အပြင်နှင့်ညီလာခံခံမာတဲ့အဝင်ကိုပြင်းကြီးကတကဘာလုံးမှမရှိသောအပွင့်များအခက်များယာလူများနှင့်သူထက်ယာလူအဆင့်နှိမ့်တော်လဲတကဘာလုံးထက်ယာလူမြင့်သောဝန်ကြီးပေါင်းချန်ရန်လျက်ညီလာခံနှင့်ဝန်ရံစတင်လိုက်သည်သူတို့အလုံးမှယာလူများပွင့်များပြည့်၍လူပင်မမြင်ရဒူတရားပါသောမင်းများထက်ယာလူဂုံသိန်းအဆများစွာမြင်၍ဒေါ်သုံးတော်တောင်သုံးတော်မြင့်သုံးမြင့်ရောင်းစားပြီးထားတော်မူသောသူတို့၏အော်ဒါမဆုံးလိုက်ဟိတ်ဘရင်တွေတွေးဆုံတဲ့ဘွယ်ဘဲကတောက်ယူ၍ဝင်လာလေသွားထွက်သွားကြစမ်းအဆောင်တယောက်၏အော်ဒါဒါကိုဝန်ကြီးတစ်ပါးကတိမခန့်နိုင်ပဲဘာယူလဲဒီမှာကြည့်စမ်းနဲတာကြီးလားဆိုကသူတို့ဘရင်ကြီးလူမြုပ်မတက်ချိတ်ဆွဲထားသောဘွဲတစည်းတော်များကိုပြရင်တွေ့လားတကဘာလုံးမှာအမြင့်ဆုံးရလူနဲ့ဘရင်ကြီးကဘာမှတ်လဲအဆောင်ကတစည်းများကိုမျက်မှောင်ကျုပ်ပြီးကြည့်သည်အဲ့ဒီတစည်းတွေဘသူပေးထားလဲအမတ်များရှုထုတ်ချက်နှံဖြစ်သွားသည်မိမမခုတ်တရုတ်နေဘသူပေးထားမှာလဲကိုဘာသာကိုလုထတာပေါ့ဟာဟာဟာအဆောင်ကထားရည်သည်မိမကိုဘာသာကိုလုထားတဲ့တစည်းတွေနဲ့တကဘာလုံးမှာယာလူကြီးဆုံးနဲ့ဟာဟာသွားသွားတစိမ့်တွေသွားဖြုတ်လိုက်ယာလူပြိနေုံမယ်ခမားလိုကိုဘသာကိုယာလူပေးုံနဲ့ဒီကဘာလုံးမှာယာလူကြီးဆုံးဆိုကျုပ်တော်လုံယူလို့ရတယ်သွားသွားတစိမ့်သွားဖြုတ်ချင်ဘင်းကြီးနဲ့အဖွဲများဘာမှမတတ်နိုင်ကိုဘသာကိုလုံယူထားသောယာလူများကိုတကားဆောင်မင်းအတိမတ်မပြူသို့သောရထားပြီးသောယာလူကိုလည်းမစွန့်လွတ်နိုင်အထက်ဝင်ခွင့်လည်းမရထို့ကြောင့်တစိမ့်တွေတတိကြီးနဲ့ကြောင်ကြောင်မှသာဝင်ထိုင်နေရသည်ဝင်းကြီးများကလည်းအပြင်ဘက်မှရောင်ပေးပေးကိုယ်တိုင်လှုပ်ယာလူတွေဘောတစိမ့်တွေတပိပိနဲ့လှုပ်ချင်ရလှုပ်ခွင့်ရှိတဲ့တိုင်ပြီးပိုက်ဆံချေပါလာရင်ဤပုံပြင်ဤဏ္ဍမှာဤတို့စာပါသည်ဒိုးဒိုးလေးကပ်ပြောသောနှီးစကားကြောင့်ဒိုင်းတစ်ပါးသားကပြောင်လက်သောပွင့်ခဲများပြောင်လက်သောအဝတ်အစားပြောင်လက်သောငခုရည်ဒူးရည်များဖြင့်ပြေဆုံးသောဘင်းကြီးကိုမျက်မှောင်ကြုံကြည့်သည်မိမမတင်ငါဟန်ဖြင့်အယူလာဘင်းကြီးမှာခေါင်းပေါ်တက်နေရယူထားသောရွှေတရခုအောက်မှရှိစုမဆုဂေတချို့ကိုဖျော်ဖျားဖြစ်ယုံရန်ခါပြီးမဟုတ်ဘူးဘရင်ဒိုင်းဘာသာပို၍မျက်မှောင်ကြုံသွား၏အခြားဘရင်များကြားထူးခြားနေပုံများ၏ဘရင်
ထိုတို့တစ်ချက်ရေရွပြီးပခုံးပေါ်အင်းကြီးပေါ်ခေါင်းမောင်းပေါ်မကြံအောင်ပြောင်းလဲစွာတတ်ထားသောအရာများကိုလက်ညှိုးထိုးပြီးဓာရီကဘင်းကြီးမခုတ်တရုပ်ပြုံပြီးအပွင့်တို့တိုင်းတစ်ပါးသားအနောက်ဘက်ပြီးရိုသွား၏မိမဘသူပေးထားလဲဘင်းကြီးပေါင်ကြားလက်အပွက်ရှိစုမစုဂုတ်ကူတို့ရင်ယုံဖြဲဖြဲနဲ့ကိုယ်ဝသာကိုတတ်ထားလားလူအထင်ကြီးမလားလို့ဟုတ်ဟုတ်ဟိုလူကြီးထူဆန်းနေ၏အတိအကျကြည့်ပြီးမှခုနပြောတာပိုက်ဆံချေးပါလားလို့သူတို့နှစ်ယောက်တည်းကပြောနေခြင်းဖြစ်၏ဂျန်တီနေအပေါင်းကတော့အလှဲ့ကျမင်းများ၏ပြောသည်မစကားကိုဒလီဒစာနားထောင်နေကြခြင်းဖြစ်၏ဟိုလူကြီးကဘင်းကြီးကိုအတိအကျကြည့်ပြီးခမရဘယ်တိုင်းပြီကဘင်းလဲထိုစကားကြားတော့ဘင်းကြီးကမာနထိပါဟန်ဖြင့်ယင်ကော့ပြီးခမရကလည်းကျုပ်တို့ကိုတော့မသိဘူးလားတကဘာလုံးမှအမြဲတမ်းtop 10စီးရင်ဝင်နေတဲ့ဒိုင်းမီကိုဘိုလ်ကြီးမျက်မှောက်ကျုံတဲ့ကျုပ်သွား၏အမြဲတမ်း top 10စီးရင်ဝင်ဘာလို့ top 10စီးရင်ဝင်တာလဲဒီလောက်တော့ဘူသူရနေရလားကျုပ်တို့ဒိုင်းမီကကင်ဆာယောဂါပြန်ပွားမှုအမြန်ဆုံး top 10စီးရင်ဝဲတည်မှု top 10ဒုတ်တက်မှုနှီးကွေးဆုံး top 10ဒန်ဇာတာပြုံတည်မှု top 10အဂတိလိုက်စားမှု top 10ဝန်ကြီးအများဆုံး top 10တရားရင်မှန်တိုင်းယူရင်မှု top 10ပြောရရင်အများကြီး top 10 top 10 top 10တွေကြီးပဲဟဲ့ဟဲ့အဲ့ဒါပိုက်ဆံချေပါလားဟင်ဟိုလူကြီးပလက်ပင်လန်ကြမတတ်ဖြစ်သွားသည်ပြီးနောက်လက်ညိုးတထောင်ထောင်လှုပ်ပြီးဩတိပီတိပီနယ်မီကြီးတိုင်းပြီပဲတိပီဟုတ်ဘင်းကြီးဝမ်းသာနေသည်ဟိုလူကြီးကလက်ညိုးတလုံးလုံးဖြစ်နေ၏ဘာပြောရမလဲစဉ်းစားနေပုံညာဤအတန်ကြာမှာနေပါဦးခင်ဗျားတို့ဒီလို top 10စီးရင်အမြဲဝင်နေအောင်ဘလို့စနစ်မျိုးနဲ့အုပ်ချုပ်လဲဘင်းကြီးစိန်လက်စုပ်ဥထားသောလက်ဖြင့်ဗဇက်ပိတ်ခိုးရည်သည်ဒီမှာလက်နှစ်ချောင်းထောင်ပြီးပြုံးရဲကစနစ်ကနှမျိုးပဲဘလို့နှမျိုးလဲအခုတစ်မျိုးတော့ကြတစ်မျိုးဤဟိုလူကြီးတထောင်ထောင်လုံးနေသောလက်မျိုးဝိုင်းသွားသည်နှုတ်ကလည်းအခုတစ်မျိုးတော့ကြတစ်မျိုးအခုတမျိုးတော့ကြတမျိုးသူလဲဘင်းကြီးပြောတဲ့စနစ်နှမျိုးကိုတိပုံမပေါ်အတန်ကြာခေါက်ကုတ်ပြီးအေးဗျာခင်ဗျားတို့လဲသူများတိုင်းပြီးတွေလို့လွတ်လပ်စွာပြောဆိုခွင့်ပြုတယ်ဆိုဟုတ်တယ်လေလွတ်လပ်မှုလွတ်လပ်မှုအဒီလိုလွတ်လပ်စွာပြောတော့ခင်ဗျားတို့ဘာလို့လဲဖမ်းချုပ်တယ်လေဟမ်ဟိုလူကြီးကြောင်သွားသည်ပြီးနောက်ထောင်လာတော့လက်ညှိုးကိုခတ်တွဲ့ဝိုင်းပြီးလွတ်လပ်စွာပြောခွင့်ပြုတယ်ပြောရင်ဖမ်းချုပ်တယ်အဲ့ဒါကအဲ့ဒါကြောင့်ပြောတာပေါ့အခုတမျိုးတော့ကြတမျိုးဆိုလွတ်လပ်စွာပြောချင်သူကပြောလွတ်လပ်စွာဖမ်းတဲ့သူကဖမ်းမကောင်းလားဘယ်လိုလဲဟာကိုလွတ်လပ်ခွင့်နဲ့ကိုလေလွတ်လပ်စွာပြောဆိုသူကပြောလွတ်လပ်စွာဖမ်းချင်သူကဖမ်းထောင်ချစေချင်သူကိုထောင်ချခွင့်ရှိသူကထောင်ချကဲဘလောက်လွတ်လပ်လဲပိုက်ဆံချေပါလားဟင်ဤပုံကြီးဤတန်ဤတို့စာပါသည်ဟိုလူကြီးမျက်မှောင်ကျုပ်ကြည့်သည်နေပါဦးခင်ဗျားတို့တိုင်းကြီးတရားဥပဒေစုံမွေးကဒီလိုပဲလေဒီလိုပဲဆိုတာဟိုလိုမဟုတ်ဘူးဟိုလူကြီးခေါင်းကုတ်သွားဤနောက်မှမဟုတ်လေပြစ်ဒဏ်တွေချတော့တရားသူကြီးတွေချတာပေါ့ပြစ်ဒဏ်တွေဝေမျှတာလားရောဖုန်းလာတယ်လေဘယ်သူဆက်တာလဲဘယ်သိမလဲလူစီခွက်ဖုန်းဆိုတော့နံပါတ်မမြင်ရဘူးဟင်ဟိုလူကြီးအာတင့်ပြီးတင့်နေရသည်ဒါဆိုတိုင်းပြည်တစ်ခုလုံးကိုဘယ်သူအုပ်ချုပ်လဲတိပုဘာလဲတိပုဆိုတာမသိဘူးလို့မူပြောတာလေပြောတာဟိဟင်ခမရဘရင်ဆိုခမရအချုပ်တာမဟုတ်ဘူးလားတိပုစ်အဲအတိလိုလည်းမဟုတ်ဘူးတခါတခါဖုန်းလာတယ်လူစီကလည်းတိဘူးလူစီခွဲဖုန်းဆိုတော့နံပါတ်မမြင်ရဘူးဟင်ဘိုလ်လူကြီးဘာပြောမှန်းမေးမသိတော့ဒါနဲ့ခမရအောက်ကဝန်ကြီးတွေကိုဘယ်သူအချုပ်လဲတိပုစ်သူတို့စီလည်းဖုန်းလာတယ်ဘယ်သူဆက်တာလဲတိပုစ်ဟာဘိုလ်လူကြီးမျက်စိလေးလည်နေ၏ဒါဆိုဝန်ကြီးတွေကဘာတွေလုပ်လဲဘယ်သူပြောပြောကို့တဘောဘာသူတို့လှုပ်ချင်ရလှုပ်တယ်လှုပ်ဆရာမရှိကျုံတော့လိုက်တယ်ဟင်ဘိုလ်လူကြီးခက်ခဲတော့ဘေလိတပုတ်ကိုကြားနေရတယ်လို့အပြင်းထန်စဉ်းစားနေရပုံဖြစ်နေတော့ဘင်ကြီးကဒူးနဲ့နေနိုင်တော့လဲမင်းနေတော့လူကြီးခေါင်းကချွေးများပင်မင်းတို့စီနေ၏ဒါနဲ့နေပါဦးပိုက်ဆံကဘာလို့ချေးတာလဲတိပုစ်အကျင့်ပါနေလို့အေးဘိုလ်ကြီးတေချာပြန်ကြည့်သည်ဒါဖြင့်ဘယ်သူပြန်ဆက်မှာလဲဒ
ထိုစကားကြတော့ဘင်းကြီးစိတ်ပင်ဆိုသွား၏ဒါတော့ဘယ်တိပါမလဲဗျာဟင်ဘာလို့ပြန်ဆမဲ့အချိန်ကျကျုပ်တို့မှမရှိတော့တာနောက်လူတွေဆက်ပေါ့ဟင်အဲ့ဒီလူလားခမရတော့ဒုံဝေးတာပဲပိုက်ဆံချေရမယ့်သူပါပြန်အကောခံနေရသည်ကဲထားပါဗျာကျုပ်တို့ကတနာလို့ပိုက်ဆံချေလိုက်ပါပြီတဲ့ဘယ်နေရာမှာအုံပြီမှာလဲဝင်းကြီးတွေကိုခွဲပေးမယ်လေခွဲပေးရင်ဝင်းကြီးတွေကသူတို့သားတွေကိုကန်ထရိုက်ပြန်ပေးတယ်ပြန်ပေးရင်သူတို့ကဘာဆက်လုပ်မှာလဲပျောက်ပြီဟင်ညာလက်နဲ့လိုအပ်တာလက်ညှိုးထိုးပြပြီးဘယ်လက်နဲ့အိတ်ထဲကောက်ထဲပျောက်ပြီအဲ့ဒီလိုလားဘင်းကြီးနှုတ်မှမဖြေပဲခေါင်းသာခတ်သက်သွဲညီပြ၏ဟိုလူကြီးမျက်လုံးပြူးပြီးဘင်းကြီးကိုလက်ညှိုးထိုးကခက်ခမားကဝင်းကြီးတွေဝင်းကြီးသားတွေအဲ့ဒီလိုလုပ်နေတာတိတိကြီးနဲ့ဘာမှမပြောဘူးလားဘင်းကြီးကဘသူမှမကြားစေချင်ဟန်နဲ့ထိုးလူကြီးနာကကမဖြစ်ဘူးဗျသွားပြောလိုက်လို့ဖုန်းလိုက်ရင်ဘလို့လုပ်မလဲခုံတိုးသူပုံမြင်ဘတ်စကာအုံကြီးပေါ်ရင်ဖြစ်သည်ထိုင်ကုန်တလုံးပေါ်ရင်ခေါင်းပေါင်းနဲ့လူကြီးတယောက်ထိုင်နေသည်သူ့နာရင်ထိုင်ကုန်လူမျိုးလူမျိုးရှိသည်ထိုးနောက်တွင်လည်းခေါင်းပေါင်းနဲ့လူမနေလားသူတို့အားလုံးထိုးထိုင်ကုန်ကိုလူရန်ဟန်ပြင်းနေကြသည်ထိုင်ကုန်တွင်ထိုင်နေသောသူကအရှိကိုကြည့်ပြီးရှေ့မှတ်တိုင်ဆိုင်ရင်ကောင်းမလားအားလုံးလှုပ်လှုပ်ရွရွဖြစ်ကုန်၏သူကုန်သာနေရာယူထားသူနှစ်ဦးဒူးဝတူချစ်ကလင်ကွတ်၍ခုံနေရာဝင်ဦးအောင်ပြင်ကြသည်အနောက်မှလူများကလည်းလူကြက်လို့ဒိုးတင်ရောင်ရောင်ဘာရောင်ရောင်နဲ့အရှိတို့ဒိုးဝင်လာကြသည်သူတို့ရှေ့ကလူကြီးတူးနူးနဲ့ထိုင်ကုန်ကွယ်နေတော်လဲနေရာရပါကပြေးပြီးထိုင်ကုန်ပူမိဟန်ဒါကိုရိပ်မိသောလူကြီးနူးကအနောက်ကကောင်တွေတိတ်မတိုးနဲ့ကွာငါတို့ဥထာလားရင်နေကြစမ်းသူတို့စကားကိုအနောက်ကလူများကလည်းဆက်ဖြစ်ဖြစ်နေတယောက်မျက်နှာတယောက်ကြည့်ပြီးလက်ညှိုးပြောင်းထိုးကကျွန်တော်တို့တော့မဟုတ်ဘူးသူတိုးနေတာအောင်မမင်းမရှိရအောင်တိုးနေပြီငါတို့တော့မဟုတ်ဘူးကွာဟိုအနောက်ကကောင်ခါတိုးလို့ရောင်ပြီးရှေ့ကော့တက်လာတာဆိုကထုံစံတိုင်းတယောက်ကတယောက်လွဲချရင်မတိမတာရှေ့တိုးလာသည်ထိုင်ကုန်မှာထိုင်နေသူကကြာလာမကြာလာမသိခက်ဖြစ်ဖြစ်ပဲသွားနေတော့ကအရှိကိုကြည့်ပြီးရှေ့မတိုင်ဆင်းကောင်းမလားထိုလူကြီးစကားကြောင့်သူ့နာထိုင်ကိုပိတ်ရက်နေတော့လူနူးပို့၍လှုပ်ရှားသွားသည်တယောက်ကသူကြီးမာသောတင်မဆုံနှင့်တစ်ဖက်လူကိုမတိမတာဒွန်းထားသည်ဟိုတယောက်ကလည်းမခင်သူ့ကိုဖင်နှုံးနှင့်ကွယ်ထားသောသူကိုမျက်ဆောင်ခဲကြည့်ပြီးခြေထောက်နှင့်ပြန်ချိတ်ထားလိုက်သည်အနောက်ကလူများကလည်းသူ့လူအတွက်ဒိုးသလိုကိုလူအတွက်ဒိုးသလိုနှင့်ရှိတဲ့လာကြသည်အလုံးကတရားဝတ်တရားအလစ်မပေးရဲ့တစ်ချက်လက်တာနဲ့နောက်တွင်ကြံခဲရုံမကဂါဘောဂါဘာလွင်စင်ကြသွားနိုင်ပြီမို့သတိကြီးစွာဖြင့်တရားခြေတော်ဝတ်တရားချိန်ထားကြသည်သူတို့ကိုကြည့်ရတာတရားရောက်တခုခုဖြစ်သည်နှင့်တန်နေပြီးကြော်ချသွားနိုင်သည့်အနေထားဂါတုံငနေရက်ပြီးအမျိုးသမီးတရားတက်လာသည်မှန်ဆိုရင်မိန်းကလေးဦးစားပေးရမည်အနေထားသို့သောထိုအမျိုးသမီးကိုယင်သည်နှင့်ခုနတရားဝတ်တရားချစ်ကလေးကွတ်နေသောသူများစီးဟုံးစွာနှင့်ခုံနာကိုအမျိုးသမီးမရအောင်အတင်းကာထားလိုက်ကြသည်အမျိုးသမီးအနေနဲ့ခုံနာရောက်ဖို့ဆိုထားနှင့်ထိုင်ကုန်ကိုပင်မမြင်ရတော့ရှင်းမတိုင်ဆင်းကောင်းမလားထိုစကားကြားသည်နှင့်အားလုံးလှလှရှားရှားပြန်ဖြစ်ကုန်၏အဆူလိုက်ပြုံလိုက်ကြီးတိုးတက်လိုက်ရာအရှိမဖင်လင်းရက်နေသူကိုပါအတင်းတုံးမိပြီးအော်ကဲမင်းတို့လောက်တာနဲ့ခုံပေါ်ကလူထိုးမိတော့မယ်ဟုတ်လေဟုတ်သည်ထိုသူ၏ခါမှထိုင်နေသူ၏မျက်နှာနှင့်တဲ့တဲ့ဖြစ်နေ၍ထိုလူထိုခင်နောက်ကပဲဒူးလို့ထိုးမိပါလားသူကိုယ်တိုင်ကပဲချိန်ပြီးထိုးချင်နေတာလားတော့မသိထိုင်ကုန်မထိုင်နေသူမျက်နှာနာသူ့ခါဝဲနေ၏ထိုင်ကုန်တွင်ထိုင်နေသူမှဘာမှမသိသလိုပင်ရှေ့မတိုင်ဆင်းရင်ကောင်းမလားမှတ်တိုင်ကတဖြည်းဖြည်းနီးနေပြီထိုင်ကုန်တွင်ထိုင်နေသူမှဆင်းပြီးမဆင်းပြီးမသေးချာသေးနေရာရအောင်ဒိုးသူတွေကဒိုးနေပြီထိုင်ကုန်လူထိုင်မိသူကလည်းအစင်သင်ထိုင်ကုန်ကအခြားသူများမရောက်ရလေအောင်နောက်ပြန်ကြီးကာတိုးနေသူများကလည်းဒူတော့သူတို့သာလှစ်လှစ်ရွရွဖြစ်နေကြတာထိုင်ကုန်မထိုင်နေသူကတော့ရှစ်မှတ်တိုင်ဆင်းရင်ကောင်းမလားဘာဆိုဘာမှမသိကြသေးကားပုံမြင်ဘတ်ကားအုပ်ကြီးဒီစင်းမော်တွင်ဖြစ်သည်နှုံချနေသောတက်ကြအုပ်တစုထိုင်ကုန်တစ်ခုစီတွင်ထိုင်ပြီးခေါင်းချင်းဆိုင်နေကြသည်အနောက်မှာတော့ခီးတဲ့များပုံလို့ပက်လက်လဲလို့လဲတွဲလို့တွဲတယောက်ကတယောက်မိတဲ့ပြုလို့ပြုနေဖျော်ဖျဲကြီးလိုက်ပါလာကြရသည်ဂါရှိခံတွင်ထိုင်ကုန်ရသောလူပစုကသာအေးကွာငါတို့ဂါကြီးက
အိုးနေပြီစုပ်နေပြီဘဲမှမသွားဘူးဆိုပြီးလူတွေဝိုင်းပြောနေကြပြီငါတို့လည်းသွားနေတာပဲကွာသွားနေတာကိုလူတွေကမမြင်ဘူးရက်နေတာကိုပဲလိုက်ပြောနေကြတယ်ဂါဒစီဝိကင်းနဲ့ကြော်တက်သွားသည်သူတို့မမြင်လားဘယ်မြင်မှာတော့သူတို့ကိုတခြားကားတွေကဂီးမဆိုင်သလိုသူတို့ကလည်းတခြားကားတွေကိုဂီးဆိုင်တာမှမဟုတ်တာပြေလန်အတူမှကားများဘလောက်ကြော်တက်ကြော်တက်သူတို့ကတော့လူမြင်သာသောလမ်းလယ်မှာခက်တိတိသာရက်နေ၏သူတို့ဘယ်ကူမှမသွား၍ခီးတဲ့ကဘယ်မှမရောက်အေးဗျာသူတို့လည်းပြုတ်ပြနေတာပဲဒါမဲ့လူတွေကတိတ်ခက်တယ်သူတို့လူတွေများအကောင်းမမြင်ဘူးဟုတ်ပါသူတို့လည်းစူးစမ်းပြင်ဆင်မောင်းနေနေတာပဲဒါမဲ့ဒီကားဒီအင်ဂျင်နဲ့ဒီ driver ကအေးအလုံးတွေ့သွားကြ၏နောက်မှတယောက်ကထားပြီးအိုး driver ကရေးမကြည့်ဘူးဘသူမောင်းမောင်းရပါတယ်အခုကအင်ဂျင်မကောင်းဖြစ်နေတာနောက်ပြီးတော့ကားကဘော်ဒီတွေမလှတော့လူကဲ့ရဲ့ဆရာဖြစ်နေတာပေါ့အလုံးကောင်းကြီးကြသည်ဟုတ်တယ်ဗျကားဘော်ဒီတွေဘာတွေထုပြီးဒီမော့ဆေးလေးဘာတွေတုတ်လိုက်ရင်တခြားလူတွေကကျုပ်တို့ကိုကားတက်လို့ထင်မှာဒီတော့ကြရင်တခြားကားတွေကလည်းကျုပ်တို့ကိုလူတက်စိတ်တက်ကားတက်ထင်ပြီးအကူအညီပေးချင်ညာမှာဟုတ်တယ်ဒီချန်ကောင်းတယ်ကျုပ်တို့ဘက်ကတခြားကားတွေစီကအကူအညီတောင်းပြီးကားပြင်ကိုပိုက်ဆံချေးတောင်းယူပေးမယ်ကျုပ်ကပြောင်းလဲသွားတဲ့ထင်အောင်ဆေးတုပ်ပေးမယ်ကျုပ်အင်ဂျင်ကင်မယ်အားလုံးလှုပ်လှုပ်ရှားရှားတော့ဖြစ်သွားကြသည်ဒါကိုအရင်ကမောင်းနေတော့လူကြီးကနေအောင်အားလုံးရက်ကုန်ဤသူတို့ရှေ့ဆက်ဖို့ရေးဒီလူကြီးကအခရာကြီးလေမင်းတို့ကားကိုဘလောက်ပြင်းပြင်းငါကိုစီကြစက်တော့မစင်စင်နဲ့သူမောင်းခဲ့လို့ကားကြီးကရွယ်ဆောင်ခဲ့ပြီသို့တော့ဒါမျိုးတော့တက်သည်ကားဘော်ဒီကိုလည်းသူဖြုတ်ရောင်းလို့ဂုံလူလူဖြစ်နေပြီသို့တော့သူ့ကိုပြန်ထိဖို့ကြတော့လုံးဝလက်မခံအားလုံးကလည်းရပါတယ်ဒီမော်စီတစ်စက်တော့မစင်စီရပါဘူးအမှိုက်ကလေးတော့မထိစေရပါဘူးစိတ်ချပါကျွန်တော်တို့ကာဝယ်ပါမယ်စသဖြင့်ကတိတွေပေးပြီးတချို့ကကားပြင်ထွက်ပြီးလမ်းမော့ရက်ကတခြားကားများကိုကူညီတောင်းသည်ရက်နေပြန်မလားဟဲ့ဟုတ်ကဲ့အဲ့ဒါကားပြင်ချင်းလို့လှူငွေလေးတစ်ဖက်ကမှလူများကလှမ်းကြည့်သည်မင်းတို့ကဒီလူဒီလိုပဲမောင်းနေရင်ဘလို့တော်လို့ရမလဲသူကကားเจ้าမှနားမလဲတာသူတို့ကစုပ်အတွက်ခက်ပြမြောင်းမင်းမြောင်းရင်ရသည်မဟုတ်ဘူးလူပြောင်းသွားပါပြီကြည့်ပါဦးသူတို့ပဲလူခွဲကြနေရာပြောင်းထန်ကြပြီးအိမ်ပြောင်းပြန်ပြန်ဝက်ကပြောင်းထန်ဆောင်ကြ၏ဟင်းဒီတခါကူညီလိုက်မယ်နောက်တခါမရဘူးနော်ဟုတ်ကဲ့ဟုတ်ကဲ့ဂျေဇုမမေ့ပါဘူးအခြားကားများကကူညီနဲ့ကားပြင်မယ်ဆိုပြီးသူတို့ထိုင်ပြီးခုံသူတို့တင်မစီဖြင့်တုတ်ကြသည်ကားကိုပြပြသလိုနဲ့သူတို့နေရာသူတို့ပြင်ဆင်သည်တချို့ကထိုင်ကုန်မှာဆိုဖာတက်သည်တချို့ကအိတ်ဆက်လို့ကောင်းဆောင်တွေခေါင်းတွေခိုးဝယ်ကြသည်အင်ဂျင်ပြင်သူကလည်းအင်ဂျင်ဖြုတ်လဲဟန်ပြုပြီးဒီတိုင်းပုံပြောင်းအောင်ဇောက်တိဇောက်ထိုးပြန်တက်သည်သူတို့ကသာသူတို့အလုရှုပ်ဝါမှကဲခီးတယ်များကားကိုပြပြလို့ဤပါပြီဒရိုင်ဘာလည်းနေရာလဲထားပြီးပါပြီဒါအရင်ကမဟုတ်တော့ဘူးအမတန်တက်ကြွဖြက်လက်တဲ့သူ့တပည့်ပေါင်းပါပါကျွန်တော်တို့ကအများကြီးတူမြန်မြန်သွားလို့ရပါပြီခီးတဲ့များကဟုတ်ရဲ့လားဗျာအရင်လူတုန်းကတော့ဒီလောက်မောင်းလာပြီးဘယ်မှမရောက်ခဲ့တာသူ့တပည့်ကကားရွေးအောင်မောင်းတတ်ပါမလားကားဆရာများကခမမာပဲကြည့်လိုက်လေရောင်ပေပေငောင်ချေချေနဲ့ကားဆက်ကိုနှိုးချလိုက်တော့ဖြစ်ကြတဲ့ဆန်းဇောက်တိဇောက်ထိုးအဖြစ်သာလျှောက်တက်ထားသောအင်ဂျင်ဤဂီယာကအုံကဘက်ဂီယာမိနေသဖြင့်ကားမှာတလင်းလင်းနဲ့နောက်ပြန်ဆုပ်ပြီးကြောက်တဲ့ထိုးကြလူလူတွေယုံနဲ့မြေခွေတခါကဒုံတစ်ခုတွင်ယုံနဲ့မြေခွေတို့အင်းဒီချင်းဖြစ်ကြသည်သူတို့သည်ချန်တချန်ဝင်းတဝင်းနဲ့နေကြတော့လဲဘယ်တော့မှတက်သည်မရှိတယောက်တစ်ယောက်ရန်ဆောင်ရင်ရန်ဆိုင်ရင်ဖြစ်တာတထိတ်ထိတ်နေထိုင်ခဲ့ကြသည်သူတို့သာရံဖြစ်ကြသည်မဟုတ်သူတို့ရင်သွေးများကိုလည်းကြုံကြုံသလိုရံစတတ်ရန်မြှောက်ပေးထားကြသည်ယုံမောက်ကလေးများကမြေခွေးချံနဲ့မုံလာဥနီစာရင်းစာရံများပြည့်သွင်းကြသည်ဂေါ်ဘီနှင့်သွားပေါက်သည်မြေခွေးပေါက်များကလည်းယုံအင်ချစ်လာပြီးမစင်စွန့်ကြသည်မြေကြီးကိုအပျော်တူးဆွကြသည်ထို့ကြောင့်သူတို့သည်ခြံဝင်းတဝင်းနဲ့နေပြီးဘရောမှငြင်းငြမ်းသည်မရှိအမြဲတမ်းဆူညံပူညံအတန်တွေသာကြာနေရသည်သူတို့အမြဲတမ်းဖြစ်နေသည်ကိုမမြင်လို့၍ဒေါ်ရဲမှအင်အားကြီး
ဥရွှေကြာကဂျာဝင်နှိပေသည်ဂျာကြီးရောက်လာချိန်မှာကြောက်ကြ၍ခဏငြိမ်သွားတတ်ကြတော့လေဂျာကြီးပြန်သွားသည်နှင့်မုံလာဦးနီနှင့်ထုမြဲမြေလှံမြဲမစင်စွန်ညမြဲပင်တခါတော့နုနှစ်ဖက်နှိနိုင်၍ငြိမ်ငြိမ်ယူရန်ဆုံးဖြတ်လိုက်ကြသည်နှစ်ဖက်လုံးသူတို့၏နမိတ်တွင်တွေ့ဆုံလိုက်ကြသည်ဒီနေ့အစပြီးမင်းနဲ့ငါငြိမ်ငြိမ်ယူလိုက်ပြီးရံမဖြစ်ချေယုံစကားကိုမြေခွေးကမင်းတို့ငါတို့ဘက်ကိုမုံလာဦးနီနဲ့ထုအောင်မလားမထုတော့ဘူးဒါဆိုမင်းတို့ရောငါချန်တယ်မှမစင်ဝင်စုံအောင်မလားကျင်းရောင်တူအောင်မလားမလုပ်တော့ပါဘူးဒါဆိုလက်မှတ်ထိုးနုနှစ်ဖက်လက်မှတ်ထိုးကြသည်ပြီးဒီနေ့မြေခွေးကပြီးပြီနော်ငါတို့နဲ့ရံမဖြစ်ချေနှစ်ဖက်လက်မှတ်ထိုးပြီးလက်ထွက်သည်နင်ဘုတ်မြေခွေးဦးကောင်းကိုမုံလာဦးနီလာမှန်၏တူတန်းကောင်လဲမူလာဦးနီမှန်ပြီးမျက်လုံးရောင်ကိုင်းကထိတ်ဖူသွားကြ၏လက်ရှိလိုက်တော့ယုံဖြီးဖြီးနဲ့ယုံမြေခွေတော်သားထွက်သွားပြီးဟင်ဒါမင်းမလုပ်တာလဲခုပဲငင်းငင်းရေးစာချုပ်မှာလက်မှတ်ထိုးပြီးတာလေယုံကဖြဲကနေရဲ့ပြီးဟီးမင်းစိတ်ဆိုးမလားလို့စမ်းကြည့်တာစိတ်ဆိုးရအောင်သူကငင်းငင်းရေးယူထားကြတာတောက်အောင်တဲ့နဲ့မြေခွေခံလိုက်ရသည်သို့သောယခုမှငြင်းငြင်းယူထားသည်မို့မပြောသာနောက်တစ်နေ့မနေ့မြေခွေးတွေမနူသည်ခြံထဲကချွတ်ချွတ်တန်ကြလို့ထားကြည့်တော့ဟင်ခိုးပိုင်ကယုံမိသားစုသူတို့စိုက်ထားသောအာလူစိုက်ခင်းကိုလာတူးယူနေကြခြင်းပင်မြေခွေးလည်းတော်သားထွက်သွားပြီးဟဲ့ကောင်တွေမင်းတို့ငါတို့ခြံထဲဝင်ပြီးဘာလုပ်နေရလဲသူ့မျိုးယုံကခက်တီတီပင်ဒီမှလေးမတွေ့ဘူးလားအာလူလာတူးနေတာဟာလူတို့ရမလားဒါငါတို့စိုက်ထားတာမြေခွေးစကားကိုယုံကပြုံပြီးမင်းကလည်းစကားကိုအဲ့လိုလက်လို့စပယ်မပြောနဲ့လीမင်းနဲ့ငါငြင်းငြင်းရေးယူထားပြီးပဲမင်းပစ္စည်းတဲ့ငါပစ္စည်းပေါ့ခွဲကြခွဲကြမလုံနဲ့မြေခွေးရှူးရှက်ရှက်ဖြစ်သွားသည်ပြီးနောက်ဒါဆိုလည်းရတယ်လीငါတို့လည်းမင်းတို့စီကမုံလာဦးနီလာတူးမယ်ယုံကသူ့ဝိုင်းဖက်သူလှည့်ကြည့်ပြီးရတယ်လीငါတို့ပစ္စည်းမင်းတို့ပစ္စည်းပဲဒူးပေါ့မြေခွေးဝန်းတာသွားပြီးဟေးဒါဆိုငါတို့လာပြီးဖြစ်ကောင်းလို့ကိုဝဲချံမှာမုံလာဦးနီသွားတူးမယ်အသင့်ပြင်ဆိုပြီးသူ့တောင်များကိုခေါ်ကယုံလို့ဖက်သွားမီဂျင်နေုံအလုံးကိုစီယိုဝါမာတင်ယုံများကတာသည်ဘာတော့မင်းတို့အဲ့ဒီလက်နဲ့တွေနဲ့လူစီဝင်ခွင့်မပြုဘူးဘာယုံစကားကြောင့်မြေခွေကြီးကျယ်တင်းသွားသည်နောက်သူ့ချံနဲ့အလုံးဝင်တူးနေသောယုံများကိုလက်ညှိုးညှုံပြီးဟင်မင်းတို့ကြတော့လက်နဲ့တွေကင်ပြီးငါတို့ခြံဝင်းလာတူးတယ်ငါတို့ကြတော့မင်းတို့စီဝင်တူးလို့မရဘူးယုံကောင်းခါသည်မတူးဘာဒါကိုစီကန်နဲ့ကိုမင်းတို့ကိုလက်နဲ့နဲ့မြင်ငါလူတွေရေုပ်တဲတဲဖြစ်မယ်တည်ငြိမ်မှုကိုထိခိုက်မယ်အားလုံးလက်နဲ့တွေဒီမှာထားခဲ့ဟေးဘကောင်းစီမှာဗာလဲကွာမွေးစားဖို့ခေါ်ပြီးထုတ်ပါအေးအဲ့ဒါပါထားခဲ့တောက်မိခွေးတွေတင်းငုံကြသည်သူတို့ချထင်းတယ်လို့ဝင်မှွေနေပြီသူတို့စီဝင်တော့ကို့မှရှိမြကုံတိမ့်လိုက်ပြီးပြင်ပါလာသည်ပစ္စည်းဥစ္စာပါဒိန်ခံခဲ့ရသည်ကိုတောက်မြေခွေဘာမှမတတ်နိုင်တော့သူနောက်လိုက်မြေခွေတွေခေါ်ပြီးပြန်လှည့်ထွက်ဘုတ်ခေါင်းကိုလာမှန်တော့မူလာဦးတလုံးကြည့်လိုက်တော့ပြုံးပြီးပြီးယုံဟင်မင်းဘာလုပ်တာလဲကွာဟေးယုံကပြုံး၍ငင်းငင်းယူထားတယ်စိတ်ဆိုးရဘူးလေမြေခွေးစိတ်မထိနိုင်တော့။ဟော၊ငင်းငင်းယူထားလို့စိတ်မဆိုးရဘူး။ဟုတ်လား။မင်းတို့ကလှုပ်ချင်ရလှုပ်ပြီးငါတို့ကိုစိတ်မဆိုးနဲ့။ဟုတ်လား။ဖြစ်ကောင်းလေ။ချက်ကွာချ။ဘာငင်းချင်မှမရှိဘူး။တစ်ဖက်ကိုတစ်ဖက်အာလူတွေနဲ့ချ။မူလာဦးနီများနဲ့ပေါက်ပြီးဝေယုံတုံကဖြစ်သွားသည်။အချိန်တွေကအရင်တိုင်းမှန်မိသည်။အယောင်ပြငင်းငင်းရည်သည်အချိန်ကြာကြာအေးချမ်းမှုမပေးနိုင်ပေ။တီကောင်နဲ့ငကားပုံမြင်တခါကဒီကောင်နဲ့ငကားဖွားဖက်တော်ဖြစ်ဖွားမြင်ကြလေသည်ဖွားကစားကဒီကောင်နဲ့ငကားမှာများစွာအရွယ်ချင်းမကွာလားအစင်းချင်းလည်းမကွာကြဒီကောင်လည်းလုံလုံငကားကလည်းမွေးကစားကလုံလုံလေးပြီဤသို့ဖြင့်ငယ်ရွယ်စဉ်မှာအတူဆော့ကစားပျော်ပါခဲ့ကြသည်အရွယ်ရောက်လာသည့်အခါငကားမှာအရွယ်ပမာဏပိုကြီးလာပြီးပို၍လည်းတောင်းကျမ်းလာသည်ဒီကောင်ကတော့ဒီကောင်ရွယ်ပင်သူတို့ငကတောင်းကြမ်းသမျှသူလည်းအလိုလိုလိုပါလိုက်လံတောင်းကြမ်းသည်မဟုတ်တာကုန်သူလုံးကြသည်ငကလုံးသမျှတီကောင်လည်းလိုက်လုံးသည်သ
သဘောတဘာဝအရာငကားကစိတ်လဲပြင်းအကောင်လဲကြီးမမီလဲရှိလာသည်ဒီကောင်ကတော့ဘာစိတ်မှမရှိသို့သောကြောထောက်နောက်ခံစိတ်ရှိသောဘောဒာငကားအရှိန်ဖြင့်တောင်းပြန်စေဤသို့ဖြင့်အကောင်လဲကြီးမမီလဲရှိလာသောငကားကိုမထိန်နိုင်သောအခါတောပရင်ဖြင့်ခံအပ်လိုက်ကြသည်ငကားကတောပရင်ဖြစ်လာတော့သူနှင့်ဟောဖက်တော့ဒီကောင်ကလည်းတောပရင်တပွဲဖြစ်လာလေသည်အသိဉာဏ်နိုင်ငယ်ရှိသောငကားကဘရင်ဖြစ်သောအခါသူ၏အသိဉာဏ်ဖြင့်တောင်းကြံမှုကိုလျှော့ချပြီးဘရင်ပြီးပြီခတိတည်နေတော်လဲသူ၏ဖွာဖက်တော်ဒီကောင်ကတော့ဘရင်ငကားအာကိုနှင့်ပူ၍တောင်းကြံ၏ဒေါရင်တခွင်ပြဲပြဲစင်အောင်သွားပြီးကြားသမင်များအားစော်ကားသည်ဖို့မိချောင်းလိုရှိသောချောင်းရိုးတစ်လျှောက်ဆင်းတောင်းကြံသည်ဆင်းရှင်သေးကအစဒီကောင်လာလင်လမ်းဖဲ့ပေးရတော်သည်ကြလာတော့ဒီကောင်လို့ရက်ကိုဒေါရင်ဒိဋ္ဌံများတီးမခံနိုင်တော့တော်ပြင်းငကားကြီးအားဒူဒူတမျိုးကျဲကျဲတဖုံတိုင်တန်းလာကြလေသည်ဘုံတော်ကြီးမှာဘရင်ငကားခမအရှင်ငကားဘုံတော်ဖြင့်ပြည်မိသားများအားကြောသားရင်သားမခွဲခြားပဲတိုင်းပြည်အုပ်ချုပ်မင်းလုပ်ခဲ့သည်မှန်တော်လဲအရင်အရှင်ငကား၏ပါဒနာဘောဒီမှာတိုင်းပြည်တွင်နှံ့သွာလာလှုပ်ရှားပြီးဘဝဒုဒိဋ္ဌံများအားစော်ကားလွန်နေပါသည်တခါကလည်းတော်တွင်သူသွားရလမ်း၌စင်ကြီးလမ်းပိတ်ရမီယာသူ့အားမမြင်ရကောင်းလားဆိုပြီးအပြစ်ပေးသည့်အနေဖြင့်လမ်းမလည်းကောင်းဆင်းပြောင်းကိုဖင်ထောင်ခိုင်းခဲ့ပါသည်စင်ကြီးမှလည်းဘော်ဒီမကျေနပ်လျင်အရှင်မင်းကြီးအမျက်တော်ရှာမိဆို၍ပြုခဲ့ရပါသည်ထိုနီတူရွှေချင်းသိခင်များမှလည်းသူရှာခိုင်းသောမြေဆွေအပြည့်ဝရှာမရသဖြင့်မျက်စာခိုင်း၍မျက်စာခဲ့ရပါသည်ထို့သောတော်ကောင်းကြီးများကိုပင်နှိမ့်ဆက်နေလျာဗားကောင်းငယ်များဖို့ကဆိုပဲမရှိဒေါ်ဝဲကျက်ဟာငားများမှာသူ့ကိုမြင်သည်နှင့်နေဖွဲ့ပင်မရှိတော့ပြီသရဝတိုင်းဖင်တော်ဟာကြောက်နေရသည်မို့အရှင်မကြီးနေဖြင့်အနေငယ်ဆုံးမပြီးတော့မူပါဖျားဒီစကားကိုကြားတော့ငကားကြီးကအေးကွယ်ငါကြည့်ပြောပါမယ်ဘင်းကြီးဂတိစကားကြောင့်အလုံးပြောသွားကြ၏ဘင်းကြီးငကားကဘောရာဒီကောင်နှင့်အဆုံတော်ကဤသို့စကားစသည်ဘုဒ္ဓီနည်းနည်းလျှော့သူစကားကြားသည်နေဒီကောင်ကခုန်ထပြီဘာကွာမင်းကဘရင်ဖြစ်နေလို့ဒီစကားပြောတာလားငါ့ကိုဘာမှတ်နေလဲဘရင်တော့ဘာတော့ကြည့်နေမှာမဟုတ်ဘူးနော်အမီလှန်ချိုးပြစ်လိုက်မယ်လက်ခွန်းထဲမှာမင်းဘာကောင်လဲငါဘာကောင်လဲမင်းသိပါတယ်အချင်းလှန်နေချင်းတောက်ပြောရခုရက်လိုက်သူစကားကြားတော့ဘင်းကြီးမှာငကားပင်ဖြစ်တော်ညာတွတ်တွတ်မှလှုပ်ရဲ့ဟုတ်ပြီဒီငယ်စဉ်ကလေးကမဟုတ်တာလှုပ်ဖို့လှုပ်ဖက်တောင်းညံဖို့တောင်းညံဖက်စောကားဖို့စောကားဖက်ဘူးအသက်ရွေးရပြီးဘရင်ဖြစ်လာတော့လဲအစိတ်ပင်တော့ငကားတော့ညာလဲတီကောင်ကအကြေးလှန်အမိချိုးမှဆို၍အမောက်ပင်ငုံချိုး၍ယိုချိုးနေရရှာလီသည်နဖာချိုးပုံမြင်တခါကနောက်တုံနဲ့ဆေးဥတုံတို့ဖလမ်းမကန်တွင်နေထိုင်ကြသည်ပိုင်ရှင်လူတို့လည်းပိုင်ဆိုင်သောထိုနွားအုပ်နှင့်ဆေးဥမှာမလမ်းမကန်တွင်ပင်ရင်သက်စွာနေထိုင်ကြသည်ဆေးဥထဲတွင်လွန်စွာကြီးမားသောစိတ်ဆူကြီးတစ်ကောင်ရှိသည်ထိုစိတ်ဆူကြီးမှာအခြားစိတ်များထက်ပိုမိုကြီးမားပြီးပို၍တန်ဆွမ်းလေသည်ထိုစိတ်ကြီးမှာကောင်ကြီးသည့်နေအမြမျိုးလူစိတ်များကိုစိတ်ဝင်စားသူတို့နှင့်မလံမကန်တွင်အမြဲရှိနေသောနွားအုပ်ကိုစိတ်ဝင်စားလေသည်သူ၏အတွေ့အထိတွင်အေးဒီကောင်တွင်နဲ့ငါတို့ဥချုပ်ရှိတာချင်းနဲ့တူတယ်ခြေလေးချောင်းရှိတာချင်းနဲ့တူတယ်ခွာရှိတာချင်းနဲ့တူတယ်ရွက်တွေစားရခြင်းလည်းတူတယ်။ဒါနဲ့များတော့ငါတို့ဘာလို့များနွားမဖြစ်ပါလဲ။ခု၍အမြဲတွေးနေမိနေသည်။သူသည်နွားတို့တွင်ရှိနေသောနဖာကျိုးကိုစိတ်ဝင်စား၏။ကြာလာလေသောတွေးလွန်ပြီးသူကိုယ်သူစိတ်ဥမတတ်မှန်နိုင်တော့။သူကိုယ်တိုင်နွားဖြစ်လာပြီးတွေးမိလာသည်ထို့ကြောင့်စိတ်ဥမှခွာ၍နွားဥစီသို့ချဉ်ကပ်သွား၏။နွားများကသူတို့တွင်ချဉ်ကပ်လာသောစိတ်ကိုမြင်တော့ဟဲ့စိတ်အမျိုးမတူပဲဘာလို့ငါတို့စီချင်းကပ်လာတာတော့နွားများ၏မိကိုစိတ်သူစိတ်ဆူသွား၏ဒီမဲ့ဒီလိုတော့မပြောပါနဲ့ဗျခမရတို့ရဲ့ကျုပ်ကမျိုးတူပဲစိတ်စကားကိုနွားများကဟဲ့ဘယ်နဲ့ကြောင်နွားနဲ့စိတ်ကမျိုးတူဖြစ်ရမှာတော့ဒီမှလေခမရတို့လည်းဥကြုံနဲ့ကျုပ်လည်းဥကြုံနဲ့ခမရတို့လည်းခြေလေးချောင်းနဲ့အမိနဲ့ခွာနဲ့အရွက်စားတယ်ကျုပ်ကလည်းခြေလေးချောင်းအမိခွာနဲ့အရွက်စားတယ်။ဗ
ဘာကွာလို့လို့ပြောစမ်းပါစိတ်သူစကားကြောင့်နွားများကြောင်ကုန်၏သူတို့ခင်ဗျာညံကလည်းခန့်နေနေကိုနွားတကောင်ကဤကွယ်အာလုံးတူတယ်ဆိုပေမဲ့မင်းကစိတ်မိပါကပောက်ခွာလာတဲ့အတွက်စိတ်ပဲဖြစ်မှာပေါ့ငါတို့ကနွားမိပါကဆင်းသက်လာတော့နွားပေါ့ကွာနွားဤစကားကိုစိတ်သူကမခံမြန်နိုင်ဖြစ်သွားပြီးမလို့ချင်ဘူးဗျာစိတ်ကမွေးလဲနွားဖြစ်နိုင်တာပဲမသိဘူးကျုပ်ကစိတ်မဖြစ်ချင်တော့ဘူးနွားပဲဖြစ်ချင်ပြီခင်ဗျားတို့လိုနှစ်ဖားကျိုးနဲ့နေရှင်နဲ့စိတ်စကားကိုနွားများကဘာလို့နွားဖြစ်ချင်ရတာလဲမောင်စိတ်ရနွားတွေမှာမင်းတို့အားကြစေရဘာရှိလို့လဲဟာကြည့်ပါပြီလားဗျာခင်ဗျားတို့နွားတွေကိုပိုင်ရှင်ကလက်ဖို့နေကြီးနေတယ်နောက်ပြီးနှစ်ဖားကျိုးတစားလဲစင်ထားပေးသေးတယ်ဘလောက်ခန့်တယ်လဲကြည့်စမ်းနွားများကကောင်းခါသည်မထင်တဲ့ကောင်းကြီးလူတွေကငါတို့ကိုလက်ဖို့နေကြီးနေတယ်ဆိုတာခံကောင်းလို့နေတာကွာနောက်ပြီးနှစ်ဖားကျိုးဆိုတာလိုရာဆွဲခေါ်ရင်ပေကတ်မနေနိုင်အောင်လို့ထိုးထားပေးတာကောင်းမထင်နဲ့နွားစကားကိုစိတ်ကမသိဘူးဗျာကျုပ်လဲခင်ဗျားတို့လိုနှစ်ဖားကျိုးနဲ့နေချင်တယ်ဒါပဲနွားများကကောင်းမသောစိတ်နားလဲအောင်ဘလို့မှရှင်းမပြနိုင်မတတ်တာဒီဆိုစိတ်သူနွားဦးကြလာရောနေဒီကိုနွားများကမှတ်တမဲ့သာထားလိုက်တော့သည်တိတ်မကြလူများရောက်လာကြ၏နွားဦးကြကစိတ်သူကိုမြင်တော့ကဟာဒီစိတ်သူစိတ်ဦးထဲမနေပဲနွားဦးထဲဘာဝင်ရောနေရလဲမောင်းထုတ်ကြစမ်းလူများအမောင်းထုတ်တော့လဲစိတ်ကမရွှေနွားဦးထဲပေကတ်နေနောက်ဆုံးဘလို့မှမောင်းထုတ်မရတော့ကလူများကအာဒီလောက်ပေကတ်နေတဲ့စိတ်ဖမ်းပြီးနဖာကျိုးထိုးစမ်းစိတ်ကိုဖမ်းညာသည်ပြီးတော့နဖာကျိုးထိုးကြသည်ပဲပဲထိုခါမှစိတ်ကနာလုံး၍ထောက်အောင်သည်သူ့အော်ပြီးရုံးရံကြိုးစားသည်လူကသူ့နဖာကျိုးကိုဆောက်ဆွဲအောင်မှမင်းရရေးချင်ရုံးချင်တယ်ပေါ့ဟုတ်လားလာစံနဖားကျိုးမဆောင်းကရင်ဆွဲခေါ်လာလေရစိတ်ခင်ဗျာသူတက်မဲ့လူချင်းခဲ့သောနဖားကျိုးဤထိန်ချုံမှုကြောင့်ဘလို့မှမယုံကန်နိုင်တော့ဆောင်းငငန်းနဲ့ဆွဲခေါ်ရပါရရှာသည်တိတ်မကြပါနွားဖြစ်ခြင်းသောစိတ်မှာနဖားကျိုးထိုးခံရပြီးနွားများဤသူလဲထုံချင်းဝန်မှုမှချင်းဖြင့်ပင်မှန်ကြီးစွာယုံကန်ရလေသည်သူလူချင်းခဲ့သောခံညာထဲဝါသည်ထင်ခဲ့သောနဖားကျိုးတစ်ခုကြောင့်ဘယ်သောအခါမှလည်းလူမြောက်ဖွယ်မမြင်တော့ပါငါပုံမြင်ကံနေတွင်ငါများဤယူသည်လေးစားမှုကိုခံရသောရွှေရောင်ငချင်းကြီးတကောင်ရှိသည်ရွှေရောင်ငချင်းကြီးမှာဥပရိဤပြည့်စုံခြင်းအပြောဆိုကောင်းမွန်ခြင်းတို့ကြောင့်ငါများဤယူသည်လေးစားမှုကိုရရှိနေခြင်းဖြစ်သည်ထိုရွှေရောင်ငချင်းကြီးစိုးစံနေခြင်းတွင်ငါများအစမတန်တိုးဝါလာ၍မြင့်တွင်အစာရည်စာများတဖြည်းဖြည်းရှားပါလာလေသည်ထို့သို့ဖြစ်လာသောအခါငါတို့တနေ့ရွှေရောင်ငချင်းကြီးပင်အစာရည်စာရှာပါပြတ်လက်မှုကိုကြုံရလေသည်တနေ့တွင်ရွှေရောင်ငချင်းကြီးမှအကြံထုတ်၏အင်းဒီတိုင်းငါတို့ထတ်တူဝါလာရင်ငါတော်အစာငတ်ပြီးကန့်သွားဝယ်ရှိရဲ့အားလုံးပဲကောင်းမှဘာမှမစားပဲငါတကောင်နဲ့ဘဝလေးရင်စားရအောင်ကြံမဟုစဉ်းစားမိ၏စဉ်းစားမိသည့်တိုင်ရေးဘော်ကိစ္စဟုအကြောင်းပြကငါအပေါင်းကိုစုဝေးခေါ်ယူလိုက်သည်ငါများစုံလင်ငါမှရွှေရောင်ငချင်းကြီးကအတန်အောင်နဲ့ဤတို့မင်းဤ။အိုးငါပေါင်းတို့ငါတို့ဤဘွားများသည်အခြားအစာများကိုမျောလင်းရင်ငါတို့ကိုယ်တိုင်အခြားသောသူများ၏အစာဖြစ်နေကြရှာ၏။ဤကဘောဟတန်တရာပင်ငါတို့ငါများသည်ကလူများချပေးသောအစာကိုလူစားကြသည်။ဤတို့ကိုယ်တိုင်အစာငန်းရင်လူများ၏ဖန်စားခြင်းကိုခံရကြသည်မဟုတ်လား။ဒီခုငါစဉ်းစားမိ၏။ငါတို့ဒီကဤကဲ့သို့တပါးသူကိုစားငါတို့အားတပါးသူပြန်စားသောကကြမာမလူမြောက်လူပေပြီငါများတော့ရွှေရောင်ငချင်းကြီးပြောသောစကားများကိုမစက်ကလေးဟာစီဟာစီနဲ့နားထောင်နေကြရှာသည်ငချင်းကြီးအကွက်ရွှေနေမှန်သူတို့မှမသိကြတာငါအဋိဌံပြု၏ယင်းနေ့မှစ၍ငါသည်အသာစားတရဝဘဝကိုစွန့်၍ရာတက်ပန်တက်တက်လွတ်သာစားတော့မည်ဟုအဋိဌံပြု၏ငါများလူလူရှာရှာဖြစ်ကုန်၏သူစဉ်ရှေးအောင်ကြီးများအနာမမကြီးတက်ထားသောတီကောင်လေးလူလုံးပြုတ်ကြလာ၏ငချင်းကြီးမှရေးထမိပြုပြီးမှသူပြောသောစကားကိုပြန်တရိယာကမြင့်သက်နေလိုက်သည်ပြီးနောက်တီကောင်ကိုမျက်လွန်ဆင်းကြည့်ပြီးအိုးချစ်သောငါအပေါင်းတို့သူတို့အားငါတို့စားငါတို့ကိုသူတို့ကစားသောတန်ညာဝတ်မှငါတို့လူမြောက်ကြတော်မူဖြစ်သည်ငါတို့သည်တသက်လွတ်သမားဖြစ်ပါက
ငါတို့အဖေရာနေမြမများနိုင်တော့အမှမခံရပါကငါတို့အစာမခံရနိုင်မိမြကြိုးရှိသည်နီငါတို့ဒီရာသက်ပန်တသက်လို့စားပါကမကြခင်ငါတို့ဒီမိုးပြန့်ဇန်ရ၍ကောင်းကင်တနေရာမှာတီးရမှာမှန်မြင်ဖြစ်အပ်ငါများလှလှရွရွဖြစ်ကုန်၏ရွှေရောင်ငွေကြီးစကားကိုထောက်ခံ၍ဟုတ်တယ်ရွှေရောင်ငွေကြီးပြောတာမှန်တယ်ငါတို့ဒီအစားတလုံးအတွက်အသက်ပြောက်ရ၏မိကွယ်ဖကွယ်သာသမီကွယ်ဖြစ်ရ၏ထို့ကြောင့်အသာမစားပါကထိုဝကြွေးတို့ပျောက်ပြယ်၍အမှန်မြင်ဇန်တမာပရနိုင်ပြီမှန်သည်ရွှေရောင်ငွေကြီးစကားတင်းမြတ်လာ၍ငါတို့လည်းရာသက်ပန်တသက်လို့စားပြီးတော့မြတ်မီအသာစားခြင်းမှုအားယခုမှစကားစွန့်လွတ်ပါမည်စသဖြင့်ရွှေရောင်ငွေကြီးစကားကိုထောက်ခံကြ၏အာလုံသူစကားနားထောင်လာသောအခါရွှေရောင်ငွေကြီးသည်သူ့နာကျလာသောလှုပ်ရွတ်ရတီကောင်အားအများမမြင်အောင်သူ့နောက်ကျော်ဘက်ပို့ရင်း၊ကွယ်ရင်းအာပေါင်းအာရင်းတန်တန်ဖြင့်စကားဆက်သည်ယခုငါသည်ပင်တသက်လို့တကူကြောင့်မကြမီမိုးပြန်တော်မူကိုတင်တို့မျက်ဝါးထင်းထင်းတွေ့ရမည်ကြည်လေခုဆိုကဘယ်သူမှမမြင်အောင်ကွယ်ထားသောတီကောင်ဟာဖြက်ကနေလှက်ဟလိုက်ရာဟာစုကနေမိတန်နေတူရွှေရောင်ငွေကြီးမှာငမကြီးပေါ်လွင့်ကနေမြောင်တက်သွားသည်ဤဒီကိုကြည့်၍ငါများကဟာတသက်လူသမားကြီးတကယ်မိုးပြန်သွားပြီဟုတ်တယ်ဟေ့ဒါတသက်လူတကူကြောင့်ဇန်ရသွားတာတို့လည်းသူ့လိုကျင်းအောင်ဟေ့ဒါမှမိုးပြန်နိုင်မှာငါများဆူညံကြံရင်ခဲ့သည်ကုံမမှာတော့တန်ငါသေးသည်သူငမများကြီးတွင်ပါလာသောဆူဖြိုးနေသောငချင်းကြီးကိုဖြုတ်ပြီးတောက်ဒီမြင့်ထမ်းမှာငမများကြီးဟတ်တာဒီတကောင်ဝဲရှိတယ်အစားငန်းတဲ့ကောင်လူလူလက်ထက်အစားငန်းသည်ဆိုနေသောတရဝါမှာတစ်ဖက်မှာတော့သက်သက်လူသမားထွက်ရပေါသူတော်ကောင်ကြီးပင်ကြွက်ပုံမြင်တခါကတော့ကြီးချောင်ကြသောနေရာ၌တွင်တစ်ခုရှိသည်ထိုတွင်နေ၌ကြွက်ဖြူနှင့်ကြွက်မဲများစုဝေးနေထိုင်ကြသည်သူတို့သည်ချင်းကြီးအလက်တတနိုင်ရှိသောမန်နိုင်တစ်ခုကိုတက်၍အစာရှာထွက်ကြသည်ကြွက်များသည်ဖြူမဲအယောင်ကွဲကြ၍တစ်ဖွက်နှင့်တစ်ဖွက်မတည့်ကြကြွက်ဖြူများကကြွက်မဲများကိုအလကားပါညံမရှိတဲ့ကောင်းတွင်ဟုအမြဲအပြစ်တင်ကြပြီးကြွက်မဲများကလည်းကြွက်ဖြူများကိုအလကားငပြင်းကောင်းတွင်ပါဟုတုံ့ပြန်တတ်ကြသည်ချင်းချင်းနဲ့နေကြပြီးမန်နိုင်တစ်ခုတည်းတက်ပြီးသွားနေရသည်ဖြစ်တော်များချင်းချင်းစုံလင်တော့ဟေ့မတုံးကောင်းဘူးတသက်လုံးလှုပ်လှုပ်ပြီးအိုသေးကြတော့မယ်ဘာမှအဖတ်တင်တဲ့ကောင်းနေမဟုတ်ဘူးဟေ့ကောင်းနေမင်းတို့ကသာခြေမလှုပ်နိုင်လက်မလှုပ်နိုင်နဲ့ငုတ်တုတ်သေးမယ်ငပြင်းကောင်းတွေပြင်းခွင့်ရှိသူသာပြင်းခွင့်ရှိတာကမင်းတို့တွေကလှုပ်သမားကြွတ်မဲတွေဟေ့ငါတို့ကကြွတ်မဲဆိုပေမဲ့အင်အားရှိတယ်မင်းတို့ကြွတ်ဖြူတွေလို့ငပြော့တွေမဟုတ်ဘူးချို့တို့နှစ်ဖက်ငင်းကုန်နေတတ်ကြမည်ဖြစ်သည်ထိုစင်ပါပဲသတင်းစိုးတစ်ခုရောက်လာခြင်းဖြစ်သည်ကြွတွင်ရဲ့မလမ်းမကမ်းမှာကြောင်နေကောင်ရောက်နေပြီထိုသတင်းကြတော့ကြွဖြူများရောကြွမဲများပါတုံလှုပ်ကုန်၏ကြွဘွားကကြောင်နဲ့တွေ့သည်ကသေမင်းနဲ့တွေ့ရသည်ပင်အချင်းချင်းပဲစီယုံရမလားထွက်ပြေးရမလားမသိဖြစ်နေကြလေသည်နောက်တော့ကြွလောက၌စကားတခွန်းစတင်ပြန့်နှံ့လာသည်အခုရောက်နေတဲ့ကြောင်ဟာကြောင်ဖြူလားကြောင်မဲလားသူစကားကိုကြွက်မြကအလုံးစိတ်ဝင်စားသွားကြသည်။နောက်ကြွက်မဲများကဟုတ်တယ်ကြွက်မဲတွေအတွက်ကြောင်မဲပဲဖြစ်လိမ့်မယ်။ကြောင်မဲဆိုရင်တော့တို့ကြွက်မဲတွေကိုကာဝယ်ပြီးကြွက်ဖြူတွေကိုပဲဝါလိမ့်မယ်။ဒီစကားကိုကြွက်ဖြူများကလက်မခံနိုင်။ဟေးကြွက်ဖြူတွေအတွက်ကြောင်ဖြူပဲလာလိမ့်မယ်။ကြောင်ဖြူကကြွက်ဖြူတွေကိုကာဝယ်ပြီးကြွက်မဲတွေကိုဝါလိမ့်မယ်ကြည့်နေ။နှစ်ဖက်သာတိုက်ခိုက်မှုကပုံမှုပြင်းထန်လာသည်။ဟေးမယုံကြည့်ကြောင်မဲပဲလာလိမ့်မယ်လောင်းမဲ့ကွာကြောင်ဖြူပဲမင်းတို့အမဲကောင်တွေဒုက္ခရောက်ပြီးမှတ်ကိုကိုဒီလောက်ယုံနေရင်ဒီမန်နိုင်ဖြူပြစ်လိုက်ဖြူကွာတို့ကြောင်ဖြူတွေအတွက်ကကြောင်ဖြူလာမှာပဲဘာလို့ကြောင်နေရမှာလဲကဲဒါဆိုဖြူတယ်ကွာနှစ်ဖက်သဘောတူကြလားသူတို့ကဘာကြီးပြင်ပလောကနဲ့ဆက်သွယ်ရာတစ်ခုတည်းသောလမ်းဖြစ်သောမန်နိုင်ကိုဖြူပြစ်လိုက်ကြသည်ပြီးနောက်လက်တီလက်မောင်းတန်းပြီးကြောင်ဖြူရောက်ရှိရင်တို့ရေကြောင်ဖြူအလိုမရှိကြောင်မဲသာအမိကြောင်မဲသာအဖကြောင်မဲရောက်ရှိရင်တို့ရေစသဖြင့်ထာအောင်ကြသည်ဒေါ်ဇတ်တွင်အစာရှာမရသောကြောင်ရင်သည်မြေပြင်ကိုစူးစမ်းသွားနေရင်ဝုန်းနှင့်မြေပြိုတန်နှင့်အတူကြွက်များဆူညံစွာဟောဟစ်တံများကြတော့
ကြောင်ကြီးအားတက်သွားသည်ကြောင်ဖြူအလိုမရှိကြောင်မဲအားကျိုးဆူပါ၏ပြည်သူကြောင်ဖြူတို့ကြောင်ဖြူကျွဲ့များအော်ဟစ်ကောင်းတို့သူတို့ကျင်းတဲ့တို့အရာတခုဝုံးနေကြလာသည်ကြည့်လိုက်တော့ကြောင်ကြီးတကောင်ကြောင်ကမြင်တော့ကျွဲ့များကျွဲ့သည်ဒီကုန်၏ဂျင်းမောက်ကအလင်းရင်ပြန်နေ၍ကြောင်ကြီးမှာကြောင်ဖြူလားကြောင်မဲလားဘလို့မှခွဲခြား၍မရတိတ်မကြကျွဲ့တွင်ထဲမှပွက်လော်ရိုက်နေသောစုညာအော်ဟစ်တံများပြေးစရာမရှိကြောင်ကြီးကတော့ကြောင်ဖြူလားကြောင်မဲလားမသိသို့သောကြောင်သည်ကြောင်သာဖြစ်တော့ကြောင်ကျွဲ့ဖြူကျွဲ့မဲမယွေပဲမိယာလှမ်းဟန့်လျက်တကြွကြစားတော့နေလေတော်သည်ကျွဲ့ပုံမြင်နဲ့တခါကကျွဲ့တကောင်သည်လူတွေသည်သူတို့ကျွဲ့တွေထက်အသိဉာဏ်နဲ့ကြောင်ပြညာချက်စာရန်စောင်ထုတ်ဝေလိုက်သည်ထိုကျွဲ့၏ပြညာစာရန်ကိုမြင်၍လူတွေဒေါသထွက်ကုန်ကြ၏အောက်မှရရဆဆကျွဲ့ကများငါတို့လူတွေကသူတို့ထက်အသိဉာဏ်နဲ့သေးတဲ့တွေ့ကြသေးတာပေါ့ဟုတ်ပါဒီကျွဲ့ကပြောရလိုက်တာသူတို့ကဘလောက်အသိဉာဏ်ရှိလို့လဲပြောနေရကြတယ်ဒီကျွဲ့နဲ့ငါတို့လူတွေတက်ရှင်အောင်ရှာကြစမ်းဒီကျွဲ့စုပ်ကိုလူတွေဒေါသထွက်ပြီးတောင်းနေကကျွဲ့ကိုရှာကြပါသည်တွေ့ပါပြီလူတွေထက်အသိဉာဏ်ပိုရှိသည်ဆိုသောကျွဲ့ကြည့်တော့ရိုးရိုးကျွဲ့လိုပင်ဘာမှမထူးခြားအမည်တလုံးလုံးနဲ့ကုန်နေသည်လူတွေကသူ့ကိုကြည့်ပြီးဘိုးလူတော်ဒေါသထွက်ရ၏အောက်မှာမင်းကလားလူတွေထက်အသိဉာဏ်ရှိတဲ့ကျွဲ့ဆိုတာကျွဲ့အေးစေးနှက်နေသည်လူတွေကအာမလို့အာမရနဲ့ကဲပြောစမ်းပါဦးလူတွေထက်မင်းကဘလောက်များအသိဉာဏ်ရှိနေလို့လဲကွဟေးကျွဲ့မေကမေးစင်းသောမျက်လုံးနဲ့လူတွေကိုကြည့်သည်မိမဒီလိုပါခမကျွဲ့ထံမှလူစကားထွက်လာ၏အလုံးအာတင်သွားကြသည်ဟာကျွဲ့ကလူစကားတတ်တယ်ဟုတ်ပါလူစကားပြောတဲ့ကျွဲ့ပဲကျွဲ့ကိုကြည့်ပြီးမျက်လုံးပြုကုန်ကြ၏ဒါကိုကိုရှင်ကျွတ်ကဟုတ်ကဲ့လူစကားတတ်ပါတယ်ခင်ဗျကျွန်တော်မောင်ရွှေကျွတ်ဟာလူတွေကြားအတူနေပြီးကြောင်ကြောင်ကြားကျင်လဲကြက်စားခဲ့တဲ့ကျွတ်ပါလူတွေလိုက်ရင်ပြေးလူတွေရိုက်ရင်ခံပြီးလူတွေကြောင်ကောင်းကောင်းလေးလာတည်ပြီးခါမှလူလောကကိုစိတ်နာပြီးဒေါခုခဲ့တဲ့မြို့ကျွတ်ဒေါခုလေးပါခင်ဗျကျွတ်စကားကြတော့လူတွေမျက်မှောင်ကျုပ်ကုန်ပြီးပြီးမှအေးဟုတ်ပါပြီလူတွေကိုစိတ်နာလို့ဒေါခုတဲ့ကျွတ်ကွန်မဏီဖြစ်ဖြစ်ဘာဖြစ်ဖြစ်မင်းကလူတွေဟာမင်းတို့ကြွတဲ့အသိဉာဏ်နဲ့လေလို့ဘာလို့အားချောင်းနေတာလဲ။ကဲရှင်စံလူတွေမင်းကိုကြွတ်ကလက်တသေးလေးနဲ့သူ့ပါဇတ်သူတုတ်ပြီးဒီလိုပါခင်ဗျ။ကျွန်တော်တို့ကြွတ်လောကမှာလည်းလူတွေလိုပဲနိုင်တဲ့စီနေပြုမှုကြီးသူကငယ်သူတွေကိုနိုင်ကျင့်မှုတွေရှိပါတယ်။တခါတခါလည်းအကောင်ကြီးသူကအကောင်ငယ်သူတွေရဲ့ကြွတ်တွင်ကိုအထမသိမှုမျိုးလဲကြုံရပါတယ်။ကဲမထူးလာတွေပြောမနေနဲ့။မင်းပါဆိုလိုချင်တာလဲပြောလူတရားဒီမခံနိုင်၍ကြာဖြတ်ပြောသည်ကျွတ်ကဆက်၍ဟုတ်ကဲ့ဒီလိုနိုင်တဲ့စီနေမှုတွေရှိပေမဲ့ကျွတ်တွေကကျွတ်တွေမျိုးတုံးအောင်ကျွတ်ထောင်ချောက်ကိုမတီထွင်ပါဘူးဘာဖြစ်လို့လဲအဲ့ဒါလူတွေကတော့ကိုယ်တိုင်မျိုးတုံးနိုင်တဲ့နှုတ်မျိုးကိုတီထွင်ကြပါတယ်ဟမ်ကျွတ်စကားကြောင့်လူတွေကြောက်လို့ဤလူတရားဘာပြန်ပြောရမှမသိကျွတ်စကားလည်းဟုတ်နေတယ်လို့ခဏလေးမှညံနေငယ်တွက်တော်လူတူကရှေ့ထွက်လာပြီးအဲ့ဒီလိုပြောလို့မရဘူးလေမင်းတို့ကျွတ်တွေကကျွတ်ထောင်ချောက်ကိုလုတက်လို့လားဒုလူတွေကနှုတ်မျိုးကိုတီထွင်နေဆိုတာလူသားမျိုးနဲ့ပြုံတီးစေဖို့လက်နဲ့တခုတည်းအတွက်တီထွင်တာမဟုတ်ပဲလေဆင်းပြီးသိပ္ပံဤပညာတိုးတက်ဖို့စားတဲ့အကျိုးရှိစေတဲ့နေရာတွေမှာအသုံးချဖို့လည်းတီထွင်ထားရတွေ့အများကြီးကောင်းတဲ့ဘက်ကပြောလေကျွတ်ရဲ့ဘာမှမလေးလာပဲနဲ့များထုလူစကားကိုလူများအပြင်ကျွတ်ပါကောင်းရင်ဒီနောက်မှကျွတ်ကဒါဆိုလဲထားပါလေတိုင်းပြည်တပြည်နဲ့တော့တည်တူပဲထားပါတော့ကျွန်တော်တို့တော့မှလည်းတော့ဘင်းဆိုတာရှိတာပေါ့ဒီတော့လည်းတော့မှလည်းရွေးကောက်ပွဲရှိရလေတို့လူတွေမှလည်းရှိရလေဘာဖြစ်လဲကြွက်ကကောင်းကြီးပြီအဲ့ဒီလိုရွေးကောက်ပွဲလုပ်တဲ့အခါကျွန်တော်တို့ကြွက်တွေဟာသူတို့ကိုဒုက္ခပေးနိုင်တဲ့အကြောင်းတွေကိုဘယ်တော့မှမဲမပေးဘူးလူတွေဘာပြောရမှမသိတော့လက်ရှိသူတို့ကအကြောင်းတွေကိုမဲပေးမိထားတကူတစ်ပင်အောက်ကကြွက်သားတခါကတောင်ကြီးတစ်ခုတွင်ကြည်မာသောတစ်ပင်တစ်ပင်ရှိသည်ထိုတစ်ပင်ကြီးမှာအရေးအဝါဒကောင်းလွန်၍အခြားပြိဿံများအပြင်ကျွတ်တအုပ်အဓိကမိတဲ့ဟဲပြုနေထိုင်ကြသည်တစ်ပင်ကြီးမှာအရေးအဝါဒကလည်းကောင်းအစာရည်စာလည်းပေါ်များသဖြင့်ကျွတ်များမှာထိုတစ်ပင်ကြီးမှာမခွာနိုင်ဖြစ်နေကြခြင်းပင်ထို့ကြောင့်သူတို့နှင့်မတင်တင်သောအခြားလာရောက်မိခိုလာသောပြိဿံများကိုသူတို့ကအုပ်စုလိုက်မောင်းထုတ်တတ်သည်သူတို့မနိုင်သောတရားကြီးများကိုပင်ပုတ်ချ၍သူတို့နာမကန်နိုင်အောင်ပြုလုပ်ကြလေသည်သို့သောသူတို့သည်
ရိတ်ခုနေသောတစ်ပင်ကြီးပုံမှုကြီးထွားလာအောင်ဘယ်တော့မှမလုပ်ရှိသည်မှသာကြိုက်ဝါနေကြ၍တစ်ပင်ကြီးမှာကိုကြီးမလာရလို့မရှိပဲပိတ်စီလိုက်လာလေသည်ဤတွင်အနေငယ်လဲပတ်သောကြွအိုတကောင်ကစား၍ကဲဒီတိုင်းဆိုဒီလိုပဲစားတော့သုံးဖြုံနေတယ်ဆိုရင်တို့မိခုနေတဲ့တစ်ပင်ကြီးတည်တော့မယ်ဒီတော့ဒီတစ်ပင်ကြီးပြိုလဲမသွားအောင်လုပ်ဖို့အပင်ပြန်လဲထားမြောက်ရှင်သန်ရေးကြွကော်မတီအဖွဲ့ဖွဲ့ဖို့လိုပြီဒါမှကောမဒီအဆုံးဖြတ်တဲ့တစ်ပင်ကြီးပိုစီပင်ဖွင့်ပြလာအောင်ကြိုးစားကြတာပေါ့သူစကားကိုသူနဲ့အဖွဲချနေတော့ကြွတစုကဟုတ်တယ်ကြွကောမဒီခေါ်ပြီးကြွဆန္ဒခံယူပြီးဒီတစ်ပင်ကိုဘယ်လိုထိန်းသိမ်းရမယ်ဆိုတာဆုံးဖြတ်ကြတာပေါ့ဒါဖြင့်ကောမဒီကြီးဘယ်သူလုံးမှာလဲအာဒါတို့ပဲလုံးမှာပေါ့တို့ကအရင်ကတည်းကလူကြီးဟာဟုတ်တယ်ကြွထုဆန္ဒပဲသူတို့ဘာသာသူတို့မဲပေးသူတို့ဘာသာသူတို့နေရာယူလိုက်ကြသည်ကဲကောမဒီတော့ဖွက်ပြီးပြီအစည်းအဝေးကဘယ်မှာလုပ်မှာလဲဒါလွယ်ပါတယ်ဒီတပင်းကြီးရဲ့ပင်စီမှာအမြင့်ထိုးထားတဲ့တွင်းရှိပါတယ်အဲ့ဒီမှာပဲအစည်းအဝေးကျင်းပကြတာပေါ့ဟုတ်တယ်အဲ့ဒီဘီမိုက်တယ်ဆိုကကျတဲ့ရာကောင်းမွန်ပေါင်း၍စီပင်ရှိအမြင့်ကျင်းစီဆင်းသွားကြလေသည်ဟာဒီနေရာအေးနေတာပဲဟေးဟေးငါတော့ပြန်မတက်ချင်တော့ဘူးဒီမှာပဲနေတော့မယ်ဆိုကရရနေရမှာပြောပါနေကြပြန်ပြီကဲကဲပြောနေလို့လည်းမပြီးသေးဘူးသူများတွေအထင်မသေးအောင်အလုပ်လုပ်ချင်ရအောင်ဆောင်ကြအောင်အလုပ်ဆိုလို့ကျွန်တော်ချေးထားတဲ့အစာလေးတွေအခုထိချမပြီးသေးဘူးအဲ့ဒါလေးလုပ်ပါအောင်အဲ့ဒီလိုပြောမယ်ဆိုကျွန်တော်တို့လည်းဒီတစ်ပင်ကာဝယ်ဆောင်ရှောက်ဈေးကအခုထိမကြသေးဘူးအဲ့ဒီငွေမှမပေးရင်ကျွန်တော်တို့ဒီတစ်ပင်ကိုကာဝယ်နိုင်ဖို့မလွယ်ဘူးဒါဆိုကျွန်တော်တို့ကလည်းကြွတွေဆင်းရဲမှုပါပြောင်ရေးအတွက်အရေးကြီးတယ်လေနိုင်ငံခြားချင်းငွေလေးဟေးပြောရင်ပြောရင်ပိုက်စားလာပြီဘယ်လိုလုပ်ကြမလဲပြောလို့ပဲမဆုံးသေးပင်ဇလံစားသည်ဒါကိုတကောင်ကအိုးပါဒူရီအရေးကြီးကိစ္စဆွေးနွေးနေတာပဲဝဝမချနိုင်ဘူးဒီမှာလည်းအမြင့်တွေရှိနေတာပဲအမြင့်ပဲကြိုက်ကြတာပေါ့ဟုတ်တယ်ဟေ့ရေတောင်မြင့်ကဘူချူတာပေါ့မထူးပါဘူးငါတို့တော့ဝါပြီစသဖြင့်တပင်းကြီးရှင်သန်ရေးဆွေးနွေးကြတော့တပင်းအောင်ကကြွတိုင်းမှာတပင်းကြီးရေတောင်မြင့်ကိုကြိုက်ဖြတ်စားတော့ရင်သူတို့ကြောင့်ဆိုပြနေတော့တပင်းကြီးပြိုလဲပြည့်စည်တော်မူကိုမသိစူညံနေကြစေပျော်ရွှင်စေဖြစ်သည်တပင်းအောင်ကတပင်းကယ်ဆယ်ရေးကော်မတီကြွတိုက်ကြောင်တပင်းကပူရွေးပူရွေးပိတ်ရှင်လာသည်ကော်မတီကြွက်လူကြီးတွေကအမြင့်ကအစကြိုက်ဖြတ်နေတော်တကူဓမြပုံမြင်ပင်လယ်ပင်၌ဓမြတူလှေပြက်ပြီးပင်လယ်ထဲမျောနေသည်သူ၏အပေါင်းပါများလည်းဘယ်ရောက်ကုန်ပြီမသိပင်လယ်ပင်၌မုန်တိုင်းဝင်မှွေသွားပြီးသူတို့စီးလာသောလှေကြီးမှာတစားစီဖြစ်ခဲ့ပြီသူ၏ပေါမများလဲတနေရာစီလွင့်ကြပြီဘယ်ရောက်ကုန်ပြီမသိဒေဘဲတေကုန်ပြီလားသူ့လိုပဲပင်လဲတယ်မျောပါနေပြီလားပင်လဲတဲ့ဒီလိုကြီးကြကြအသက်ရှင်နေရဖို့ဆိုတာသိတော့လွယ်သည်မဟုတ်သူ့လိုအတွေ့အကြုံရင်ကျက်ပြီးကြာရနေရလိုက်လျောအောင်နေတတ်သူတော်ယခုဖက်ထားသောပြင်တွယ်လေးရှိနေရတာတော်တော်သည်ဤသူများကပင်လဲတဲ့ကြက်ညက်ခံုံတော့ခါတိုင်းကိုစားနေကြရေတတော်များဤလက်ချက်ကြောင့်ပင်အသက်ပြောက်ကုန်တော့ပြီသူပင်လည်းလဲမျောနေတာနေရက်နေ့သုံးညရှိပြီမို့အခြေအနေကညော့ရဲနေပြီသို့တော့သူကညှော်လင်းချက်နဲ့အသက်ရှင်နေတော့ဒုက္ခသူပြန်ဆန်းလိုက်သည်လက်သုံးတော်ခြောက်လုံးမျိုးကပါရှိစေသူကမိသားစုနဲ့သာခွဲပြစ်လိုက်ပြီထိုလက်နဲ့နဲ့တော့ခွဲမိမဟုတ်တော့လူသားမျိုးခြောက်လုံးမျိုးကြီးပြန်ဆန်းမိပြီးသူအားတက်သွားသည်ဒီခြောက်လုံးမျိုးသားပါလဲသူဘာကိုမှမကြောက်ဖြစ်နိုင်ရင်ဖြတ်သွားဖြတ်လာသင်မော်တစည်းလောက်ကိုတယောက်တည်းတည်းများတက်တိုက်လိုက်ချင်းသေးသည်သူတက်တန်းနဲ့ထတ်တူလုပ်ခဲ့သောအလုံးမို့သူကျွမ်းကျင်သည်ဒီတက်ရွယ်သည့်သူတည်းများတိုက်ခဲ့သောတင်မောပေါင်းမိမြရှိသည်ကိုပင်မမှန်မိတော့လူကမြျမြော့သာကြံတော်သည်တည်းများတိုက်ချင်းစိတ်ကထိမ့်မြရသည်ဖြတ်တော်ဖြတ်လာတင်မောဒစီစီလာပါကဒုက္ခသည်ဟန်ဆောင်၍အကူညီတောင်းပြီးပြီးလင်လက်ဆွဲတော်ခြောက်လုံးကြီးနှင့်ထိုတင်မောကိုပိုင်စီပြီးရွက်ပြန်လွှင့်ပြီးပါလာသည့်ပစ္စည်းများအားဖြုန်တီးပြင်းပြီးထိုတို့တွေ့မိပြီးစိတ်အားပြန်တက်လာသည်ဟိုအဝေးမှာပြပြဟောလာပြီသူမျောလင်းထားသလိုတင်မောဤတစီသူဤအနီးချင်းကလာ၏ကဲကြပါကဲကြပါကဲကြပါမျိုးသူအတန်ကုန်ချစ်အော်လိုက်သည်သူထင်သည့်အတိုင်းတင်မောဤကသူ့အနီးတဖြည်းဖြည်းတီးဤရက်လာသည်တိတ်မကြပါတင်မောဘဝမှာဥကောင်းတစ်လုံးပေါ်လာသည်ဘသူလဲဟဲ့တင်မောအဆောင်ဖြစ်ပုံရသည်သူလဲဝမ်းသာအားရပင်ဒုက္ခတွေပါခမညာဒုက္ခတွေပါကျွန်တော်ရဲ့လေမုန်တိုင်းရောက်ပျက်စီးသွားလို့ပ
င်လည်းညှောနေတာပါခင်ဗျာ။လူကြီးကသူ့ကိုငုံကြည့်ပြီးခဏဆောင်သူလက်ဆွဲတော့ခြောက်လုံမျိုးကိုပြန်ဆန်းလိုက်သည်။ခြောက်လုံမျိုးကရှိနေစေသူ့ဝန်သားစိတ်ကလှိုက်ကင်းနေလှိုက်ကင်းနေမကြခင်ကိုပိုင်တင်မော်တစီရရှိပြီးတော့မြည်ကိုပိုင်တော့မြည်တင်မော်ကိုမျက်လုံးကစားကလှက်ပတ်ဝေးကြည့်လိုက်သည်သည်တင်မော်ကအတိတ်ကြီးကိုအတော်သုံးရပေုံမြည်သူတယောက်နဲ့ကြိတ်ပြီးဝန်သားနေဤသိမကြပါခုနလူကြီးကောင်းပြန်ပေါ်လာကဟော်ရီမာဂျိုဟော်ရီဂျိုကိုဆွဲလိုက်ဟေးဖြောသူ့ထံဂျိုးခွေတစ်ခွေကြာရောက်လာသည်အဲ့ဒီဂျိုးကိုဆွဲထားလိုက်သူ့ဂျိုးကိုဆွဲထားလိုက်သည်အဆောင်ကသူ၏ခန္ဓာကိုယ်ကိုပင်ပင်လယ်ပြင်မှတင်မော့ပေါ်ရောက်အောင်အာကျွမ်းတဲ့ဆွဲတင်ပေးသည်သူကဆွဲတင်သောကြိုးကိုခိုး၍ခြောက်လုံးမျိုးခိုးထုတ်ထားသည်ဒီဆောင်မတုံးကိုအရင်ဆုံးတစားခံလုပ်မယ်ပြီးရင်တင်မော့ကိုပိုင်စည်းရမယ်ဟုစိတ်ထဲတေးလိုက်သည်ဟိုကတော့သူ့ကြံကိုမသိပဲအာကျွမ်းတဲ့ဆွဲတင်ပေးစေတင်မော့ပေါ်သို့သူကောင်းပေါ်သည်နည်းဓမြလဲဆွဲထားသောကြိုးကိုလက်တစ်ဖက်နဲ့ခိုးပြီးနောက်လက်တစ်ဖက်မှခြောက်လုံးမျိုးထုတ်ကသူ့ကိုကြိုဖြင့်ဆွဲတင်ပေးနေသောအဆောင်ဤနှစ်ထင်ကိုထုတ်ချိန်လိုက်သည်။နောက်နှုတ်ကလည်းလက်မြောင်းလိုက်။အဆောင်ကသူဆွဲတင်ပေးသောကြိုးကိုခိုးပြီးသူ့ကိုခြောက်လုံးမျိုးနှင့်ချိန်ထားသောဓမြကိုကြောက်ပြီးကြည့်သည်။ဓမြကဟိုဟန့်သည်။ဟဲ့လူလက်မြောင်းလို့ပြောနေတယ်လေ။ဘာလဲပင်လယ်ဓမြမမြင်ဘူးလား။ထို့တော့မှကြိုးဆွဲထားသောလက်ကိုမြောင်းလိုက်ရ။အာကြိုးဆွဲပေးမိသူရှိတော့၍ဓမြကြီးကြိုးနှင့်တူပင်လယ်ပြင်နဲ့ဝမ်းနဲ့ပြန်လဲထိုးကြသွားလေသည်ထို့တော့မှကြောက်လန့်ကြဖြင့်ကဲတော်မူကြပါကဲတော်မူကြပါမျိုးသူ့တံကိုဤသူမြဒီမဆိုင်တော့တင်မော်ကြီးကသူဤတံပေး၍ခတ်ဝဝင်ခုံမောင်းသွားလေပြီပင်လယ်ထဲမှာတော့ကိုကိုဂျိုးနဲ့ဆွဲတင်ပေးသူဤနှစ်ထင်းကိုတနက်နေ့ချိန်မီ၍ပင်လယ်ထဲပြန်ကျသွားသောဓမြတယောက်သည်ကဲတော်မူကြပါကဲတော်မူကြပါခမသူ့တံကိုဘသူမှမကြတော့အိမ်ရှင်မိသားစုတစုနိုင်ရာထုတ်ကလေးများဆွဲ၍လမ်းမပေါ်ရောင်လဲလဲလျှောက်သွားနေကြသည်ဤသည်ကိုတွေ့သောအိမ်ကြီးချင်းများကခမရုံးမှာအိမ်မရှိဘူးလားလမ်းမရောင်လဲလဲလျှောက်သွားသူများထဲမှာအကြီးဆုံးလူမှတွေ့ဝေသွားသည်ပြီးမှတစ်ဖက်သို့မေငောပြပြီးခုမှလေအိမ်ကြီးချင်းများအံ့အသင့်ကုန်၏သူမေငောပြသောအိမ်မှာယခင်ကသူတို့အင်မတန်အားကျခဲ့သောနေအိမ်ဖြစ်ခဲ့၍ဖြစ်၏အိမ်အဝါဒကောင်းချင်းရေကန်မြေကန်ကောင်းချင်းတို့ကြောင့်နေချင်းစပွဲတချို့အိမ်များမှာပဲနေဒီဆောက်ရန်နမူနာအနေဖြင့်ထိုအိမ်ပုံဒီဇိုင်းကိုတွားရောက်ကြည့်ရှုလေ့လာခဲ့ကြသည်ထို့ကြောင့်ဟင်ဒီလောက်ကောင်းတဲ့အိမ်ကခင်ဗျားတို့ဘာလို့ဆင်းလာတာလဲဆိုတော့ကလမ်းပေါ်မှာလူကခေါင်းမရှိတော့အထုပ်ကိုဖုတ်ကနေပြချကဒီလိုပါခင်ဗျာဟုအစာချီ၍ရှင်းပြလေသည်တနေ့တွင်သူတို့အိမ်နာအိမ်တွင်ပြတိဘက်ကတခုဖြစ်ကြသည်ထိုချိန်၌ဘက်ကဘလို့ပေါ်လာမှမသိတော့လူကြီးတူရောက်လာသည်အေးငါမင်းတို့ဘာပဲငြိမ်ငြိမ်ကြဒီကိစ္စငါရှင်းပေးမယ်ဆိုကအိမ်ဦးခန်းတက်ထိုင်၏ထိုဘအိမ်ဦးခန်းထိုင်ပြီးသိမကြလူတူဦးထရောက်လာ၏ခမရတို့အခုလိုပြဿနာတက်နေတာစီမံခန့်ခွဲမှုညံ့လို့ဒါကြောင့်ကျုပ်စီမံခန့်ခွဲပေးရစီသိမကြလူအများထရောက်လာပြီးတယောက်တည်းစီမံခန့်ခွဲလို့ဘယ်ရမလဲမိရေထရေကျုပ်တောင်းယူပြရစေနောက်တယောက်ကလည်းဒီတစ်ပင်တွေရှုပ်ရက်ခန့်နေပြီအမြန်ချင်းမလို့တယ်ဒီကိစ္စကျုပ်တောင်းယူနေဗျအိမ်ရတန့်ရှင်ကအရေးကြီးတယ်ဗျအဲ့ဒီတန့်ရှင်ကိုကျုပ်ပဲလုံလိုက်ပါမယ်အိမ်လက်ရန်ပြူရာပြက်တာနဲ့အိမ်ရှိတရာခင်းမလို့တယ်ဒါမှဒိန်လုံးလူလက်ကူသွာလာနိုင်မှာပိုက်ဆံထုတ်ပိုက်ဆံထုတ်ခလေးတွေရဲ့ကျမကြီးကအရေးကြီးတယ်ကဲပိုက်ဆံထုတ်ပိုက်ဆံထုတ်လိုအပ်ရင်ပိုက်ဆံချေဖို့ဆိုရင်ကျုပ်လိုမျက်နှာပြောင်းမှုလိုတယ်ကျုပ်ချေပေးမယ်ခင်ဗျားတို့ပြန်ဆက်ချေငွေတွေဘယ်သူစီချပေးရမယ်ဆိုတာအဲ့ဒီတိုင်ရန်လို့လို့ပဲဖြစ်မှာလဲဗျစနစ်လိုတယ်ဗျစနစ်စနစ်ကျုပ်စီမံခန့်ခွဲပေးမယ်စသဖြင့်တယောက်ပြီးတယောက်ဒိုးလာကြောင်းပြောပြသည်နားထောင်သူကနားထောင်ပြီးမျက်မှောင်ကျုံကအဲ့ဒါဆိုခင်ဗျားတို့ကသူတို့ကိုဘယ်သူတွေလဲမမေးဘူးလားအင်းရှင်လူကြီးဆောင်းချောင်းထိုင်ငိုချင်နေသောမျက်လုံးကိုလက်အနောက်နဲ့ပုတ်ပြီးမိဘတကောဗျာမိဘတကောကျန်သူများစိတ်ဝင်စားသွားပြီးသူတို့ဘာပြောလဲဘာတွေတဲ့လဲသူလူကြီးကငိုရှင်စိတ်ကိုမြို့သိမ့်ဟန်နဲ့တစ်ချက်ရှာပြီးသူတို့ကပြည်သူအစေခံတွေလဲဗျာဟင်အာလုံးအာတင်သွားသည်ဘာပြောမှမသိတော့နောက်မှတယောက်ကဟင်ပြည်သူအစေခံများတော့အင်းရှင်ဟီးချ၍ငိုချလိုက်ပြီးမှ
ဟီဒီလူစေခံများတော့အင်ရှင်အောင်နေစရာမရှိတော့တာပဲဗျာဟီဟမ်အားလုံးကဘာဆက်ပြောမှန်းမသိတော့အိမ်တိမ်မှာပြည်သူစေခံများလုံးတော့လေအင်ရှင်နေစရာမရှိတော့ဘူးတဲ့အားလုံးတက်ပြင်းချာသည်ဘီးမတယောက်ကစိတ်မကောင်းကြီးစွာနဲ့ကြည်ပြီးအေးဗျာနေစရာမရှိတော့လေအထုတ်တွေတော့ဘာသေးတာပဲအဲ့ဒါလေးတွေနဲ့ပြန်ပြီးကြိုးစားရင်ရနိုင်ပါတယ်အဲ့ဒီထုတ်တယ်မှာဘာတွေပါလဲအကျွေးဤအင်ရှင်သည်အကျွေးထုတ်ကိုခေါင်းမရွက်ရင်ရောင်လေလေနဲ့လမ်းမကိုလျှောက်သွားနေသည်သူ့ပိုင်အိမ်ထဲတွင်တော့ပြည်သူအစီခံတွေပြေးလို့မှောင်မဲကလူပုံမြင်ချက်ကလေးမိပြတ်သွားသည်မှောင်မဲမဲဖြစ်သွားတော့လေမှောင်မဲမှာပင်ထိုင်နေမိသည်မိပြတ်လာမှလားစိတ်ထဲမမျောလင့်ရတော့လေမျောလင့်ချက်နဲ့ထိုင်နေမိတော့ရုတ်တရက်လေးကတိုက်လာသည်လေကကျွတ်ကျွတ်တဲ့အကာရံကိုထိုးဖောက်ကလူကိုလာဝင်တိုးသည်နောက်တော့တစ်ဖြောက်ဖြောက်ငိုရည်စဲတန်ခမူကိုထိတ်လန့်စွာမော်ကြည့်မိသည်နေသားလင်တမိုးမီဟုစိတ်ပိုင်ဖြတ်ထားတော့လေမမှုဖြစ်သေးသောခေါင်းကဟောင်းလောင်းချမ်းကနေအကာဝင်ချာမှရေကခန္ဓာကိုယ်ကိုလာစင်သည်နောက်ခမူပေါ်မှာတစ်ဖြောက်ဖြောက်နဲ့မိုးဆက်တွေကြာလာသည်ငိုရည်စဲနေသူအာရင်ဖော်မယ်ဟုစိတ်ကူထားသောအင်းရှင်မြောင်မှချင်တုပ်အိမ်နဲ့ခတ်တုပ်တုပ်ဝင်လာသည်တောက်ချင်တွေကလည်းကွာနှုတ်မှမကြေမချမ်းရေရွရင်လက်နှစ်ဖက်ဖြင့်ချင်များကိုရန်ခါနေမိသည်ယခုချိန်ထိဖျောင်းနိုင်ထားထုံရမလားသူစဉ်းစားနေတော့ဂျို့ချိန်လှန်အနေငယ်ယူလိုက်ုံနေကျမ်းပြင်ကဂျုံလူလူဖြစ်နေသည်ကိုသူသတိရသွားသည်နောက်မှမောင်စစမ်းမှရေရောင်ကန်ကန်နဲ့ချင်းမှကျမ်းကိုချင်းနဲ့စံဖာနေမိသည်မောင်မီရဲ့ကျမ်းမောက်ကနေရာကြရလာလည်းမသိလုံမိလို့ရလုံနေခြင်းပင်အပြင်လေနဲ့တူမိုးဆက်တွေလူကိုလာစင်သည်ခေါင်းမပေါက်မှမိုးရများကလည်းခေါင်းပေါက်အဆက်မပြတ်ကြာစေတောက်ချင်းတွေကလည်းအပြစ်မရှိရှိရာပုံချလိုက်မိသည်မှမောင်မဲမဲမှဖျောင်းနိုင်ထွက်ဝေရမလားသူစဉ်းစားမိသည်သည်ထို့သောတော်လို့မဖြစ်နိုင်အင်းရှိမှရင်မြောင်ဖို့ကိုကြော်တော်တရာကျိုးနေမှသူသတိရသွားသည်ထို့ထက်ပိုဆိုသည်မှာအားလင်းခုတ်တင်မိဟုစိတ်ထဲတေးထားသောအင်းရှိမှမြေရန်ပင်များကြားမွေပါကဲမှအနေကလည်းရှိသည်သူအမှောင်ထဲမှာပဲဆက်နေရမလားစဉ်းစားသည်ဒီတိုင်းနေမဲ့စားအင်းကြီးချင်းစီမှာဖျောင်းနိုင်ချေရမလားနောက်မှအရင်သူဖျောင်းနိုင်ပို့တော့ထို့သူကိုပြန်ရောင်းစားခဲ့မိကြမှတ်ရပြီးအခုလိုလို့မှပြန်ချေလင်မဲ့ရွယ်ပြောဆိုလွတ်မှတေးချာ၏မိုးတွေကလည်းဆိုချင်းတွေကလည်းကြိုက်နေမှောင်နေထိုင်နေမိတော့သူများလုပ်เสียလုပ်တွေအများကြီးကြံနေမှသူတည်တည်ဒီထက်ပိုပြီးမိုးသေးလာပါကကြံပေါက်များမှတစ်ဆင့်အိမ်ထဲသို့ရေတလဟောဝင်ပေတော်မူတောက်ချင်းတွေကလည်းကွာသူပြစ်ဖို့เสียကိုရှားချံတွေးပြီးပြစ်တင်သည်ယခုချိန်ထိဖျောင်းနိုင်ထွက်ရှာရမလားဒီတိုင်းမဲ့သူများအကူအညီထိုင်ဆောင်နေရမလားမဝေခွဲနိုင်သည်ဒီကြတယ်ဟာတော်ပြီသူရင်နဲ့ထိတ်ကနေမိသားစုတွေလည်းထမင်းအိုမတရားသေးမှသူတတိယသွားသည်ရင်နဲ့မှပြပြသည်လည်းအိုး तू ကဘာမှမလုပ်ရသေးဘာဆိုဘာမှမလုပ်ရသေးဘူးကြံငင်းလည်းမဖာရသေးအိမ်ထရန်လည်းမပြင်ရသေးအိမ်အမိုးလည်းလုံကြုံအောင်မမိုးရသေးမျက်ရည်လည်းမရှင်ရသေးမြောင်လည်းမဖော်ရသေးဒါလည်းမပြင်ရသေးဒါသမီးများအတွက်ထမင်းအိုးလည်းမပြင်ပေးရသေးအပြင်မှချေယူထားသောအကျွေးများလည်းပြန်မဆိုင်ရသေးဘာဆိုဘာမှမလုပ်ရသေးဘူး तू လုပ်ပေးနိုင်တာတစ်ခုပဲရှိသည်လိုလည်းကူရသောဂတိပေးခြင်းပင်ထိုကြောင့်မှောင်လေးကသူမထားသည်အင်္ဂလိပ်ကိုပို၍ပင်ယူယွင်းလာတရာလေးစားစွာကြိုးစားလျက်ကြည်တော့အဆုံးထိနားဆင်ပေးခဲ့လို့ရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ